हेलो, हेलो, कैसे हो भाई? मैं ओके ठीकသိပုံကြတယ်ဆိုတာကနော်ဥမာဟိုအမားတို့အတိ professor တယောက်ပေါ့နော်ထွားထွားကြီးပဲရေ5 6လမှာတော့ရှိရဲ့အဲ့ professor ထွားထွားကြီးကအများနဲ့သူ့ရဲ့သွေးပါအောင်ခြင်းက1960ပဲအဲ့လိုပြောတယ် 1960 ဒါသူသွေးပါအောင်ကြနေရင်လည်းသူ့ဆိုအလုပ်လုပ်ရမှာမဟုတ်ဘူးတဲ့ကိုဗစ်မှာဆိုသူကတကယ်ကိုထိတ်ဆုံးရပါတယ်ဆရာမကြီးပေါ့နော်ဒါသူပြောတဲ့စကားပေါ့အဆရာဦးနေဝင်ပမုခဦးနေဝင်ပြောတဲ့စာအုပ်ထဲမှာရေးထားသွေးပါအောင်ကြခြင်းညောကမဟုတ် hypotensive is not disease hypotensive state the complication or about not predict for the shock ဖြစ်ခြင်းဖြစ်မှာအဲ့တော့ယူတရားကိုကြည့်လိုက် shock ဆိုတာ perfusion ကျတယ်ဆိုလို့ရှိရင်အဲတခြား perfusion ကျတဲ့ feature တွေရှိရမယ်1960ကို shock လို့မသတ်မှတ်ဘူးအဲ့တော့အဲ့ဒီ1960ကိုလည်းအားသေးထိုးနေကြအကြမ်းမရှိဘူး glucose နဲ့ vitamin တွေဖြောပြီးမထိုးဘူးအဲ့တော့ဘာပြောမလဲဆိုလို့ရှိရင်ဒါကသူ့အတွက်လိုအပ်တဲ့သွေးပေါင်းသူ့နှလုံးကသူညှင့်နေတာအဲ့ဒါကြောင့်မလို့အဲ symptom ပေါ်ရင်အော်ကျားစားတာ symptoms on being ဘာကြောင့်ငယ်ငယ်လေးခါမှုရတော့ဘာလို့ဆိုကျားစားတော့ရပြီ IV ကိုအကျင့်လုပ်ပြီးမထိုးနဲ့နော်နောက်ကဒါမဲ့အဲ့လို1960တမားရဘယ်လိုကြရင်သိထားမှာလဲကိုခန္ဓာ fluid loss ကြီးရဲ့ condition လေးဥပမာပေါ့နော်အာဒါရီယာရလိုက်တယ်လို့ sweat တွေ excessive sweat တွေရလိုက်တယ်လို့ဆိုသူများချက်တော့သူကပို့ဖြည့်ဖို့လိုအပ်မယ်အမ်1960ဒီ disease မဟုတ်ဘူးအားကြောင့်မထိုးရမလို့နော်အော်အားသေးတယ်မထိုးနော်တောက်ချင်အားသေးတောက်ချင်ပါဗဇက်ကတော့အမ IV ကနေပြော high vitamin D ကို high dose ပေးတာကို agree ဖြစ်တဲ့အချိန်မှာမပါဘူးနောက်တစ်ချက်ရန်ဝမ်းမွေတက်ခီကားရီးရီအရန်ပေါ်ပါတယ်အဲ့ဒါကပါလဲဆိုစစ်မှတ်တဲ့ over activity ပါအာ maybe the anxiety maybe the stress တွေလည်းဖြစ်နိုင်ပါတယ်အာ asthma မရှိဘူးဆိုရင် propranolol low dose ကိုပေးလို့ရပါတယ်နော် propranolol 10 mg လောက် low dose ကိုပေးလို့ရှိရင်အိပ်ပျက်သနာလေးတွေတော်တော်အဆင်ပြေသွားတယ်ကျန်တာကတော့ anxiolytic ကိုရက်နည်းနည်းလေးပေးလိုက်ပါနော်ဟုတ်ပြီနော်အဲ့ဒါလေးကတော့ဟိုစာနဲ့လည်း topic ကြီးတင်လို့လည်းမရဘူးကွာအရန်လည်းပြောချင်လုံးလုံးပါနော်အဲ့ဒါကန်သွားပြီးအားသေးထိုးတဲ့ဟာလေးအဲအမအရန် aggressive ပါနော်နောက်တစ်ခုကတော့ရမ်းမုန်းနေမကြိုက်ဘူးနော်အဲ့တော့ hypertension နဲ့တင်ပေးပါတဲ့ hypertension တင်လိုက်မယ်နော်နောက်တစ်ခုက common medical emergency တဲ့ဒါကြောင့်ဝင်ကြုံလို့တင်ပေးမယ် UTI နဲ့ status epileptic ABG analysis ဆရာတို့ဆရာမတွေ ABG analysis တော့အရင်မတင်နိုင်ပါနဲ့တော့ဘာလို့ဆိုအမတို့ရမ်းမုန်းဆေးရုံကြီးပဲလုပ်လို့ရတာဆောင်းဝဲဖြေနေဆိုတော့ဆောင်းဝဲဖြေနေ approach ကိုပေးပေးပါအဒီရန်ကုန်မက်ဒီကယ်နက်ဝက်က just a knowledge sharing and applying ပါเนาะအဲ့တော့ APG ကကျတော့ကျမအရင်အစင်မပြေဘူးလားလို့ပေါ့เนาะဒါကတော့ဟိုဟိုjust my opinion လည်းဖြစ်ပါတယ်နဲ့ကျန်တဲ့ဟို admin group တွေပိုင်းနဲ့လည်းတိုင်နေမှာပေါ့เนาะ APG analysis ကတော့ကျမအမြင်နဲ့ကတော့ဒီ topic တွေမှာအရင်မသိတော့ဘူးလားလို့ပေါ့เนาะနောက်တစ်ခါ infectious diseases တွေအရင်ဆက်တယ်เนาะ infectious diseases ဆိုတော့အများကြီးပဲသိရင်လို့ကောင်းမှာမဟုတ်ဘူးเนาะ GI oncology တဲ့ CKD တဲ့အဲ CKD တော့ agree ဖြစ်
တယ်အဲ CKD ကတော့ပြီးတယ်နဲ့အဲကျမတို့ရက်ကွက်ထဲမှာ CKD ကြီးအများကြီးပဲเนาะအဲ့ဒါကိုကျမတို့ how to handle CKD လို့ဒါเนาะ sis လောက်လိုက်လို့ရှိရင်သူ့ကိုတမီးတို့ကကြောက်ကက်ကပြက်ပြီးလို့ဒါเนาะ sis လောက်လိုက်တာတမီးတို့လောက်ရမယ့်ဟာဒီဘာလို့တော့ဆိုသူ့ကြောက်ကက်ကိုပုံမပြက်အောင်လည်းလုပ်လို့ရတော့မယ်အဲဖြစ်ပြီးသားမှာ progression လည်း handle နိုင်တယ်အဲ irreversible လို့တမီးတို့တက်လိုက်တာဒါပေမဲ့အဲ့ဒီ CKD CKD ကြီးကိုအမှားရ analysis ဆင်မရအောင်တမီးတို့ဆရာတို့ဆရာမတို့မှာ sorry เนาะ admin ညီမလေးတွေကအရင်ခင်တော့တမီးညက်တော့ခေါ်နေရအဲဟိုဆရာတို့ဆရာမတို့မှာတာဝန်ရှိတယ်เนาะအဲ့တော့အဲ့ဒီကိစ္စလေးတွေကိုအားရင်အားတယ်လို့တော့သင်ပေးပါမယ်အဲကျမက PowerPoint phobia ရှိတာဖြစ်တဲ့အတွက် PowerPoint ပြင်ရမယ်ဆိုရင်ကိုအဲ့မှာ stress တွေတက်နေရเนาะအဲ့တော့ဟိုကျမကြီးတော့မဖြစ်နိုင်ဘူးအများတော့ပြန်ပေါင်းပြီးတော့လုပ်ကြမယ်ပေါ့เนาะအဲ့ဒါလေးကပြီးခဲ့တဲ့တစ်ခါကဟာလေးကိုအဲ့ admin ညီမလေးကအဲ message ပို့ထားလို့ပါအဲ့ဒါလေးကိုဖြည့်ပေးရပါsorry ပါเนาะဟိုဒီနေ့ topic เนี่ยဘာမှမဆိုင်ဘူးဖြစ်နေတယ်เนาะဒါပေမဲ့လည်းဆရာကြီးဆရာမကြီးအကျိုးရှိရင်ကျင့်ရပါတယ်เนาะတကယ်ဟုတ်ပြီကိုတစ်ခါက insulin အကြောင်းသွားရတယ်ပေါ့เนาะဒီတစ်ခါတော့ဟို slide share ပေးမယ်ဆရာကြီးတကယ် insulin ရောက်ပြီเนาะအဲ့တော့ insulin ဆိုတော့ကျွန်မကိုတစ်ခါက insulin သွားတဲ့ဟာမှာဒါ insulin ကိုကျွန်မတို့ကဘေးဆယ်နဲ့ပေါင်းပြီးပေးမှလားပေါ့เนาะမဟုတ်တာလဲဆိုရင်ဟို OA ရှိနေတယ်တွဲပြီးပေးမှလားမဟုတ်ဘူး insulin ကိုဘယ် substitute အနေနဲ့အကုန်လုံးချပလိုက်မှာလားအဲ့ဒါဆိုရင်ကျွန်မမဟုတ်ချင်လဲဆိုလို့ရှိရင်ဒိုးဒီဟာကွာသွားတယ်။နောက်အရာလေးကြီးကျွန်မပြောခဲ့တယ်။နောက်အင်ဆူလင်အမျိုးအစားတွေကိုပြောခဲ့တယ်။နောက်တစ်ခုကကျအင်ဆူလင်အမျိုးအစားတွေစီကွန်ဗင်ရှင်နယ်လားအနယ်လော့လား sorry အဲ့ဒါလေးတွေကိုတေချာသိစေချင်တယ်နောက်တစ်ခုကကျတော့ကျွန်မ special saturation မှာနောက်ခုပဲပြောလို့ပြောဖို့အချိန်ရှိခဲ့တယ်။ငါ insulin ကိုခြေစင်းခံနေရလို့เนาะအခုမှအခြေစင်းခံပြီးကလိုက်တော့မင်းသားနှစ်ယောက်ကိုရှေ့တွက်ထွက်ပြီး DKA နဲ့ HSS DKA နဲ့ HSS ကတော့ဆရာတို့ဆရာမတို့သိဖို့သိရမယ်ဟုတ်ပြီနော်အဲ့ဒီမှာတုံးတဲ့ regime ဒီကျမတို့ FRII ပေါ့နော် fixed dose ပေါ့နော် fixed dose တွင်းနေဆိုရဲဟိုပါ insulin ကိုကျမတို့က fixed dose နဲ့ပေးထားတာအဲ့ဒါကြောင့်မလို့အလုံးလုံးနေတော့ဆေးဟာများ FRII နဲ့တွင်းထားလို့အမကဘယ်လောက်တက်လို့ဘယ်လောက်ကျတယ်ဘယ်လောက်တက်လို့ဘယ်လောက်ကျတယ်ဆိုရင်အမကမကြိုက်ဘူး fixed dose ဆိုတာ6 unit per hour ဆိုတာ6 unit per hour ပဲအဲ့တော့အမျိုးဟိုပြီးခဲ့တဲ့ဘက်ကပြောထားတယ် DKA ဘယ်တော့ recover ပြန်ရပြီလဲ DKA recover ပြန်ရတဲ့ criteria ကျမပြောပေးထားတယ်တော့ဘိုင်ကတ်လေကြည်သွားပြီ acidosis ကလည်းကြည်သွားပြီဟုတ်ပြီနော်ဒီတုံးပေါ်ရီတွေကလည်းမရှိတော့ဘူးဆိုရင်ကျမတို့က DKA ကို resolve ဖြစ်ပြီအဲ့ဒါဆိုလို့ရှိရင်ကျမတို့ကဘာလုပ်မလဲဆိုတော့ FRII ကိုဖြုတ်လို့ရတယ် osmolarity ကိုလည်းပြန်ပြောမယ်နော် HHS မှာတော့ osmolarity ကြီးအရင်တက်တယ်အရင်တက်တော့ကျမတို့ကတော့အဲ့ osmolarity ကြည်သွားပြီကြည်သွားပြီဆိုရင်ကျမတို့ကဘာလုပ်မလဲဆိုတော့ fixed dose ကနေဖြုတ်လို့ရပြီကျမပြောတာ insulin ဖြုတ်လို့ရတယ်လို့မပြောဘူးနော် fixed dose ကနေဖြုတ်လို့ရပြီလို့ပြောတာအဲ့တော့ fix တော့ကနေဖြုတ်ပြီးဘာလုပ်မှလဲပေါ့နော် fix တော့ကနေဖြုတ်ပြီးတော့ကျွန်မဒီနေ့ပြောမယ် VRI ကိုရအောင်မယ်အဲ့တော့ဆရာတို့တွေအလုံးလုံးနေဝက်ထဲကနေဒီနေ့ဟို FRI ထားထားအဲ့တော့ဒီနောက်နေ့ VRI ရအောင်ဆိုခလေးတွေရဲ့စိတ်ထဲမှာဟိုခလေးတွေဆိုတာဂျူနီယာဒေါက်တာတွေရဲ့စိတ်ထဲမှာဘာကြီးမှလည်းမသိဘူးလောက်တာလုံနေရဲ့ဆရာကြီးကြည့်ပြီးလုံနေရတာမဟုတ်ဘဲနဲ့ကိုနားလေလို့လုတ်တဲ့အလုပ်ကိုကျွန်မပို့ပြီးလိုချင်တယ်။အဲအဲ့ဒါမှကျွန်မကဒါလေးကိုနည်းနည်းတင်ပြတာ။ Okay နော်အဲ့တော့ today lecture ကို stack နဲ့ပြီးဒါလည်းပြီးခဲ့တဲ့တပတ်ကဟာလေးကိုနည်းနည်းပြန်ခေါ်တာ memory ပြန်ခေါ်တာနော်ဘာလို့ဆိုဆရာတို့ဆရာမတို့ကအလုပ်မအားတဲ့ကြားကနေဝင်လာတော့ပြီးခဲ့တဲ့တပတ်ကတယောက်သွားလည်းမသိဘူးကျွန်မတယောက်တည်းနှစ်ပိုင်းကနေနော်အခုလေ OH ကိုလေကျမတက်နိုင်တယ်လောက်ဖြတ်ပလိုက်တယ်ဒီကဖြတ်ပလိုက်တယ်ဆိုတော့ OH ကြီးပဲတစ်ချိန်ထည့်ယူရင် admin ကကျမကိုအော်တော့မယ်အခုတော့ကျမတစ်ချိန်တောင်းထားတာတောင်းတော့မမှန်နဲ့နော်အဲအဲ့တော့ကျမဆိုလို့ကျန်တာဒါပိတိပဲ၃ချိန်ကတော့မယူသင့်ဘူးလေနော်အဲ့တော့ဟိုဟာပေါ့ကျမညအချိန်ရရင်တော့ car ride လေးတွေပါကျမတင်ပေးပါမယ်နော်အချိန်ရရင်ပေါ့ကျမအလှညာရောက်ရင်ပေါ့နော်အဲ CKD လည်းအရန်ကိုတင်ပေးချင်တာပါမဟုတ်တော့ပြောချင်တဲ့ကြားမှာအများကြီးရှိနေပြီလို့ကျန်တာတွေကတော့လေဟိုကျန်တဲ့မြင်းသမီးတွေကအောင်မယ်နော်ကျမတယောက်တည်းပဲလည်းမဖြစ်နိုင်ဘူးပေါ့နော်โอเคโอเคအဲ့တော့ကျမကနောက်ထပ် slide တစ်ခုရောက်ပြီပေါ့နော်အဲ့ဒါကကျတော့ဒီဆရာ share ပေးထားတဲ့အတိုင်းနဲ့ဒါကျမဒီနေ့ပြောမယ်ခေါင်းစဉ်မှာ hospital insulin special saturation ကပါနေလေ hospital setting hospital setting မှာကျွန်မပြောမယ် critically ill patient မှာပြောမယ်နောက်တစ်ခါကျတော့ number C ကကျတော့ preoperative management or diabetes ပြောမယ် pregnancy မှာပြောမယ်အမှန်မှာတော့ insulin special saturation နဲ့ pregnancy ဆိုတော့ကျွန်မ insulin in pregnancy လို့ဒီမှာမယူထားဘဲနဲ့ GDN လေးကိုကျွန်မယူထားပေးတယ်ပေါ့နော်အဲ GDN နဲ့တက်တဲ့အချိန်ကျတော့လည်းအချိန်မပေးနိုင်ဘူးလေနော်အဲ့ဒါကကျွန်မပြောမယ်ဒီနေ့ပြောမယ် topic တွေပါနောက်တစ်ခါကျတော့ oral anti diabetes drugs ပေါ့နော်ကျွန်မ in general လို့တမိတကထည့်ထားတာပါ indicate ပြောလို့ရှိရင်သူ့ရင်းတရရှိမှာပေါ့နော်အဲဘယ်လိုမှမဖြစ်နိုင်ဘူးတခြားခေါင်းစဉ်တွေလည်းနားရအောင်မှမလုပ်ဘူးနော်အော်ဟုတ်ကဲ့အဲ့ဒါဆိုရင်ကျွန်မဦး next slide လေးသွားပြီးဆရာ next slide
โอเคเออเจ้ามาเราดีมาอาจารย์อินซูลินอินสเปเชียลเซตูเอชั่นมาแล้วเจ้ามาเราคุณอาการเดี๋ยวฮอสพิทอลเซตติ้งมาโอเคเอ็มมาเซตติ้งนะเนาะแอนด์คอนโทรลไฮเปอร์ไกลซีเมียอินฮอสพิทอลไลเซชั่นนะวิดออร์วิดเอาท์ไดอะบีทีสเอ็มมาเจ้ามาเปียวเสียฉิบาเลยซี้ยุบมาตัดลูชูการ์ตัดได้อิซิเปิลไดอะบีทีสไม่ถูกวิดออร์วิดเอาท์ไดอะบีทีสโดยสกาลีปาซิเจเนี่ยบาเปิโลเลยဆိုလို့ရှိရင်အဲ့မှာနှစ်ခုရှိရဲ့တချို့ကြတော့ stress hyperglycemia ဒီမှာ terminology လေးတစ်ခုဟိုလောက်တာက stress hyperglycemia နောက်တစ်ခုကကြတော့ကျမတို့ကဘာလဲဆိုလို့ရှိရင် over diabetes အရင်တော့ရှိနေတာမသိဘူးဖုံးနေအခုမှတွေ့တာပေါ့เนาะအဲ့တော့အဲ့ uncontrolled diabetes ကဘာဖြစ်စေလဲဆက်ကြည့်နေပါကျမများလေးနဲ့ထူတာ address organ ဒီ organ မကောင်းပါဘူးအခု covid စကားနဲ့ပြောမယ်เนาะ covid ဒီမှာလဲ sugar တက်လို့ရှိရင် organ ကမကောင်းပါဘူးနောက်တစ်ခုကကြတော့ long ကတဲ့hospital stay ပေါ့ long ကတဲ့ duration of hospital stay အဲ့ဒါလည်းဒါလေးပြောစရာရှိလဲဆိုလို့ရှိရင် hospital stay များလေလေကျမတို့ကဘာဖြစ်တော့ဆိုလို့ရှိရင် nosocomial infection တော့ hospital acquired infection များလေလေပဲကျမတို့ hospital လို့ပြောရင်တခုလေ TB တခုလေမြင်လို့မရဘူးဆရာတို့ကြောက်တဲ့ pseudomonas တို့ဟုတ်တယ်မလားเนาะအဲ့တော့အဲ့ဒီအကောင်ကြီးဆိုးလူဆိုးကြီးတွေပေါ့နော်လူဆိုးအဲ့ကိုတွေကဆေးရုံမှာများကြီးပဲဟုတ်ပြီနော်အဲ့တော့ longer the duration of hospital stay prolonged infection နဲ့အဲ့ကျမတို့ diabetes control မကောင်းလေလေအောက်ကန်ဆယ်မကောင်းဘူး hospital stay လည်း prolonged ဖြစ်မယ်အဲ့တော့ကျမတို့ရဲ့ဒီ sugar တက်တဲ့ section ကဘလောက်တောင်များလဲပေါ့ကြည့်လိုက်ပါဘလောက်တောင်များဆို one third of the hospital patient เนาะ one third of the hospital patient ဆိုဆရာတို့မနေပါဘူးเนาะမနေဘူးဆိုတော့ဟိုများတယ်ပေါ့အဲ့ဒါအမပြောမှလာပေါ့သိတယ်ပေါ့เนาะ so လို့ဒါဒီ population တော်တော်များတယ်လို့ပြောချင်တာဆရာ nice side okay အဲ့တော့ကျမကဒီမှာဟိုမှုံတုံဝါဒါလေးပဲပေါ့เนาะမှုံတုံဝါဒါလေးရတာတမာတိကင်မြင်ရမယ်เนาะကျမလည်းအဖြတ်ဖြတ်ညက်ကလောက်ထားတော့မှုံတုံဝါဒါဖြစ်နေเนาะခွန့်နှစ်ပါစာရင်းနဲ့မပြောချင်တော့ဟုတ်ပြီအဲ့တော့ကျမက hospital setting ကိုသွားမယ်တဲ့အမှ host hyperglycemia ရဲ့ hospital setting မှာအဲ့ဟာဆရာတို့လူတိုင်းလုံမှာနော်လူတိုင်းလုံမှာဆိုတာကဆေးရုံကိုရောက်တဲ့လူတိုင်းကိုကြည့်မှာ previous history ညာမှာ without history ရတာ diabetes ဆီးချိုမရှိတဲ့သူဒါတော့ဆီးချိုရှိလားလို့မေးလိုက်ရုံနဲ့ဒီနော်အဲ့တော့ဗာလဲဆီးချိုနဲ့သွေးချိုနဲ့အတူတူပဲနော်အဲ့လိုကောက်တိကောက်တောင်မေးဖို့နေရာလဲရှိသေးရဲ့စိတ်ညစ်တယ်ဟိုတချို့နေရာလူတွေပြောတယ်ကျမကသွေးချိုရှိလားဆီးချိုမရှိဘူးဆိုတော့ခါလေးချာ morning တော့လဲကျန်တာပေါ့နော်ဒါကတော့လေခါတလေလေးကြီးစရာပေါ့ကြည့်ထားပါတော့ history မရှိတဲ့သူအောက်ကိုသွားရင်ねအမတို့ကလူတိုင်းကိုမလုပ်လဲဆို RDS လုပ်ပါလူတိုင်းကို capillary tax လေး RDS လုပ်မယ် it is as a point POC ဆို point of care test ပေါ့နော် point of care test က nearly ပြောရင်ကျမပြောက nearly ပြောရင်လို့ပြောတာနော် screening နဲ့တူတယ်ဟုတ်ပြီနော် screening လူတိုင်းကို RDS ဖောက်ပါမယ်ဖောက်လိုက်ရင်ကျမတို့က point တော့ခန်းနဲ့နှစ်ခုဖြတ်တယ် less than 140အောက်နဲ့ more than 140အောက် less than 140အောက်ကိုဒီချိန်မှာဘာအရှင်မမယူသေးဘူးဟုတ်ပြီနော်ဒါပေမဲ့ကြည့်လိုက်အောင် less than 140အောက်ကိုလည်းနှစ်ချိန်ရင်ချက်မြန်နောက်တစ်ခါလေးညချက်ပေါက်လိုက်လို့problem တော့အဲတန်တရားရှိလို့နည်းနည်းဖောက်ရင်းဖောက်ရင်းနေတဲ့အမှ more than 140နှစ်ချိန်ဖြစ်တယ်ဆိုရင်တော့ A1C သွားမယ်ဒါ flow ကိုပြောပြတာနော်ဆရာတို့ရဲ့ညာဘက်ကမှအောက်ကြည့်လိုက်တစ်ခါလေးဖောက်လိုက်တယ် point တော့test မှာတစ်ခါလေးဖောက်လိုက်လို့140ကျော်ပြီဆိုရင်ညဆရာတို့ sugar monitor ထည့်ပါအဲ့တော့ကျမတို့ရောင်ကျိုးညီမဆိုတာဖြစ်တော့ဟာဟောက်စာချင်းမရှိတဲ့အချိန်လို့နော်ဟောက်စာချင်းကနောက်ပိုင်းနေသွားတဲ့အချိန်လို့ဆိုကျမတို့ sugar monitor လေအဲဒီမှာ sugar monitor လေအရန်ထည့်ရပါလေဆိုစိတ်မကောင်းပါဘူးနော် 140 ကျော်ရင်တော့ sugar monitor အနည်းဆုံး2ရက်လောက်ရပါမယ်အဲ့ဒီဟာလေးတော့မှတ်ထားစေချင်ပါတယ် at least for 48 hours ကျမပြန်ပြောမယ် diabetes ရှိမရှိ RDS ဒီဘက်တော့ get test အနေနဲ့လုပ်ဖို့လို့ more than 140ကျော်ရင်နောက်ထပ်48 hours sugar monitor လုပ်မယ်စစ်ဆေးလीဟုတ်ပြီနော်အဲအဲ့တော့အဲအဲ့လာမှာထက်ကြော်နေသေးရဆိုလို့ရှိရင်နော်ကျမတို့ A1C သွားမယ်ဆရာ next လာ okay အဲ့တော့ကျမတို့ A1C သွားအောင် A1C သွားတော့လည်းကျမ A1C ကနန်းချက်တယ် A1C ကို 6.5 နဲ့ချက်တယ် 6.5 out ဆိုလို့ရှိရင်ကျမတို့ diabetes မရှိဘူး it is called as stress hyperglycemia ဟုတ်ပြီနော်အဲ့တော့ treatment ပေးမလားမပေးမလားခဏလေးနော်ကျမ stress hyperglycemia ဒီ just diagnostic ပါကျမ treatment ပေးမယ်မပေးဘူးမှဆက်ပြောမယ် more than or equal to အဲ့မှာ equal to ပါတယ်နော်ဆရာတို့ equal to 6.5 ဆိုရင်ကျမတို့ diabetes လို့ခေါ်မယ်ခေါ်မယ်ဆိုတော့ကျမတို့အောက်မှာဆို treatment ပေးမယ်ကျမခေါင်းစဉ်အကြီးကြီးဒီ hospital setting မှာအဲ့တော့ less than 6.5 ကိုဘယ်လိုကြာရင် treatment ပေးမှာလဲဆိုရင် pre knee ဖောက်လို့180ကျော်တယ်နှစ်ချိန်ကျော်တယ်ဆိုရင်တော့ insulin သွားရတော့မယ် insulin မှာဆရာတို့ VRIN ပေးခြင်းပေးသူမဟုတ်ပေးဆက်ဘူးလက်ပေးခြင်းပေးเนาะအဲ့တော့ကျမတို့ next slide တစ်ခုသွားရအောင်okay အဲ့တော့ကျမတို့ကဒီမှာကြတော့အဲခုနက slide နဲ့ချက်ပြီး without history or diabetes ပါအဲ့တော့ပြန်ပြောမယ်နော်စိတ်ယုံတက်တဲ့လူတိုင်းကို history or diabetes ရှိလားမေး
ရှိရင်တော့ဒီတိုင်းသွားမယ်ခုနလိုကမရှိဘူးမရှိဘူးဆိုရင် why not gadgets ကိုအကုန်လုံး IBS ထောက်ထောက်လိုက်လို့ကျမတို့140နဲ့ဖြတ်တယ်140အောက်ဆိုလို့ရှိရင်တန်တရားရှိမှဆက်သွားရမယ်ဟုတ်ပြီနော် 140 အထက်ဆိုလို့ရှိရင် monitoring လို့ A1C ဆက်သွား okay အဲ့တော့ကျမတို့ကဒီမှာတော့ဓာတ်ပိရှိတဲ့သူပေါ့နော်ဓာတ်ပိရှိတဲ့သူအသေးုံတက်နေတဲ့သူနော်ကျမရဲ့ခေါင်းစဉ်အကြီးကြီးလည်းမမေ့သွားကြနဲ့ဩအဲ့တော့ previous history တိတ်ကင်းပါတဲ့အဲဓာတ်ပိရှိရရှိတော့ကြတော့ကျမတို့ကသူကဘာလုပ်နေရလဲကျမနှစ်ခုပွဲထွက်သွားတယ်အဲ OAD တောက်နေတဲ့သူ or any ဓာတ်ပိတွေ့တောက်နေတဲ့သူသူမဟုတ် insulin ထိုးနေတဲ့သူ whatever it is hospital setting insulin is the best ပါအဲ့တော့ကျမတို့ insulin နဲ့ချက်သွားမယ် insulin မှာကျမတို့ဘယ်လိုပေးမှာလဲလုံးဝအခြေအနေကိုကြည့်လိုက် critically a patient ဆိုရင် VRI RII critically patient critically a မဟုတ်ဘူးဆိုလို့ရှိရင်ပေးဆက်ဘူးလက်ဒါလည်းဆရာတို့ကြည့်အဲ့เนาะကျမကဟိုပြင်ပြလို့ပြင်လို့အများကြီးသူများဟာလည်းကုချထားတာနောက်တစ်ခုokay အဲ့ဒါဆိုလို့ရှိရင်လည်းကျမတို့ကလည်း insulin is prescribed treatment for hospitalized patient with hyperglycemia hospitalized patient မှာ insulin is the best ပါ insulin ဒီအကောင်းဆုံးပဲเนาะအဲ့တော့ insulin ကိုလည်းဆပါတဲ့ should be initiated လုပ်ပါတဲ့ treatment of the persistent hyperglycemia 2 times ချစ်တာနဲ့ insulin ဆပါဆိုလိုတာကကွာဆေးရုံတက်နေတဲ့ patient ဆရာတို့ဆရာမတို့လက်ထဲမှာရှိနေတဲ့ patient insulin ဒီအကောင်းဆုံးပဲအဲ့ဒါပဲပြောချင်နေတာပါဟုတ်ပြီနောက် slide တစ်ခုကြာရအောင်ဟုတ်ပြီအဲ့တော့ကျမတို့ကအဲမြအာဇာလေးပေါ့နော်အဲ့တော့ပေးမယ်ပေါ့နော် anti hyperglycemic therapy ဆောင်းဆရာကြည့်ပြီးပါဆေးရုံမှာဒီ insulin က recommend ချက်ပဲဟုတ်ပြီနော်အဲ့မှာကျမဒီ slide လုံးတစ်ခုလုံးရဲ့တခြားမဲကျမတကွက်ပဲပြပါဆိုရင် OAD က not generally recommend အဲ့တော့ကျမနော်ဟိုအရင်တော့ကစီးကြုံရှိတယ်အခုဘာလုပ်ထားလဲတောင်းမိတာဆေးဆက်တောက်ကိုပြောထားတယ်ဆိုရင်ကျမကနည်းနည်းဟိုဘူးကြီးကြည့်လိုက်မိရပေါ့နော်ဘူးကြီးကြည့်လိုက်မိရဆိုတော့ကျမလည်းအရင်တော့ပြီးတော့ဒီနာလေးဟို PG ကဘူးကြီးကြည့်လို့ကြည့်မှန်းမသိဘူးနော်အဲ့ပြောထားတယ်နော် hospitalized patient မှာ insulin က best နော် OAD တောင်းမိတာဆေးလေးဆက်တောက်ထားတယ်ဆိုရင်အဲအရင် A မဖြစ်ဘူးဆိုရင်တော့လည်းအိုင်မပြောတော့ဘူးနည်းနည်း A ဖြစ်တယ်ဆိုအမအောင်တောင်းရစီဆက်တောက်ခိုင်းထားရတယ်ဆိုရင်အမစိတ်ဆိုးတယ်နော်အဲ့ဒါကြီးကတော့တစ်ချက်ပါဆိုတော့ဘာဖြစ်လို့လဲဆိုဥမာ stroke patient ဤတောင်းရစီဆက်တောက်ခိုင်းထားရဲဆိုတော့ no ပါဘလို့မှအမတို့ဟိုလက်မခံနိုင်တဲ့ကိစ္စပါနော်အဲ့တော့ stroke မှာလည်းဟိုတဘက်က stroke ပြောထားတာ stroke မှာဆိုလို့ရှိရင်ဘာလုပ်ရမှာလဲနော်ချကိုချရမယ်ဟာနဲ့မချရမယ်ဟာချကိုချရမယ်ဟာနှစ်ခုပဲရှိရပါလဲဆို temperature ချမယ် sugar ချမယ်အဲ့လိုအဲ့ဒါကြောင့်မလို့အမတို့ stroke patient မှာတောင်းရစီဆက်တောက်ခိုင်းထားတယ်ဆိုရင်အဲ့ဒါ no agree နော်ဟုတ်ပြီနော် diesel slide တခုလုံးကိုခြုံပြောမယ်နော်စိတ်ကျမရဲ့ခေါင်းစဉ်အကြီးလည်းမမိကြနဲ့ဘူးနော် hospitalized patient အိမ်ရလူတွေကိုထိုးခိုင်းတာမဟုတ်ဘူးနော် hospitalized patient မှာ anti hyperglycemic therapy အနေနဲ့ insulin နဲ့ဆရာတို့ကသာဆရာတို့ A လားမ A လားပြန်ခွဲ A ရင် VRI I မ A ရင်ပြည့်စက်ဘူးလက်ဟုတ်ပြီနောက် slide တခုဆရာ okay ဒါကတော့ကျမ target တွေပြောချင်လို့ပါ target တွေကလည်းသူက critically a patient နဲ့ non critically a patient ဆိုပြီးခွဲလိုက်တယ်ပေါ့เนาะ critically a patient ကကြတော့လေကျမတို့ကလည်းအဟို140နဲ့180เนาะအဟို goal ကကြတော့လေ110နဲ့180ကိုသွားချင်တယ်တဲ့ respiratory reasonable for the sensitivity patient တွေအတွက်တဲ့ဒါထားပါတော့ non critically patient နဲ့ NICU patient တွေဆိုလို့ရှိရင် less than 140 out ထားမယ် preprandial ကို postprandial or sorry bandian ကိုကြတော့180ပါတယ်ပေါ့အဲ့တော့ကျမတို့ critical patient တွေမှာဘာလို့ less than မှာပါလဲဆိုတော့တစ်ချက်ပြန်ကြည့်မယ် high ကိုလည်းကြောက်တည်တယ်နော်အဲ့တော့ကျမတို့က critical patient ဆိုရင် 140 180 non critical event ဆိုတော့ consciousness ကောင်းနေရအောင်နော် consciousness ကောင်းနေရကြတော့ကျမတို့က less than 140 less than 180နော်အဲ့ဒါလေးကတော့ကျမဒီ slide ကိုပြန်ပြီးခြုံရင်140 80ကျန်ရပြီဟိုတူ140 180ပြောတာ sorry 140 180ကျန်ရပြီ okay now slide တစ်ခု okay အဲ့တော့ကျမတို့ကဒီမှာသွားပြီဒီမှာသွားတော့ဘာလို့မှာလဲဆိုရှင် PRRI ပေါ့နော် PRRI ဆို variable rate intravenous insulin infusion ပေါ့ FRRI နဲ့နည်းနည်းပေါ့လေ FRRI ကကျမအမြဲပြောပြရတော့ DKA နဲ့ HOM မှာပဲသုံးတယ်သူက insulin ကိုအဓိက high dose ပေးခြင်းနေတာ fluid ကိုလည်းဒီဘက်တစ်ဖက်က run ချမှာ VRRI ကကျတော့ fluid ကိုမ run ဘူးဟုတ်ပြီနော်တဏီကမှနှလုံးသုံးလုံးပဲပါမှာဟုတ်ပြီနော်အဲ့ဒါကွာတယ်လို့ပြောချင်တာ okay ဒီဘက်ကိုဆက်သွားမယ် this is suitable for the AK with high blood glucose level မှာ blood sugar ဖြစ်နေရင်သုံးမယ်ပေါ့နော် okay အောက်ကဟာလေးညာတော့ကျွန်မ indication for VRII မှာအဲ့တော့ကျွန်မကြည့်ပါအောင်ဗစက်ကမစားနိုင်တဲ့သူတွေပြီးမယ်နောက်တစ်ခါကျ N ရတဲ့သူတွေကိုမြင့်ကြည့်
ကျတော့ any vii ဆိုတော့ any dke မမိနဲ့အောင်လို့ကျွန်မပြောတယ်နော်သူ exclude the dke ဒါကျွန်မဟိုတနေ့ကပြောခဲ့ပါတယ်နော်နောက်တစ်ခါကျနေပိုင်းမှာဘာသာကမစားနိုင်ဘူးအဲ့မှာ needs more than one me အဲ့မှာပြောရတယ်ဆိုဥပမာ especially စားကြည့်တဲ့ patient တွေမှာမခွဲပြီးညလည်းအစာဖြတ်ထားတယ်ခွဲပြီးလည်းနေပိုင်းမှာဆက်ထားအောင်လေဆိုလို့ရှိရင်ကျွန်မတို့က vii ဒီနဲ့အဲ့ဒါနဲ့ခွဲပြီးတာနဲ့ချက်ချင်းစားဆိုတဲ့ဟာဒီမှာ vii မလိုတဲ့ condition တွေလည်းရှိချင်ရှိပါပေါ့နော် okay အဲ့တော့နောက်တစ်ခါကျ serious illness ရှိတဲ့သူတွေနောက်ပြောကြတော့သူ achieve the good glycemic control low နေတဲ့ septicemia လို့ condition တွေမှာဆိုရင် vii ဒီမယ်နောက်တစ်ခါကျ TPN total parenteral nutrition major surgery and stable AKs in pregnancy မှာဆိုလို့ရှိရင် vii ဒီမယ် it is an indication for vii ပါအများကြီးမမှတ်ဘူး A ဖြစ်နေပြီမှာကွာတော်ပြီဆက်သွားမယ်နောက် next လာโอเคအဲ့တော့ဒီမှာပေးမယ်ပေးမယ်ဆိုတော့အာလူကိုပေါ့နော်အင်ဆူလင်အိုင်ဗီအင်ဆူလင်အင်ဖျူရှင်ပေးထားတော့နောက်မှာပါမှာပါဆရာတို့ဆရာမတို့အဝိုင်းမော်နီတာလောက်ရတယ်အဝိုင်းမော်နီတာဆိုဆေးရုံမှာတကယ်လောက်တဲ့သူတိပါတဏှာကြီးဆိုဘလူကုံကမမတိဘူးဟိုဘလူကုံကမမတိတော့အဝိုင်းမော်နီတာလောက်ရတယ်ဆိုတော့စိတ်ညစ်တာပေါ့နော်စိတ်ညစ်တော့ကြတော့အဲ့ဒါဆိုအိုင်ဗီမပေးဘဲနဲ့အက်စီမပေးဘူးလားပေါ့နော်အက်စီပေးပါလားမော်နီတာလောက်ရတက်တာတာပေါ့လို့ဆရာတို့ပြောစရာရှိတယ်ဒါပေမဲ့ကျွန်တော်တို့ကဒီဒါဟာသက်ကိုရှင်းလာပြီဆိုရင်ကျမကဘာနဲ့ပြောတာလဲဆိုရင်ကျမဟိုပါပေါ့ evidence based medicine နဲ့ပြောတာ evidence based medicine မှာ IV insulin infusion က SC insulin injection ထက်ဆာလို့ရှိရင်အရန်ကိုကောင်းပါတယ်ဆိုတဲ့ data ပေါင်းအများကြီးထွက်လာပြီးတော့မှ level ကြီးတက်လာတယ် evidence level ကြီးတက်လာတယ်အဲ့ဒါကြောင့်မို့ကျမတို့က medicine မှာကတော့ medicine ဆိုတာစိတ်ပညာကိုပြောတာเนาะ just not a physician အဲ့တော့ medicine မှာက evidence based medicine ကြီးအရန်အရေးကြီးလာတာ okay အဲ့တော့ IV insulin infusion ပြီးရင်ဒါတွေပါလိမ့်နေတဲ့ကြည့်ပါ rapid time of onset and offset of insulin action လိုချင်ချက်ချင်းချနိုင်တယ် hypo ရောက်လာရင်ချက်ချင်းရလို့ရတယ်အဲ့တော့ onset and offset ရတယ်ဆိုလိုချင်တာ smooth ဖြစ်တယ် maintain အချိန်လေးနဲ့အစဉ်ပြေဆိုကျမတို့ဒီအချိန်လေးမှာ maintain လုပ်ထားနိုင်တယ်အဲ့တော့ဗာဖြစ်တော့ဆိုရင် smooth ဖြစ်တယ်အဲ့နောက်ငနေနေ့ကတော့ rapid resolution of the hypoglycemia ဟုတ်ပြီနော်အဲ့တော့ hypo မရအောင်ထိုင်းနိုင်တယ်ခုနကကျမပြောရဲ smooth ဖြစ်တယ်ဆိုတာ announce smooth and timely achievement of target level ကိုလိုချင်တဲ့ target level ကိုအလွယ်တကူရောက်နိုင်တယ်အဲ့ဒါကြောင့်မလို့ကျမတို့ကပို့ပြီးတော့အဆင်ပြေတယ်ပေါ့နော်နောက်တစ်ခါကျတော့ stress related changes in insulin sensitivity ပေါ့လေသူကကောင်းစီတယ်ဟုတ်ပြီနော်အဲ့တော့ကျမတို့က VII ကအရင်တောင်းတယ်ပေါ့ဆိုလိုတာကတော့ပို့မြင်တာကိုညွှန်ရတာပေါ့နော်ဆရာနောက် slide တစ်ခု okay အဲ့တော့ဒီဟာ VII ချော်နေပါအဲ့တော့ဟို VII ချော်နေမသိရင်တော့ဒါလေးတော့ screen shot ရိုက်ထားလိုက်တော့ကျမတို့လည်းဒါလေးပြောလို့ရမယ်နော် VII ကဒီဘက်မှာကြည့်ပြီးပါဒီမှာကတော့ကျမတို့ကဘာလုပ်မှာလဲ insulin infusion pen ရှိရင်ရှိ infusion pen or syringe pen ပေါ့ sorry နော်ကျမမှားပြောတာ syringe pen ရှိရင်ရှိမရှိလို့ကို drip နဲ့ဖြော်ရမယ်ဆိုကျမနှစ်ခုလုံးစာရေးပေးထားပါတယ် syringe pen ဆိုလို့ရှိရင်သုံးဆက်အတိုင်းနဲ့ soluble insulin or regular insulin ပြောလို့ခုလိုပြောရအကြီး insulin နော်အဲ insulin ကိုကျမတို့50 unit ဆိုတော့50 unit ယူတယ်ပြီးတော့ကျတော့ကျမတို့for 50 cc ပြရအောင်လို့ 49.5 ပေါ့နော် normal saline နဲ့ရောတယ်ရောပြီးတော့အဲ့ဒီရ concentration ဘယ်လောက်ဖြစ်သွားမလဲဆိုရင် 1 unit ပါမေးဖြစ်သွားတယ်တကယ်လို့ဆရာတို့က syringe pen မရှိဘူးဆိုလို့ရှိရင် insulin ကတော့50 unit ပဲခုနကကျမတို့ normal saline နေရာမှာကကျတော့ drip တစ်လုံးစာပေါ့500မေးဖြစ်သွားတယ်ခုနကတော့က concentration က1 unit ပါမေး concentration 500နဲ့ပြောလိုက်တော့1 unit ပါ10มี concentration ဖြစ်သွားပါပေါ့เนาะဟုတ်ပြီเนาะအဲ့ဒါပြောကျွန်မဒီမှာ drip ချပုံချနေရဲကျွန်မပြောထားတယ်အဲ့တော့ insulin ကို IV infusion ပေးပြီဆိုရင် blood glucose monitor is hourly ပဲကျွန်မကတော့ဟိုပေါ့เนาะဒါလည်းဆိုရင်ဆရာမတွေလည်းညားနေတယ်လူတွေလည်းညားနေရဲဆိုကျွန်မကိုယ်တိုင်လည်းဝင်လုပ်ပါတယ်ကျွန်မလည်း night duty ဆင်းပြီးပြီးပါပါကျွန်မကိုယ်တိုင်လည်းဝင်ပြီးလုပ် sugar monitor အကြီးမလို့อ่ะအကြီးပါအောင်ကျွန်မမကြီးပြတာပေါ့ငါအဲ့တော့ဟိုမလုပ်ရအောင်မဟုတ်ဘူးလူနာအတွက်အရေးကြီးရင်လုပ်ရမှာပဲเนาะ covid ဆိုရင်ကိုယ်ဝင်တဲ့အချိန်မှာကြုံရင်ကိုယ်လုပ်ပေးခဲ့တာပဲအငယ်လေးပို့တွေပါညာအဲ့လိုမျိုးမဟုတ်ပါဘူးเนาะအဲ့တော့ကျမတို့က medical family ပုံစံသွားတာသူ့ကိုကိုကိုအဲ့လိုမဟုတ်ပါနဲ့လူနာတော့ကောင်းနေပြီးရောအဲ့တော့ကျမဒီဟာလေးကိုမလုပ်တာလည်းဆိုရင်ဆရာတို့ဆရာမတို့ insulin ဖြော်ဖို့ပါဒီပါပါပိုင်းတာ okay ကြံပြန်ပြောမယ်เนาะ alpha ion ဖြော်ရတဲ့ပုံစံနဲ့ပဲဘာကွာမှာလဲဆို rate ကွာမယ်ဒီဘက်ကပေးမယ် fluid ကွာမယ်ဟုတ်ပြီเนาะအဲ့တော့ဒါကတော့ဒါလည်းအဲ့လိုပဲဆရာနောက် slide တစ်ခုရှင့်
โอเคดาลีเนี่ยจ้ะเราบอกเอาเลยဆိုလို့ရှိရင်ဆရာတို့အတွက်ပါပဲအဲဟိုလက်တွေ့သုံးချင်တော့ screenshot ရိုက်ထားဒါက rate of infusion for BRI เนาะတော့ဂျန်နီဟိုဟာမဟုတ်ဘူးเนาะအဖိုင်မဟုတ်ဘူးเนาะကျမတို့အဲ့မှာကျမတို့က BRI ကိုဘယ်လိုပေးလိပေးထားရှိလဲဆိုလို့ရှိရင် reduce rate နဲ့ပေးပါလား substant dose reduce dose ပေါ့เนาะ reduce dose နဲ့ပေးပါလား substant dose နဲ့ပေးပါလား increase dose နဲ့ပေးပါလားပေါ့ကျမတို့ကများသောအားဖြင့်တော့ standard rate နဲ့ပေးလိပေးထားရှိတယ်ပေါ့เนาะဒါကတော့အမှန်တိုင်းပြောရင်ကျမလည်းမမှန်ဟိုပြန်ပြန်ကြည့်လိုက်တာပဲเนาะဟိုအဲ့လောက်ဒီလိုက်မှတ်နေလဲအဆင်မပြေဘူးကျမတို့ဘောထဲမှာဆာရနဲ့ရမှာကတ်ထားလိုက်ပေါ့เนาะအဲ့ဒါကတော့ဟိုအလွတ်လဲချက်စရာမလိုပါဘူးဒါကတော့ဟိုစာရွက်ရှိပြီးသားပဲเนาะနောက်ထပ်တစ်ခုလေးတွားရအောင်ဆရာနောက်ဆက်โอเคအဲ့ဒါလဲဟို generally speaking မှာ low dose ကိုဘယ်သူ့ကိုပေးမှာလဲ moderate dose ကိုဘယ်သူ့ကိုပေးမှာလဲ high dose ကိုဘယ်သူ့ကိုပေးမှာလဲပေါ့โอเค low dose ကိုကျတော့ကျမတို့ link ရယ်ပိမ့်ပိမ့်တေးလေးတွေเนาะစာချုပ်တွေမှာဆိုပိမ့်ပိမ့်တေးလေးတွေနောက်တစ်ခါကျ elderly patient တွေ elderly patient fragile ဖြစ်တဲ့သူတွေပေါ့เนาะနောက်တစ်ခါကျတော့ low basal or mean insulin dose မစားနိုင်ဘူး insulin ကလည်းနည်းနေသူကိုယ်တိုင်ကလည်း metabolic rate နည်းနေတယ်လို့ဆို low dose တော့ပဲပေးထားမယ် moderate dose moderate dose ကကျတော့ကျမတို့ acutely ill or febrile patient တွေမှာသုံးတယ်နောက်တော့ high dose patient တွေကိုဘယ်လိုသုံးမှာလဲတော့ insulin လည်းလိုနေတယ်တစ်ခါကလည်း insulin resistant ရစေတဲ့ဟာတွေဥပမာ steroid တို့ကတော့ပေးထားတဲ့ condition တွေမှာဆိုရင် high dose ပေးမှရမယ်ပေါ့ဒါလည်း generally speaking ပြောလို့ရပါတယ်เนาะကျွန်တော်တို့ covid မှာကျတော့ဘာလို့ high dose ပေးလာလဲပေါ့เนาะ covid in diabetes ကလေသူများဆို2နာရီ3နာရီပြောတာကျွန်မပြောရလောက်အောင်လည်းအဲ့လောက်အဆင်မဟုတ်ဘူးအဲ့ဒါကြောင့်ကျွန်မကြုံကြုံနေနဲ့ပြောမယ်เนาะ covid မှာ diabetes ဖြစ်စေရကျတော့ဘာဖြစ်အောင်ဆိုရင် covid itself ကိုကဘာဖြစ်အောင်ဆိုရင် pancreatic islet cell ကိုတွားပြီး attack လုပ်ရရှိ။အဲကြောင့်မို့အာဂါကိုဗစ်မှာဒါဗီတီကျန်နေတာရှိတတ်တယ်ပေါ့နော်။ဒါပက်သိုဖီဇိုလော်ဂျီကိုပြောတာ။နောက်တစ်ခုကကြတော့အဲဒါဟာကအဲပက်အင်ပန်ခရီးယက်ကိုတွားပြီးတော့အတက်သွားလို့တော့ပြန်ပြောရင်အင်ဆူလင်မထွက်နိုင်ဘူးပေါ့။အဲ့ဒါတစ်ခု။နောက်တစ်ခုကကြတော့ကိုဗစ်ကတော့တော့မဆိုးနဲ့နော်။အင်ဆူလင်ရက်စစ်တန့်ရစီတယ်။ဘယ်လိုနည်းနဲ့ရလဲမပြောတော့ဘူးနော်။ကျမတို့ငယ်ခင်ညစဉ်ကတော့အများကြီးရှိတယ်။အဲ့တော့ကျမတို့ကဒါဗီတီမှာအဲ sorry ကိုဗစ်မှာဒါဗီတီကဆက်ရရေးပေါ့။နောက်တစ်ခုပြန်ကြည့်မယ်ဆိုလို့ရှိရင်ကျမတို့ကဂျက်စာလေးထိုးတယ်အဲ့တော့ဒါကြောင့်ဘာဖြစ်လို့ကိုဗစ်မှာထိုးတာလဲပေါ့နော်။အင်ဆူလင်နဲ့ကိုဗစ်ရောက်သွားတယ်နော် sorry ပါ။အဲ့တော့ကျမဒီမှာလေးနည်းနည်းဟိုမကြည်လည်တာလေးပြောစရာရှိတယ်။ကိုဗစ်မှာဂျက်စာထိုးတယ်။အမကလည်းကိုဗစ်မှာစီးရိုက်ထိုးတယ်လို့တာမတုံးဘူးပေါ့။ဟုတ်တယ်မတုံးဘူး။ကိုဗစ်မှာဂျက်စာတုံးတယ်။ပြီးရတဲ့ရည်ရွယ်ချက်ကဘာလုပ်တာလဲဆိုရင်ကိုဗစ်ကြောင့်ဖြစ်လာတဲ့ inflammatory response ကိုနည်းချင်လို့ anti inflammatory property ကောင်းသောဂျက်စာပေးတာ။ဟုတ်ပြီနော်အဲ့ဒီမှာလဲဂျက်စာကို high dose ပေးလို့မရအောင်ချက်ပြောမယ် high dose ပေးရင်ဘာဖြစ်သွားလဲဆိုတော့ immune suppress ဖြစ်ပြီး spread of infection ကိုပိုရလာမယ်နောက်တစ်ခု duration ကိုဗစ်မှာဂျက်စာကိုအကြာကြီးမပေးရအကြာကြီးပေးရင်ဘာဖြစ်လို့ဆိုတော့ secondary bacterial infection တွေထွက်ဝင်လာလိမ့်မယ်အဲ့ဒါကြောင့်မို့ကျွန်မတို့ကကိုဗစ်မှာဒီဂျက်စာပဲသုံးပါတယ်အဲ့တော့ကျွန်မကိုမန္တလေးကလူနာ patient တယောက်က concept လုပ်တယ်အိမ်မှာပဲကိုဗစ် positive ဆေးရုံကလက်မခံတော့အိမ်မှာပဲကိုနေတယ်ပေါ့နော်အဲ့ဒါနဲ့ဆရာဝန်တွေလာကြည့်ပေးတယ်တဲ့အဟိုဘာနဲ့ကြည့်လို့ဆိုတော့ PPE ပိုးတွေပါလေရှင်းရတယ်တဲ့ something ပေါ့ထားပါတော့နော်အဲ့မှာဘာလဲဆိုတော့ B-time prep တောင်းထားတယ်ကျွန်မကိုဗစ်မှာ B-time prep ကိုတော့ကလေးပါ။အော်ကျမဘယ်သူဘယ်သူလဲလို့ပုတ်ခတ်ပြီးပြောတာမဟုတ်ဘူးเนาะ။ဘာဖြစ်လို့လဲဆိုရင်အဲ့ဒီလူရဲ့ X-ray ကလေသူ X-ray ဓာတ်နာကိုကအိမ်ခေါ်ရိုက်တယ်တဲ့ဒါထားပါတော့เนาะ။ X-ray consolidation စနေပြီ။ consolidation စနေတော့ကျမတို့က COVID pneumonia လည်းဖြစ်ချင်ဖြစ်တယ်လို့ secondary bacterial infection လည်းဖြစ်ချင်ဖြစ်မှာ။အဲ့ဒါကို mid time prep ကြီးပေးထားလို့လုံးဝမရပါဘူးเนาะ။အဲ့တော့ကျမတို့ကဒေးဘယ်လောက်ရှိပြီလဲ။ကျမတခါလေးပဲဖြတ်ပေးခဲ့တယ်။ COVID မှာ death rate 11 day ပဲ။အဲ့ဒါဒီထပ်ပို့ရင်းနဲ့ benefit ထဲ risk ပိုများပါမယ်တဲ့ဟုတ်ပြီနော်အဲ့တော့ကျမတို့ကအခုကျမကြည့်ပေးနေရတဲ့ covid patient တွေဆိုလို့ရှိရင် steroid ထိုးနေရတာ gas ထိုးနေရတာဖြစ်တဲ့ sugar ကမိုးထိုးအောင်တက်ပါတယ်အဲနော်အဲ့တော့နောက်တစ်ခုကကျတော့ covid itself ကိုကဒါ PD ကိုဘာကြောင့်ဖြစ်လဲဆိုတာအခြေထဲမှာအာလူးဖုတ်ခဲ့တာအဲကျမလည်းအများကြီးပြောဖို့အချိန်မရှိဘူးနော်ဟုတ်ပြီ sorry ကိုရောက်ဒီရောက်ဖြစ်ရတယ်မြစ်တာပုတ်ခံရအောင်ပဲအဲအဲ့ဆိုပြန်ပြောမယ်နော် DRI က low dose moderate dose high dose နောက်ဆုံးတော့ပြောမယ်လူကြည့်ပေးဟုတ်ပြီနော်ကဲဟုတ်ပြီလူကြည့်ပေးလိုက်တယ်ပေါ့အေးပြီးတော့ဆရာနောက် slide တစ်ခု
โอเคအဲ့တော့ဒီဘက်က fluid ပေးမယ်ပေါ့เนาะ fluid ကကြာတော့ကျမတို့က 10% တက်ဘလို့တုံးတယ်အဲ5ကိုကျမတို့ဝါထဲမှာ 5% ပဲရှိရယ်เนาะ 5% ကို 10% ဖြစ်အောင်လို့ 50% နှလုံးအောင်ထက်ထက်ထည့်ရအောင်เนาะအဲပြီးရယ်ပြီးတော့တွေ့ပြီးမှကြည့်ပြပါเนาะ40နေပါမှာပါခုနတော့ကကိုကောင်နဲ့ပေါ့เนาะ DTA လို့မှပေးတယ်အဲ့မှာအဲ့ကဘာกว่าလဲပေါ့เนาะဟိုမှာကတော့ hour နဲ့တော့တော့ဝောဝောဝောနဲ့ခြာတာเนาะဒီမှာကတော့တုံးတာလည်းကြည့်ပေးအောင် 10% တက်ဘလို့ဟိုမှာကတော့ပထမဆုံးရင် NS အဲ sugar ကျလာပြီးကျောင်းမှာကျမရာဒီချက်တုံးတာကျမ difference တခါလေးပြောပြီးွားတာเนาะအဲနောက်တစ်ခါဒီမှာကြာကြည့်ပြီးပါ40မိပါအာဝါလုံးရယ်လေးသွားနေတဲ့เนาะပြီးတော့ထုံးစံတိုင်းလဲဆရာတို့ဒါစက်ကဲရစာလေးပေါ့ကျမတို့ insulin ပေးလိုက်ပြီဆိုရင် insulin is anabolic hormone cell တွေတည်ဆောက်တော့မယ် cell တွေတည်ဆောက်ပြီး intracellular potassium တွေကို cell တွေကိုခေါ်သွင်းမယ် intracellular cation main cation က potassium ကို potassium ကို cell တွေကိုခေါ်သွင်းရင်ကျမတို့ potassium နဲ့မယ် potassium နဲ့ prodrug က arrhythmia တွေရမယ်အဲ့ဒါကို insulin ပေးတဲ့ potassium ပေးရမယ်ခေါင်းထဲမှာအဲ့လိုသာထည့်တာအဲ့တော့ insulin ကဘယ်လောက်လဲဆိုလို့ရှိရင် less than 3.5 အဆိုရင်းနဲ့များများပေးပေါ့ဟဲ့အဲ့ဒါကတော့ကျမတို့ဖတ်ထားလိုက်တော့ဒါကျမစမ်းတယ်မပြောတော့ဘူးအဲ့တော့ဒီမှာကဒါလေးလဲဆရာတို့ဖတ်စီချင်တယ်နော်ကိုဘက်က insulin ဖြောနေပြီးရင်ဒီဘက်က citrate ဖြောနေလို့ခေါ်တယ် citrate ဖြောနေပြီးတော့ကျမနောက် slide တစ်ခုဆရာ sorry အဲ့မလာတော့အဲကျမအကျော်လွန်သွားပြီဟုတ်ကဲ့ခဏလေး transition to SE insulin နဲ့ဒါခဏလေးနော်ကျွန်တော်အလုပ်ဖောက်လိုက်အောင်ပဲအဲ့တော့ကျမတို့တချို့ဆရာတွေဆိုလို့ရှိရင် insulin line ရဲ့ခုန substrate line substrate line ဆိုတာဘာလဲဆိုရင် 10% W နဲ့ hypo ရမှာဆိုလို့ 10% W တုံးတယ်နော် 10% W နဲ့ကျမတို့ code upload line ရဲ့ဖြော်ထားတဲ့ line ရဲ့ insulin line ရဲ့ကိုတစ်ဖက်တည်းအသုံးပါပါတယ်ကိုဘက်က insulin infusion ဒီဘက်တစ်ဖက်ကဗာလေဟို GW line အဲ့လိုမတုံးအောင်နော် VRI မှာပြောတာနော်ဟိုဟိုမှာ FRI မှာပြောတာမဟုတ်ဘူးနော်ဘာဖြစ်လို့လဲဆိုလို့ရှိရင်ဥပမာကျမရဲ့ဒီတစ်ဖက်က insulin line ကပိတ်နေတယ်ကိုဘက်ကလည်း 10% GW line ရတယ်ပွင့်နေတယ်ဆိုလို့ရှိရင်ဆရာတို့ sugar control မရအောင်ပြောင်းပြန်ပြန်ပြောရင်ဒီဘက်က insulin line ရတယ်ပွင့်နေပြီးတော့ဒီဘက်ကဟိုက 10% GW line ရပိတ်နေတယ်ဆိုလို့ရှိရင်လည်းဆရာတို့ဘာဖြစ်လဲဆိုလို့ရှိရင် hype ရကုန်တယ်ဒါတော့ဘာစီပါစားပြန်ကြည့်လို့ရပါတယ်ဆိုလိုတာက VRI ဒီလူတယောက်အတွက်လိုအပ်တဲ့ insulin ရဲ့သူ့အတွက်လိုအပ်တဲ့ substrate ရဲ့ကိုအလိုင်းနဲ့ရပေးရပါမယ်ဒါကတော့ကျွန်မ VRI ကိုဟိုစတယ်မှာဒီကျွန်မဒီကိုပြောရင်ဟာလည်းပါအောင်ပိုင်မှာမပါအောင်ဒါနဲ့ဆိုင်ရဲမှာပါတယ်เนาะကျွန်မအဲ့ဒါလေးအကုန်လုံးပြောနေရင်လည်းအချိန်မရှိလို့ပါဟုတ်ပြီနော်အဲ့တော့ကျွန်မပြန်ပြောမယ်အဲ VRI ဆိုတာကဘာလဲဆိုလို့ရှိရင်ကျွန်မတို့က nutrition နဲ့ supplement 10% တော့ intracellular potassium ကိုတစ်လုံးနဲ့မှထည့်ထားတယ်အဲ့ဒီတစ်ဖက်ထဲမှာပဲဒီဘက်ကကျကျင်တဲ့ sugar ကိုပေးတယ်ဆရာတို့ insulin ကိုပေးတယ်ပေးတော့ဆရာတို့က low dose more ပေါ့နော် standard dose high dose ဆိုတော့ကိုဘာသာကိုကြည့်လို့ရပြီးတော့ကျတော့အဲ့လိုမျိုးကြီး infusion နဲ့ပေးနေရင်ကျွန်မတို့က monitor လုပ်ရတယ် monitor လုပ်ရတော့ hour လေးပေါ့နည်းနည်းဟိုဟာ lunar less တွေပဲဖြစ်တယ်ဆိုရင်ကျွန်မတို့ချော့ချော့ပေါ့ပေါ့ 2 hour လေးတော့ပြောင်းပေးပါတယ်နော် recording တော့ကားကုန်ပြီအစင်ခံရတော့မယ် insulin infusion ပေးတိုင်း hour လေးပဲတဲ့နော်ဒါကတော့ခြာရရပါတာပေါ့နော်တကယ်ဒီဒီကိုစဉ်းကြည့်အဲ့လောက်မလွယ်နေဘူးနောက်ထားပါတော့အဲ့တော့ကျမတို့ကဒီနောက်တစ်ခုပေါ့နော်လမ်းကျမကနောက် slide တစ်ခုပြောင်းထားတယ်ဒီ slide လေးကိုတင်ချာကြည့်ပေးပါအဲ့ slide ကကြတော့VRI ကနေပြီးတော့ beta SE ဆိုရင်းသွားပါလေဟိုတနေ့ကပြောခဲ့တဲ့စကားနဲ့ပြန်သွားမယ်နော်DKA ဟောကြည်လာပြီ။ဘာကြည်လာလဲဆို acidosis ကြည်လာပြီ။ osmolarity ကြည်လာပြီဆိုရင်ကျမတို့က alpha ion ကနေ VRI ကြောင်းတယ်။ VRI ကနေပြီး SE insulin ကြောင်းရမယ်။ဟိုတနေ့ကသင်ခဲ့တဲ့တဲမှာ TPA HHS နဲ့ мян စိတ်ယုံတက်တယ်ဆိုရင်အိမ်ပြန်ရင် SE insulin နဲ့ပဲပြန်ရမယ်။ဟုတ်တယ်နော်။အဲ့တော့ဆရာတို့ဆရာမတို့ SE insulin ကိုဘယ်လိုချိန်ပါလဲ။ဒီမှာကြည့်ပေးပါနော်။ transition to SE insulin ။ဒါလေးလည်းအရင်အသုံးမူနေနော်။အဲ့တော့ကြည့်လိုက်ပါ။အဲ့တော့ဘယ်တော့ပြောင်းပါလဲ။ဒါကတော့ patient step oral feeding နဲ့အဲ့မှာကျွန်မ semi solid ဆိုတာပါတယ်နော်။ liquid လောက်နဲ့လာမပြောနဲ့တောက်ချလိုက်မယ်ဆိုတာနော်။အဲ့တော့ liquid လောက်နဲ့စားရုံနဲ့ညောင်းတော့ဆရာတို့ semi solid လောက်စားနိုင်ပြီ။ patient က conscious level လည်းကောင်းလာပြီ။အချိန်ကြီးကောင်းလာပြီဆိုလို့ရှိရင်နော်တဲ့ဆရာတို့ဘာလုပ်လဲ။ SE insulin သွားမယ်တဲ့။ကောင်းပါတော့တော့ဘယ်လိုပြောင်းမလဲပေါ့အဲ့ဒါလေးလည်းကျွန်မတို့ကြည့်ပြပါ step SE regular insulin เนาะဆရာတို့ပြောတဲ့ HE insulin regular insulin short acting insulin သူကလည်းနာမည်ရများလိုက်တာเนาะ short acting insulin ကိုလည်းကျွန်မတို့ have to 1 hour before stopping infusion အဲ့ဒါလည်းအမြဲပြောပါတယ် house the ESA သူတို့ infusion set ကိုဖြုတ်လိုက်ဆိုရင်မဖြုတ်ခင်တနားရီမှာ SE insulin ထိုးပေးအောင်เนาะထိုးရမယ့် dose ပြီးရင်ပြောမယ်ဟုတ်ပြီနော်အဲ့တော့
เอ่อพี่ก็ทุ่มเลยทุ่มพี่ก็นายย่างจังมาจังมารอโอ้โหก็นายย่างท่าจีเนี่ยบ่เนาะเส้นเที่ยวเขียนแต่นายเราจู่ทู่เลยบ่เนาะทู่พี่อ๋อเส้นกูแต่นายเราท่าจีเนี่ยบ่พี่ดูสวยอะไรเนี่ยซาร์โรเออเออจะมีรอบเปลี่ยนนี้มาบ่โอเคเราทัวร์มาเลยเราทัวร์มาเลยส่วนจังหวะเราดูสวยใจอ่ะอ๋อจังหวะว่าทีนี้สักทีพี่ว่าอ๋อนาพ่อเรียนยาเลยบ่เนาะอินซูนีอินฟิวชั่นที่ที่แบบการช่วยดีเนี่ยว่าสรอนาพ่อเรียนยาเลยที่นาพ่อเราจังหวะเราพิมพ์ไปพิมพ์ไปส่วนนี้ it is called the เรามา transition to SC insulin บ่อ่ะส่วนจังหวะว่าสักทีพิมพ์แต่นายมา SC insulin regular insulin ดูโจทุบีบ่ะแต่ละเสียสามารถเอาลงมาแล้วเราดูทัวร์มาเลยส่วนนี้ไอ้ที่อยู่มีไม่มีสามารถจะได้อะไรจะพูดอะไรจังหวะเราไล่จ่ายอ่ะโอเคเนาะเออเราจะมาเราไปเล่าทัวร์มาเลยนะจีบีบ้า establish 24 hour insulin requirement ไม่รู้ด้วยมาเลยแม่ชีบอกอี establish ไม่รู้ด้วยมาเลย solution เนี่ยจีบีบ้า average insulin requirement รู้ได้มาเยอะเนาะ over at least 6 to 8 hours จะทำเลยโอเคเนาะเออเราจะมาไม่รู้ด้วยอะไรเนี่ยสิ infusion มาเพียงเพียงมาปีเกลี่ย6นาทีกับเราปีเกลี่ยจะมาเดียวไหมเนาะ2 unit per hour ตรงเนี่ยปีเกลี่ยสิ6นาที10นาทีဟုတ်တယ်နော်သူ့ယူညပါအာဝါနှုတ်နဲ့ပြီးခဲ့တယ်ဆိုတော့ကျမကသူ့ရဲ့နှုတ်ကသူ့ယူညပါအာဝါနှုတ်ဟုတ်ပြီနော်ကျမကနောက်ဆုံး6နာရီလို့ပြောလိုက်တဲ့အတွက်သူ့နောက်ဆုံး6နာရီမှာဘယ်လောက်ဝင်ခဲ့လဲဆိုရင်စနစ်ယူညဝင်ခဲ့တယ်အဲ့တော့ကျမကဒါဟိုအကြမ်းကြီးပြောတာတချို့ကြတာလဲပထမသူ့ယူညပါအာဝါလည်းဖြစ်တယ်တတိယယူညပါအာဝါလည်းဖြစ်ခြင်းဖြစ်မယ်ငယ်ယူညပါအာဝါလည်းဖြစ်ခြင်းဖြစ်မယ်ဆရာတို့နောက်ဆုံး6နာရီအောင်ပေါင်းလိုက်ပါလိုက်လို့ဒါကကျမအကြံဉာဏ်ပြောတာနော်စနစ်ယူညာစနစ်ယူညာကိုတန်နာရီအတွက်လိုချင်တော့ကျမက6ဆိုင်အတွင်းဆိုတော့6နဲ့ကျန်စားတော့သူ့လည်း2ပဲကျန်ရတယ်ပေါ့နော်အဲ့တော့2 2ယူညာလေအဲ့ဒါကိုလည်းကြည့်ပေးပါ multiply by နော် multiply by ဘာနဲ့ညှောက်ခိုင်းတာလဲဆိုတော့20နဲ့ညှောက်ခိုင်းတယ်20နဲ့ညှောက်ခိုင်းတော့ဘယ်လောက်လဲဆိုတော့2နဲ့ညှောက်လိုက်တော့20ဆိုတော့သူ့ရဲ့ insulin requirement 40ဖြစ်သွားတယ်ဟုတ်တယ်နော်အဲ့တော့ကျမကဘာလို့20နဲ့ညှောက်တာလဲပေါ့တနည်းမှာ24နာရီရှိတာလေ။ဘာဖြစ်လို့24နဲ့မမြောက်တာလဲဆိုရင်ね hypo ရမှာဆိုလို့ね။ဟုတ်ပြီနော်။အဲအဲ့တော့ကျမတို့က hypo ရမှာဆိုလို့ね။ဘာဖြစ်လို့လဲ။ခုနကတော့ကြတော့အာဘီနာ substrate infusion တွေလည်းပါနေသေးရဲ့။အခုအဲ့ဒီ infusion တွေပါဖြုတ်မှာဖြစ်တဲ့အတွက်ကျမတို့ကအာ short short ပေါ့ပေါ့တွေးပေးထားတာ။အဲ့ဒီ20ဆိုတော့ဘယ်ရရလာလဲဆိုတော့တနည်းမှာ24နာရီရှိတာ။ဟုတ်ပြီနော်အဲ့ဒါအင်္ဂလန်ဂျာနယ်ထဲမှာအဲ့လိုရှင်းထားတယ်အဲဘာလို့ဟိုဘက်ကလည်း substrate လည်းဖြုတ်လိုက်တယ်တဲ့အဲ့ဒါကြောင့်မို့လဲ prone to hypo ရသွားမှာဆိုလို့တဲ့နော်လူနာကလည်းလိုက်မစားနိုင်ရင်ပေါ့နော်အဲ့ဒါကြောင့်မို့လဲ multiply by line by 20နဲ့လည်းတောက်တယ်တဲ့ဟုတ်ပြီနော်အဲ့ဒါဆိုကျမတွက်တတ်တယ်လို့ထင်တယ်20ရပြီဆိုရင်ကျမတို့ကဘယ်လိုလုပ်တော့မှာလဲကျမတို့ဟိုတနည်းကတင်ခဲ့တဲ့အတိုင်းပဲ basic bullet နဲ့သွားမယ် basic bullet နဲ့သွားမယ်ဆိုရင်ဒီမှာအမှားနဲ့ကျမရေးပြထားပါတယ် analog regime သုံးမယ်ဆိုရင် 50% က basic 50% က၃ချိန်ခွဲထိုးမယ်ဟုတ်ပြီနော် conventional နဲ့သွားမယ်ဆိုရင် 40% က basic 60% က brandial ကို၃ချိန်ခွဲထိုးမယ်အဲ့ဒါဆိုရင်တော့ကျမရပြီလို့ထင်တယ်ပြန်ပြောမယ်နော် VRI တရားနဲ့ indication ဖတ်မယ် VRI ဖြုတ်ဖို့ဖြုတ်ပြီးဖတ်မယ် VRI နဲ့အအိုင်ဘာကွာလဲဆိုလို့ရှိရင် insulin dose ကိုလှည့်တာပြောင်းတာ according to RDS ဒီ RI အတိုင်းသွားတယ်ဒီဘက်က fluid ဒီဘက်က fluid ကဘယ်ခါမှ VRIV unit က40 mAh နှုန်းနဲ့ပဲသွားတယ်အများကြီးမသွားဘူးဟုတ်ပြီနော်နောက်တစ်ခုကကျတော့ဖြောင်းရမယ့်ဟာဒီ 10% GW နဲ့ potassium ဟုတ်ပြီနော်အဲ့တော့ဘာဖြစ်လဲကျွန်မ3 line နဲ့သုံးမယ် 3 wheel နဲ့တက်ပြီး 3 line နဲ့သုံးမယ်လို့ပြောထားပါတယ်3 line မတရားတဲ့ရေပဲချက်ကိုလည်းကျွန်မထည့်ရှင်းသွားပါတယ်အပီအဲ့တော့ကျွန်တော်တို့ VRI ကနေပြီးတော့ဘယ်တော့ SC ကြောင်းပါလဲ SC ကြောင်းပါလဲဆိုတော့ sensor လေးလောက်စားနိုင်မှာကြောင်းတော့ဟုတ်ပြီနော်ကြောင်းမယ်ကြောင်းလို့ရှိရင်ကျွန်မတို့ကဒီ set ကြီးတွေအရှုပ်ထုတ်တွေမဖြုတ်ခင်နိုင်ဝတ်အော်တနာကြီးချိုးပြီး SC insulin ထိုးမယ် SC insulin ထိုးရမယ် dose ကိုကျွန်တော်တို့တစ်ခါလေးပြန်တွက်မယ်နောက်ဆုံး6နာရီ insulin ကိုပါဟုတ်ပြီနော်6နာရီမလို့6နဲ့စားစားပြီးတိုင်းရတဲ့အခါလေးကတနာရီစားအဲ့ဒါကိုကျမတို့က multiply by 20နဲ့ပြောဘာဖြစ်လို့20နဲ့ညှောက်ပါလဲဆိုရင် 24 နဲ့ညှောက်ရမှာ hypo ရမှာဆိုလို့ကျမတို့ကပြောခဲ့တယ်ပြီးတော့မှ total daily dose total daily insulin requirement ရပြီဆိုရင်ကျမတို့ကဘာလုပ်မှာလဲဆရာတို့ထိုးမဲ့ဆေးက analog လား conventional လားအဲ့တော့50 50လား60 40 60လားတော့ဆရာတို့ဘာသာဆရာတို့ပြန်ကြည့်လိုက်တော့အဲ့ဒါဆိုရင်ကျမကတော့နှစ်ခါကြောခဲ့တာเนาะရပြီလို့ယူဆောင်မယ်โอเคအဲ့တော့ next slide တစ်ခု
ဟုတ်ပြီအဲ့မှာလာပြီစေးရုံတွေမှာပြောတယ် sliding ski sliding ski ပေါ့နော်အာဟိုဟာဒါဟာပြီးတော့ logic တွေပေါ့နော်တကယ် endocrine work တွေက sliding ski ကိုအရန်မုန်းတယ်အရန်မုန်းတယ်ဆိုဟဲ sliding ski တုံးတုံးလားပေါ့ဟိုနောက်ဆိုရင်အာနည်းနည်းတော့မပြောတော့ဘူးနော်တချို့ဆရာတွေဆို sliding ski မတုံးဖို့ဘူးလေအာ YGH လို့နေရမှာလားကြီးကြီးကျယ်ကျယ်တော့ကြီးကြီးပြောတာဟုတ်ပြီနော်ဘာဖြစ်လို့လဲ sliding ski ကိုဘာလို့အလောက်တာမကြိုက်တာนี่ป่ะเนาะอ่ะဒီမှာရေးပြီးထားအကြည့်အဲ့ဒါကကျမပြောတာစာဆန်အဲ့ကျမပြောတာဟိုပြောတာလေးမန်းဆန်เนี่ยပေါ့เนาะစာမှာရေးထားအကြည့် use of subcutaneous sliding scale in patient hospital setting strongly discontinued เนาะတုံးမှုเนาะ discourage မတုံးမှုမတုံးတော့ဘာလို့မှာလဲဆိုရင်ဘာဖြစ်လို့မတုံးတာလဲပေါ့เนาะတုံးတာကအဲ့မှာ ABC เนี่ยရေးထားတယ်မတုံးဘူးတဲ့ဘာဖြစ်လို့ဆိုရင်တဲ့ sliding scale တုံးရင်เนี่ย increase glycemic variability เนี่ยတက်လိုက်ကျလိုက်တက်လိုက်ကျလိုက်ဖြစ်နေတယ်နောက်တစ်ခါကျတော့လမ်းကတိုင်းတူအချီ glycemic target အဲ့လိုတက်လိုက်ကျလိုက်ဖြစ်သွားရင်ကျမတို့က glycemic target ရဖို့အချိန်နှေးသွားတယ်ပြန်ကြည့်အောင်ဆရာတို့ကဆေးရုံအလုပ်လုပ်တဲ့သူတွေဒီမှာပါနည်းနည်းလေးလိုက်ပြီးစဉ်းစားကြည့်မယ် sliding scale ဆိုလို့ရှိရင်ဘယ်လောက်ယူနေကြရင်ဘယ်လောက်ထိုးဘယ်လောက်ယူနေကြရင်ဘယ်လောက်ထိုး sliding scale ကိုစစ်စားဝါးလိထားရပေါ့ထားလိုက်ပါတော့နော်စစ်စားဝါးလိထားရဆိုရင်အဲ့လိုမျိုးထားရင်ဆရာတို့စဉ်းစားကြည့်ပြီးကျမကဒီတစ်ခါမှာ350တက်တယ်350တက်လို့ကျမက14ယူနစ်ထိုးရမယ်14ယူနစ်ဆိုတာပဇက်ချင်းရှိရပြောရနော် project ကြီးအတိအမှတ်နေအောင်350တက်လို့14ထိုးလိုက်တော့နောက်တစ်ခါကျသွားတယ်နောက်တစ်ခါကျသွားတော့ကျမက120ပဲဖြစ်တော့ဆရာတို့က120ဆိုဘယ်လောက်ထိုးရမှာလဲအဖြစ်ကိုကြည့်လိုက်တော့2ယူနစ်ပဲထိုးရတော့2ယူနစ်ပဲဆရာတို့ကထိုးလိုက်တော့နောက်တစ်ချိန်လေးကျတော့ကျမကဘယ်လောက်ပြန်ထောင်တက်သွားပြီလဲဆိုလို့ရှိရင်400နေပါကျသွား400တက်သွားဘာဖြစ်တာ glycemic variability အရန်ဆိုးတယ်ဆိုလိုတာက sliding scale ဒီ previous ရဲစားကိုကြည့်ပြီးထိုးတာဖြစ်တဲ့အတွက်နောက်တစ်ချိန်ကိုကျမတို့ကကပါမဖြစ်ဘူးအဲ့တော့တက်လိုက်ကျလိုက်တက်လိုက်ကျလိုက်ဒီရမ်းများတာဖြစ်တဲ့အတွက်ကျမတို့က sliding scale ဒီ outgas မအားဘူးအဲ့ဒါမို့ sliding scale မတုံးပါနဲ့ဟုတ်ပြီနော် sliding scale မတုံးရင်ကျမတို့ဘာလုပ်ရမှာလဲသူ့လိုပဲ၄ချိန်ထိုး basal bullet ရှိရယ်လေဆရာတို့ရဲ့ basal bullet ကဘာလုပ်မှာလဲ basal ထိုးမယ်အဲတို့တဲ့ daily dose ကိုဆရာတို့တွက်တတ်တယ်လေ။ဘာနဲ့တွက်မှာလဲ body weight နဲ့တွက်မှာလေ။ဟုတ်တယ်မလား။ 0.5 unit per kg နဲ့တွက်လိုက်မှာပေါ့။တွက်လိုက်ပြီးသွားလို့ရှိရင်အဲကျမတို့ကဂလာချင်းထိုးမယ်ဆိုလို့ရှိရင်ကျမတို့က50-50ခွဲလိုက်တယ်။အပေါ် 50 ကိုအဲ bolus အနေနဲ့ထိုးမယ်။အဲဟိုဟာကိုနောက်basal ကိုကျမတို့ကလာချင်းထိုးမယ်အဲ့တော့ sliding scale မတုံးပါဘူးเนาะအာကျမနဲ့ဒီနေ့ပြင် sliding scale မတုံးပါနဲ့တော့ဒီနေ့နားထောင်နေစိတ်ဓာတ်လေးနော်ကြည့်လိုက်မယ်ဆရာ132ယောက်ရှိရယ်ကျမမပါဘူးနှုတ်လိုက်132ယောက်ရှိရယ်နော်ဆရာမ132ယောက်တော့ sliding scale မတုံးဘူးเนาะဟုတ်ပြီနော်ဘာလို့မှာလဲ basal bullet တုံးမယ်เนาะဟုတ်ပြီနော်ဘာဖြစ်လို့လဲ sliding scale တုံးရင် glycemic variability အရန်ဆိုရယ်အမှားအားကြီးညာကြီးပြောရင်တော့ဟိုငါ့မိသားစုပို့ပေါ့မနော် glycemic variability ဆိုးလေလေ glucose memory လို့ခေါ်တယ်ဆဲတွေကအဲ့လောက်တက်သွားတယ်လို့မှတ်လိုက်တာ memory ရတယ်glucose memory လေမကောင်းဘူးမကောင်းဘာဖြစ်သွားလဲဆိုရင်ခဏနေ400ဖြစ်လိုက်ခဏနေ80ဖြစ်လိုက်နေအဲ့လိုမျိုးဖြစ်နေလို့ရှိရင်ကျမတို့ကဘာကြောက်တာလဲဆိုလို့ရှိရင်အာ osmotic changes ဖြစ်တယ်အထဲထဲမှာရှိရဲ cellular level ထဲမှာ osmotic changes ဖြစ်တော့ vessel တိတိလေးတွေမခံနိုင်မခံနိုင်တော့ဆရာတို့လုပ်တော့မှာ microvascular complication တွေ retinopathy တွေ nephropathy တွေ neuropathy တွေနော်အဲ့ဒါတွေကိုစိုးပေါ့ပဲအဲ့ဒါကြောင့်sliding scale ကိုအကြာကြီးထားတဲ့သူတွေအဲ့ဒီတကယ်ရှိရနော်စာကြည့်ကြဝတ်တွေမှာတို့ထားပါတော့ကျမဘယ်သူမှပုံဖက်လို့ခြင်းမရှိပါတော့အဲ့တော့အဲ့မှာ sliding scale ကိုအကြိုက်ထိုးတာခဏနေ300ဖြစ်လိုက်ခဏနေ100ဖြစ်လိုက်အဲ့လိုမျိုးလူတွေဒီ microvascular complication ကိုဆိုးလွန်းလို့ကျမတို့က sliding scale ကို not recommend တဲ့ပါအဲ့တော့ဘာလို့မှလဲလူတယောက်ရဲ့ body weight ကိုကြည့်ခြေကျုံးတွေလိုတိုင်လို့မရလဲအကြမ်းရင်းကြည့်ကိုဘယ်လောက်ဝလဲကိုလောက်ဝလားအကြမ်းရင်းကြည့်နောက်မရရင်ကိုဆက်ပြောမယ် correction factor နဲ့လိုက်မယ်နီးနော်အဲ့တော့ကျမတို့ကအာဒီစပိုးလက်ပဲတုံးပါမယ် sliding scale ကိုဆရာတို့ခေါင်းရထုတ်လိုက်ပါဟုတ်ပြီနော်ဒါကကျမကမောခံပြီးစတင်နေနဲ့ request လုပ်တာပါ for the benefits of the patient ပါဟုတ်ပြီနော်အဲ့တော့နောက်တစ်ခုသွားရအောင်အဲ့ဒါပဲချက်ပြောနေပြီးတော့မှာမဟုတ်ဘူးโอเคအဲ့တော့ဘာရောက်ပါလဲဆိုတော့ခုန critically a ပေါ့နော်ပြောတာမောတာဘာရောက်ပါလဲဆိုတော့ critically a patient critically a patient ပါကျမတို့ VRI ရဲ့အဲဒေဆက်ဘူးလည်းရယ်ဒေဆက်ဘူးအာ sorry VRI ကနေတော့ဖြုတ်တော့ဘယ်လိုရောမှာလဲဆိုတော့ transitional to SC SC ကနေကျမတို့အခုဒေဆက်ဘူးလည်းရောက်ပြီရောက်တော့ကျမအခုဘယ်ရောက်သွားလဲဆိုရင် non critically a patient နဲ့နည်းနည်းဟုတ်လေ non critically a ဆိုတော့ကျမတို့ဟိုမလို့ဘူးပေါ့ဟဲ့ VRI မလို့ဘူးပေါ့ဒါကတော့ခံစားမိပါတယ်နော်အဲ့ဒါအပေါ်ဆုံးတစ်ချောင်းမပြောထားလဲစေးရုံရောက်တာနဲ့ oral drugs တွေအကုန် stop
ဟုတ်ပြီနော်သူကတာသူ AA မ AA စီးအောင်ရောက်တာ ਨੇ already ready အကုန် stop stop ဖြစ်ပြီးတော့ကျွန်တော်တို့အမှန်တော့ trial တွေလာပြီ recently publish တဲ့ now rapid to trial ကားတဲ့နော်အဲ့အဲ့ PG ကတော့ငါတို့ trial တွေကြည့်ရတာပေါ့နော်ဟာမေ့ထားတာကြာပြီစိတ်နာအောင်တော့အဲ့ကြည့်ရတဲ့ trial တွေမုံမုံကဲထားပါတော့အဲ့တော့အဲ့ဒီ trial ကဘာပြောထားလဲဆိုလို့ရှိရင်ね basic bolus ကလည်း superior to citing skill တဲ့เนาะဒါလာပြန်ပြီเนาะအဲဒီမှာလေ in the treatment of non critically a patient with type 2 diabetes เนาะအဲ့တော့ဒါလည်းဒီစကားပဲထပ်ထပ်ပြောတာပါဘာပြုတ်အောင်လူချင်းလုံးလုံးကိုကျွန်မထပ်ထပ်ပြောတာပါ okay အဲ့တော့အပါအင်ဒီကေးရှင်းမှာအင်ဒီကေးရှင်းပါလဲဆိုရင် hospital admission မှာနေ insulin therapy ကိုဘယ်လိုလုပ်ပြီးလို့လဲဒါကတော့ကျွန်မစာဆန်ပါတယ်ဥပဒါကိုဖတ်ကြည့်အောင်သိပါတယ် non critically ill ဆို ICU setting မဟုတ်ဘူးပေါ့အဲ့တော့ပူပါ intake ဖြစ်နေတယ် by you feed in เนาะနောက်တစ်ခုကတော့အမှကြည့်ပေးပါ exposure to iv contrast times ကเนาะ especially for those on metformin metformin ပေးထားတဲ့သူမှာ radio contrast တိုင်းထိုးပြီးခြိုက်မယ်ဆရာတို့သိပါတယ် CT သွားတဲ့တိုင်းထိုးတယ်เนาะအဲ့ဒါဆို metformin ပေးလို့မရအောင်ဆိုနည်းနည်းလေးပြောချင်တယ်เนาะနည်းနည်းလေးပြောခွင့်ပေးပါဆရာလည်းမှဖတ်ကြည့်ပါ metformin ပေးထားလို့တိုင်းထိုးလို့မရတာမဟုတ်ပါဘူးเนาะတိုင်းထိုးပြီး48 hour metformin ချက်ပါအဲ့ဒါကိုပြောပြီးတော့မယ်နော်ရေဒီယိုလော့ဂျစ်တွေကမက်ဖော်မင်ပေးထားရှင်မထိုးပေးဘူးဆိုတာကကျွန်မချင်တဲ့ for the safe of the patient ပဲဖြစ်ပါလိမ့်မယ်နော်ဒါပေမဲ့စာထဲမှာကတော့မက်ဖော်မင်ကိုကြိုဖြတ်မဟုတ်ဘူးနော်ဒိုင်းထိုးပြီး48 hour မက်ဖော်မင်မပေးနဲ့လို့ပြောတာစာထဲမှာဖတ်ကြည့်Oxford ကိုကြုံရင်ကျွန်မပြမယ်အခုမှပြောင်းသွားရင်တော့လည်းမသိဘူးနော်အဲ့တော့မက်ဖော်မင်ဒီရေဒီယိုကွန်ထရက်ဆိုရေဒီယိုကွန်ထရက် nephropathy ကိုမက်ဖော်မင်ကကိုယ်ဆိုးစီလို့နော်ဟုတ်ပါပြီနောက်တစ်ခါကျတော့ organ failure တွေ ongoing surgery လုပ်မဲ့သူတွေတဲ့ဒါကတော့ထားပါတော့နော်အဲ့တော့ကျွန်မတို့ now slide တစ်ခုကြွားရအောင်ဟုတ်ပြီဒါကကျွန်မပြန်တွေးရပါပြန်တွေးတော့ကျတော့ဗာလဲဆိုရင်ခုန insulin လိုတယ် critically ill patient ဆိုကျွန်မတို့ဆေးရုံရောက်တဲ့လူတိုင်းလေနော် project တွေအပြင်လူတွေချင်းနေပါဆိုလို့ဆေးရုံရောက်တဲ့လူတွေမှာဆေးရုံရောက်တဲ့လူတွေမှာ critically ill patient ဆိုရင်ခုနကကျွန်မအကြာကြီးပြောခဲ့တဲ့ဇာတ်အရင်းသွားမယ်အခုကျတော့ကျွန်တော်က non critically ill ကိုပြောရင် conscious down နဲ့ဆရာတို့နဲ့လည်းပြန်ပြောနိုင်တယ်เนาะအဲ့လိုမျိုးလူတွေဆိုရင်เนาะကျွန်တော်တို့ society scheme မသုံးဘူးပါပဲလေ basic bullet ပဲဟုတ်ပြီနော် basic bullet ပေးတယ်တဲ့ basic bullet ပေးတော့ဟိုစာလေးသုံးချောင်းတော့ခဏကြော်ခဲ့ခဏကြော်ခဲ့တော့ဘယ်ရောက်သွားလဲဆိုတော့ကျွန်တော်တို့ကဆက်သွားမယ်နော် starting dose ကိုလည်းခုနကပြောထားပြီးသားလေး 0.5 unit per kg နဲ့ညှောက်မယ်ညှောက်ပြီးတော့လည်း40 60 လား 50 လားပြန်ခွဲမယ်တဲ့အမရေဒါပဲ3ခါလောက်ကြော်နေပြီပေါ့နော် okay ဒါပေမဲ့အဲ့လိုမျိုးပါလေဒါတို့ထိုးရတာအဆင်မပြေဘူး6ဆက်နေထိုးတယ်6ဆက်နေထိုးတော့လေဆရာတို့အဆင်မပြေဘူးအဲ့6တွေမှာကိုစိုးပက်ဆက်တက်တယ်တက်ရတာဘာကြောင့်လဲဘာကြောင့်လဲဆိုတော့ကျွန်မခုနကကြော်ခဲ့ဟာလေးကိုကြည့်ပေးပါဘာကြောင့်လဲဆိုတော့ nutrition နဲ့ကြောင်ဆရာတို့သုံးလိုက်တဲ့ nutrition ဥပမာနှာခေါင်းပတ်ဆိုနှာခေါင်းပိုက်ထဲထည့်လိုက်တဲ့ nutrition ကြောင်လေအဲ့ bolus dose ကလေ according to carbohydrate intake ပေါ်မှာမူတည်နေတယ်နော်အဲ့ဒါကြောင့်မို့ကျွန်မတို့ကဖိအားသွားရောမလဲဆိုရင် correction factor ပေါ့နော် correction ကိုပို့ညံ့နေလိုလားပြီးဆိုတဲ့ဟာလေးကိုသူကပြောတာပေါ့နော်ဆရာနေဟုတ်ပါနော် correction factor it is also known as insulin sensitivity factor လို့ပြောပါတယ်เนาะဆရာတို့ပြန်ရှင်းပြဖို့ကျွန်မစာဖတ်ထားတယ်เนาะအဲ့တော့ insulin correction factor ကို insulin sensitivity factor လို့လည်းခေါ်တယ်ခေါ်လိုက်တော့ဗာလဲဆိုလို့ရှင်ဆက်ကြည့်မယ်เนาะ how much one unit of rapid acting insulin will drop the blood glucose ဆိုလိုတာက correction factor တွေ rapid acting insulin ပဲလိုက်မယ် basal glycogen basal mph မှာ correction factor မလိုဘူးအဲ့ဒီစမ်းပါမယ်နော်။အမက correction လိုက်တာကခုနစကားနဲ့ပြန်ပြောမယ်ဆိုရင် correction factor ဒီ carbohydrate intake ပေါ်မှာမူတည်သွားတာဖြစ်တဲ့အတွက်ကျမတို့ကမနက်ထိုးတဲ့ဟာ၊စာရင်ထိုးတဲ့ဟာမနက်လို့ပြောဘူး။စာရင်ထိုးတဲ့ဟာတွေပေါ်မှာလည်းမူတည်တယ်။အဲ့တော့ correction factor ဒီအဲ့ဒါနော်အခုမှဒါဖြစ်တာနော်။ကျမညာအိတ်ခံကြီးထိုးသောဂလာချင်းတွေကို correction လိုက်ထားတာလေကျမမြင်ဘူးလို့ပြောနေတာနော်။ဟုတ်ပြီနော်အဲ့ဒါဆိုရင် correction ကျမတို့ diabetes ဘာဆိုတော့ကိုယ်စိုးပက်ဆက်ထိုးပေါ့ diabetes ဖူးကြီးဆိုတော့လည်းပုတ်ခေါင်းနဲ့ဆော်ပေါက်ပွားအဲ့ဒါတွေကလည်းကိုယ်စိုးပက်ဆက်ထိုးရတာထိုးလို့ရှိရင်ကျမက smooth မဖြစ်ဘူး smooth မဖြစ်ရင် correction လေးလိုက်လာ correction လိုက်ရင်ကျမကဘာလုပ်ထားဆိုဘာထဲမှာတွက်ပြီးတဲ့ဆိုင်ကတ်ထားတယ်ဘယ်လောက်ဆိုဘယ်လောက်ထိုးဆိုတဲ့ဟာအကြံဉာဏ်ကတ်ထားတာရှိရဲ့
အဲ့တော့သူတို့တွေကအတချို့ညစီကျမတို့ထဲ join နေနော်အဲ့တော့ဘာလို့တုံးဆိုရင် correction ရ like ပေါ့ဒီမှာပေးချင်တဲ့ information တွေ correction တွေ rapid acting insulin ပဲ like တယ်ပေးဆဲတယ်နောက် acting insulin မှာ correction like ဆရာမလို့ဟုတ်ပြီနော်အဲ့ဒါလေးကိုကျမ information ပေးချင်တာပါ generally ရဲ့စာဆက်ဖတ်မယ်နော် generally to correct high blood glucose ကိုလည်းအမှာကြည့်ပေးပါ when you get your insulin is needed to drop the blood glucose by 50 mg per deciliter အဲ့ဒါဘာပြောချင်တာလဲဆိုလို့ရှိရင်ဆရာတို့ရဲ့ကိုလိုချင်တဲ့ target ချက် 50 mg per deciliter များတိုင်းဟုတ်ပြီနော် insulin ဝမ်းယူရလို့ပါတယ်အားကျွန်မအကြံကြီးအဲ့ဒါပဲမှတ်တော့တယ်အောက်ကဟာတွေကခဏနေကျွန်မလည်းမိရောအဲ့လိုပြောတော့အစိမ့်ခံအောင်မယ်နော်ရထားပါတော့ကျွန်မအဲ့တစ်ခုပဲပတ်ပါတယ်ပေးချင်တဲ့ correction factor မှာပေးချင်တဲ့ information rapid acting insulin အတွက်ပဲ correction လိုက်ပါမယ် basal insulin အတွက် correction မလိုက်ဘူးအဲ့ဒါလေးတစ်ချက်မျှစီချင်တယ်နောက်တစ်ခုကကြတော့ဝမ်းယူတဲ့တော့ insulin in need တဲ့to drop the blood glucose by 50 mg per deciliter အဲ့ဒါလေးပဲမှတ်တယ် okay အောက်မှာကြတော့ကျမလည်းဟို knowledge sharing ဆိုတော့ပြောရမှာပေါ့နော်ဆက်သွားမယ် correction factor ကိုဘယ်လိုတွက်မှာလဲတဲ့ဆရာတို့အခုရနေတဲ့ blood glucose တဲ့ကနေပြောရတယ်140ကိုပြောအဲ့ဒီ140ဘယ်အားရလဲဆိုဆရာတို့လိုချင်တဲ့ target ဆရာတို့လိုချင်တဲ့ target ကပါလဲ140ကနေ180အထိလိုချင်တယ်ဆိုတော့ကျမတို့ကပို့ကြချင်တာအောင်เนาะပို့ကြချင်တာအဲ့140အဲ့140ဘယ်အားရလာမယ်မသိမှဆိုလို့เนาะ blood glucose ဆိုတာအခုဆရာတို့မျိုးမိုးထအောင်တက်နေရ blood glucose တဲ့ကနေပြီးတော့140ကိုနှုတ် high correction factor နဲ့စာမယ်တဲ့အဲ့တော့အမှဆက်ပြောတယ် correction factor ဆိုတာဘာကြီးလဲတဲ့ဘယ်လိုတွက်မှာလဲတဲ့correction factor ဆိုတာကလေ1900ဟိုတဲ့ total daily dose နဲ့စားရတဲ့ဟုတ်ပြီနော်1900ကို total daily dose နဲ့စားရတယ်ဒို့မဟုတ်တဲ့3000 body weight နဲ့စားရတဲ့ဟုတ်ပြီနော်အဲ့တော့1900ဆိုတာဘယ်ကပေါ်လာလဲဆိုလို့ရှိရင်တော့carbohydrate content ပေါ့နော်အဲကျမတို့တနေ့အစားအသောက်ထဲမှာ carbohydrate content က1900 calorie ပါတယ်နော်အဲကြောင့်မလို့1900 calorie ကိုအဲ carbohydrate content ကိုဘက်က3000ဆိုတာကပြောရတယ်ဆိုလို့ရှိရင်အဲ့ဒါ total for total calorie requirement အဲအမရဲ့ total calorie requirement 3000ကမများလုံးလားဆိုတော့ဒီမှာကကျမတင်ရဒီ hospitalized patient တွေပါ hospitalized patient တွေကကြတော့သူတို့က catabolic state ဖြစ်နေတာဖြစ်တဲ့အတွက်ကျမတို့ကသူတို့ကို calorie ကျင့်ထားရတယ် protein content ကျင်းကျင်းပေးထားရတယ်။ဟုတ်ပြီနော်။အဲ့ဒီ1900လေး3000လေးဘယ်အရောက်လာလဲမသိပါဘူးကျွန်မရှင်းပြထားတာပါ။အဲ့တော့အဲ့ဒီအမှန်နမူနာတွက်ပြထားတယ်။ correction factor 4တဲ့။သူက total daily dose ကတဲ့40 unit ထားတဲ့။40 unit ထားဆိုတော့1900ကို40နဲ့စားလိုက်တော့40နဲ့ရတယ်ဟာ။အခုနကကြတော့ body weight နဲ့ပြန်သွားမယ်ဆိုရင်85 kg ထားပေါ့နော်။3000ကို85 kg နဲ့တွက်လိုက်တော့သူကဘယ်လောက်ရလဲဆိုတာ40ရတယ်။အဲ့ဒါကိုတွက်ကြည့်မယ်နော်။ correction plus dose ကဘယ်လောက်ရလဲဆိုရင်120ဆိုတော့ကျမတို့220တွေက140ကိုနှုတ် correction factor နဲ့စာဟုတ်ပြီနော်220တွေက140ကိုနှုတ်တော့80နော်အဲ့ဒါကို correction factor ကခုနအကြမ်းမင်းတွက်လိုက်တာ40နဲ့စာလိုက်တော့ပြူယူနေဟုတ်ပြီနော်ခေါင်းရှုပ်သွားလားခေါင်းရှုပ်သွားရင် sorry ပါအဲ့ဒါနဲ့ကျမပြန်ပြောမယ်နော် 50 mg per deciliter ချာချင်းပြီး insulin ကိုမယူနေလို့လားနော်ဒါပေမဲ့ဝမ်းယူနေလောက်နဲ့မကြောက်ပြန်ချူယူနေလောက်တူရတာ ਈ လည်းရှိတယ်အဲ့တော့အများကြီးမဟုတ်ဘူးတူတူ3လောက်တူတူ4လောက်အဲ့လောက်ပဲလှည့်နေတယ်အတိအကျတွက်တာဒါပြီးရင်ပြန်ကြည့်လာနော်မမို့ဆိုရင်ကျမမပြီးတော့ဦးဖြစ်မယ်တချို့ဆရာတွေကမအားရကြလားတက်ရလားကဲဆက်သွားမယ်ဆက်သွားတော့ဒါကျမအိမ်ဆံတယ်ပြထားတယ်အိမ်ဆံတယ်ပြထားတော့ day 1 day 2 day 3 day 4တို့ရနော်ဆရာတို့အဲ day 1မှာကျတော့ကျမတို့ပြန်ချိန်လိုက်တယ်ဟိုပါပေါ့နော်အာ VR ရနေပြီးတော့ဟိုပါချိန်လိုက်တယ်ဟာကောအာပိဇာဘူးလက်ချိန်လိုက်တယ်ပိဇာဘူးလက်ချိန်လိုက်တော့ကြည့်ပြပါအောင်6 join နဲ့ထိုးမယ်ဟုတ်တယ်နော်6 join နဲ့ထိုးတယ် join နဲ့ထိုးလိုက်တော့ sugar တွေကဘယ်လောက်တက်ကုန်လဲဆိုလို့ရှိရင်အမှ breakfast မှာဆို200လို့ဒါကပြည်ရေနော်အာ lunch မှာဆို350လို့ dinner မှာဆိုလို့ရှိရင်အဲ dinner မှာဆိုလို့ရှိရင်300လို့တက်ကုန်တယ်နော်တက်ကုန်တော့ကျမတို့ကလည်းဆို correction လိုက်တော့မယ် correction ပြီးရင်ပြန်တွက်ကြည့်ဆိုတော့ exam ပေးထားတယ်အဲ့ဒါနဲ့ correction test ကို rina 6+1 ဆိုတော့အဲ့ဒါ correction factor ကြီးလေး 6+4 6+3 တို့ correction factor လေးလေးအဲ့မှာကျမပေးချင်တဲ့ information ရှိပါလေအနောက်အိတ်ခံကြီးမှာထိုးတဲ့ဘက်တိုင်းမှာထိုးတဲ့အာဟိုပါပေါ့နော်အာ basal insulin မှာတွေ့ရနော်မတူ12 12 12 correction factor အပေါင်းမလား
နောက်လေးရက်ကဘာဖြစ်လို့အပေါင်းဖြစ်သွားတာလဲဆိုတော့ကျမစတင်ကမှပြောခဲ့ပါတယ်ကလာချင်းကိုတိုးချင်ရင် 2 to 3 days out 3 to 4 days out ကြာမှာထိုးမယ်တိုးမယ်လို့ကျမပြောခဲ့ပါတယ်ကလာချင်းအော်လေးဆဲအင်ဆူလင်ကိုတိုးချင်ရင်အဲ 3 day 4 days out မှာတိုးမယ်လို့ပြောခဲ့ပါတယ်အဲဒါကြောင့်လို့ကျမက၄ရက်မြောက်ကြာမှာကလာချင်းတိုးတယ်ကြည့်ရနော်အဲ့တော့အဘေးဆဲတွေကိုပေါင်းချလိုက်တော့သူ့အိမ်ပြန်တဲ့ dose ကြီး888 protein ဖြစ်သွားတယ်ဟုတ်ပြီနော် day 1 day 2 day 3ကစေးရုံမှာဆရာဝန်ကြီးဆရာမတွေလုပ်ပေးလိုက်ရမှာပါ444 sorry 888 protein ကသူ့အိမ်မှာထိုးရမှာပါကျွန်တော်ပေါ့ညပေးထားတာဖြစ်တဲ့အတွက်ဒစိမ့်စိမ့်အိမ်ကြမှာပြန်ကြည့်ရနော်ကျွန်မ night site တခုသွားတော့ okay အဲ့အဲ့ဒါကကျွန်မပြန်ပြောမယ်အဲဆေးရုံတက်တဲ့သူတွေနော်ဆေးရုံတက်တဲ့သူတွေမှာကျွန်မအခု hospital setting နော်ကျွန်မမှာ hospital setting ကိုမပြီးနိုင်သေးဘူး hospital setting မှာ A ဖြစ်ရင် BRI A မဖြစ်လို့ရှိရင်အဲ basic ဘူးလက်အဲ side disk အောင်းနေရထုတ်ပြီဟုတ်ပြီနော်အဲ့တော့နောက်တစ်ခုရောက်ပြီနောက်တစ်ခုကကြတာပါလဲဆိုလို့ရှိရင်ね management of patient with NPO ဆိုတာကြတော့နေပါအော်ရဲနေပါအော်ရဲဆိုနေပိုင်မှာပေါ်ဟင်နော်နေပိုင်မှာလူနာလေးကြွတ်ဆိုပြီးတော့တဲ့ခုနအေးမအေးနဲ့အခုဒဇက်ကစားမလားမစားအောင်လားနဲ့ပြန်တွေ့တာဒီစရာရအရန်လွယ်တယ်ညံ့လေးပဲသွားလိုက်တယ်အဲ့ဒီမှာလဲကြည်လားအေးလားအေးရင်ဒီဟာမအေးဘူး non critically a non critically a ဆိုမအေးဘူးဆိုလို့ရှိရင်ကျွန်တော်ကကြည်ရအောင် total parenteral nutrition ပေးထားလား basal insulin နဲ့ parenteral လေးမှာ insulin လိုက်ထိုးတယ်နော်နောက်တစ်ခါကျတော့ continuous enteral nutrition ပဲဆိုရင် basal correction basal bolus ပဲနော်နောက်တစ်ခါကျတော့ bolus enteral nutrition ခမင်းစားနေ sorry bolus enteral nutrition နော်အဲ့လိုတစ်ခါပိုက်ပါပဲကွအဲ့လိုမျိုးခါတွေဆိုလို့ရှိရင်နဲ့နော်နောက်တစ်ခါကျတော့ enteral nutrition တွေဆိုလို့ရှိရင်တော့ကျတော့ basal bolus ပဲဒီဟာပဲနော်နောက်ဆုံးတော့ ATP ပြီးရအိုင်းစားနိုင်တယ်ဆိုတော့ဟိုဟာ basal bolus ပဲစားနိုင်ရတော့မဟုတ်ဘူးပေါ့ဟဲ့ဒီမှာကျတော့တုတ်တဲ့ enteral nutrition တွေကိုပြောတာနော်ဟုတ်ကဲ့အဲ့တော့ကျမတို့ကဘေးဆက်ဘူးလက်ပဲနောက်ထပ်ဆက်သွားရအောင်โอเคအဲ့တော့ပေးစင်းဒီစေယုံကနေလဲကျမလည်းတခန်းရအောင်ပါနော်နောက်ထပ်တခန်းနေကြံလေးရစေယုံကနေပေးစင်းတော့မယ်ဒီလူနာကိုပေးစင်းမယ်ဆိုလို့ရှိရင်ねကျမတို့ကမလုပ်တော့မှလည်းအဲအိမ်ကိုဗာနဲ့သွားမှလည်းပေါ့တနေ့ကုန်ဆံမလည်းဘေးဆက်ဘူးလက်ဘေးဆက်ဘူးလက်ပဲအော်ညောတနေ့ကို၄ချိန်ချိုးပြီးတောင်လားပေါ့၄ချိန်ချိုးပြီးဆိုလို့ရှိရင်မချိုးကြအောင်လေနော်မချိုးချင်တော့လည်းအဆင်ပြေမှာမဟုတ်နော်အဆင်ပြေမှာမဟုတ်တော့ကျမတို့ကဘာကြည့်မှလဲကြည့်လိုက်ပါ JCHS မှာဘာလုပ်မှလဲ hemoglobin sorry HbA1c ကိုကြည့်တယ် HbA1c less than 7ဆိုလို့ရှိရင်ねကျမတို့ကအရင်ဆုံးက restart outpatient treatment OAD လောက်နဲ့ပြင်ဆင်ပြီးလုံမတာ end or insulin ဆိုလို့ရ less than 7ဆိုရင်စီရတာ ore ပြောမယ် ore စီရင်တဲ့ကြည့်ကြည့်ရမယ်ပေါ့နော်မဟုတ်ဘူး hemoglobin level က7 to 9ဆိုလို့ရှိရင်တော့အမ် ore treatment ပြီးလိုအပ်လို့ရှိရင်တော့ basal insulin လေးချက် basal insulin ချက်လို့ရှိရင်လည်းဂလာချင်းရောတဲတီမှာပို့ once daily at 50% of hospital dose အဲ့တော့ပြန်ပြီးတော့ short ပေးလိုက်အောင်ပေါ့နော်ဆိုလိုတာ7 to 9ဆိုရင်အဲ OAD plus ဂလာချင်းလေးပေါ့နော်ဟုတ်ဘူး A1C 9ကျော်တယ်9ကျော်တယ်ဆိုလို့ရှိရင်တော့ DC on basal bolus ကိုလည်း hospital တိုင်း same dose နဲ့ပေးလိုက်ပါတဲ့ဟုတ်ပြီနော်အဲ့ဒါကတော့ပြန်ပြောမယ်အဆေးရုံကပေးပြန်ပြီဆိုရင် A1C နဲ့ဖြတ်တယ် 7R oral ပဲ 7 to 9 oral plus or minus insulin လို့ကျန်လို့ ਨੇ အဲ more than 9နောက်တချို့ဆို A1C နေမှုပါပါ73နေ74နေ75နေတော့ဘယ်လိုတော့နေကြလဲမသိဘူးနော်မြန်မာနိုင်ငံလည်းတရရလုံးဝနေကြတာเนาะအဲ့လောက်ကြီးကြီးဆိုလို့ရှိရင်တော့ကျမတို့ကအင်ဆူလင်ရလွယ်လို့မှတ်တာမှချမရှိအင်ဆူလင်တော့ဘာရဂျင်းနဲ့ပဲပေးခိုင်းတာလေဘေးဆက်ဘူးလက်ပဲပေးခိုင်းတယ်ဟုတ်ပြီနော်ဒါလေးကတော့ကျမတို့ကဆေးရုံကနေစင်ပြီးတော့မှအဲ့ဘေးဆက်ဘူးလက်၄ချိန်ထိုးတယ်သူစမှုကလည်းကောင်းတယ်ဆိုမှကျမတို့က၂ချိန်လုံးလောက်ပြန်လျှော့မှာပေါ့နော်အဲ့ဒါကဟိုဟာ follow up ကြမှာပြန်ကြုံးတယ်အဲ့ follow up ကတော့ဒီမှာမပါတော့ဘူးဟိုသူ့ကိုတက်တက်လုံး hemoglobin A1c 9အဲ3လလုံးလုံးပြန်ဆက်တာ3လမှဆက်ပါအောင်နော်3လလုံးလုံး၄ချိန်ထိုးအဲ့လိုတော့မဟုတ်ဘူးနော်အဲ့လေဟာပေါ့နှစ်ပတ်လောက်မှပြန်ကောင်းတယ်ဆိုရင်တော့လေပြန်ခေါ်မယ်လေပြန်ခေါ်ပြီးတော့၂ချိန်လုံးပြန်လျှော့ချင်လျှော့မှာပေါ့နော်ဒါကတော့ fix မဟုတ်ပါဘူးပြောပြတာပါ okay now slide ခု okay ကျမရဲ့ဟိုဟာပြီးွားပြီဗာလဲ hospital setting ပြီးွားပြီ hospital setting ပြီးွားတော့ကြတော့ဗာဖြစ်သွားရည်လဲဆိုလို့ရှိရင် hospital setting critically a ရပြီးွားပြီเนาะပြီးွားတော့ကျမဘယ်ရောက်သွားရည်လဲဆိုရင် perioperative management of the diabetic patient နဲ့ဒါတွေနဲ့ဆရာတို့တွေကြုံဘူးပါတယ်เนาะ diabetic patient ကို diabetic ဖြစ်တဲ့ခုလဲရင်ခွဲရမှာမဟုတ်ဘူးလေ diabetic patient တမ CABG လုပ်မယ်နှလုံးသွေးကြောကြီးလဲမယ်အဲ့တော့ diabetic patient တွေက appendicitis ဖြစ်တယ်ဒါ diabetic တမ CA ကိုလုံဖြစ်တယ် diabetic patient CA breath
ဟုတ်တယ်နော်နောက်တစ်ခါပါလဲတော့ OG ယောဂါလေးအာ MOD လေးမာယိုမာလေးဒါကျွန်တော်တို့เนี่ยအနည်းငယ်တန်းကိုတွေ့နေရတဲ့ယောဂါလေးပေါ့နော်အဲ့တော့ battery operated management ဆိုတာဒီ diabetes patient နဲ့အဲ့ဒီမှာကျွန်တော်ကအငယ်တော့လူကိုကုတာဆိုတော့ဒီလူကအစတည်းက OH တောက်ထားတာလားဟုတ်ပြီနော်နောက်တစ်ခါဒီလူကအစတည်းက insulin ပေးထားတာလားနံပါတ်1အဲ့ဒီစာကြည့်ကဲလုံးမဲ့သူတွေကိုဗာနဲ့စစ်တာလဲဆိုရင်သူ previous treatment ပါယူတယ်နံပါတ်2ဆရာတို့ဆာဂျရီကိုဘယ်ချိန်လုံးမှာလဲမနေ့လုံးမှာလားညအော်ဘယ်ချိန်လုံးမှာလဲဆိုတော့ကျွန်မအငယ်နဲ့အဲ့လိုမေးလေးမေးထားရှိတယ်အဲ့လိုမေးလေးမေးထားရှင်ချက်ရှိုးလာတဲ့သူတွေဆိုလို့ရှိရင်မတိဘူးကျွန်မအစိတ်ဆိုးရနော်ချက်ရှိုးလာတဲ့လူရဲ့ဟာကိုမတိလို့မရဘူးဒါဖြစ်လို့ဆိုကျွန်မတို့ကကိုပြောမဲ့ဟာဒီဆာဂျရီဘယ်ချိန်လုံးမှာလဲဆိုတာအရေးကြီးလို့အဲ့တော့ကျွန်မတို့အတချို့ဟောက်ဆာဂျရီတွေကလည်းချက်ရှိုးပတ်ပြနေရတာလူကလည်းညနာနဲ့ဈေးရောက်တော့မရှိတော့လဲအွန်လိုင်းလည်းမုံမဲမုံမဲတွေဖြစ်ကုန်တော့မယ်နော်တော့ကျန်ဒီကိုပေါက်ဆိုးတာလည်းလူကြည့်တယ်ပေါ့နော်အချို့တွေကပြင်မှာမဟုတ်ဘူးအဲ့တော့ညခွဲညီဆိုးလေးရင်ညနေမှခွဲညီဆိုးလေးရင်ဆိုကျွန်တော်တို့ကအဲ့လိုကြီးရေးရတယ်နော်အဲ့တော့ကျောင်းနဲ့တရား mutual respect ချက်ရှိုးပြမယ်ဆိုရင် surgery ဆိုတော့ sorry ဒါပိတိသမားတွေကိုဘယ်ချိန်ခွဲမှာလဲဆိုတာလေးကိုအဲ့ဒါကတော့ပြောပြစီခြင်းနဲ့အဲ့ဒါတစ်ချက်ပေါ့နော်ဒီကျက်နားထောင်ပေးသူတွေတစ်ချိန်မှာစာချင်ပြီးဘယ်ဖြစ်သွားခဲ့တယ်ရှိတော့ကျမတို့ကဘယ်ချိန်ခွဲမှာလဲပြောပြစီခြင်းနဲ့နောက်တစ်ခုကဒါပိတိသမားတွေဒီဆရာတို့လည်းသိပါတယ် complication လည်းအများများလေးဝန်ကြီးတွေကလည်းမကောင်းဘူးpre ရော intra ရော post op ရော complication တွေအများများလာဖြစ်တဲ့အတွက်ဒါပိတိ patient တွေ priority တက်သွားတယ်နော်ဆရာတို့ priority ကတော့သူတို့ကိုစောစောလေးချက်ပြီးစီးခြင်းနဲ့ဟုတ်ပြီနော်ဒါကကျွန်မဟိုကိုယ်နဲ့ဘာမှမဆိုင်ဘူး request လုပ်တာပါနော် okay အဲ့တော့ဆရာလေးနော်ကြည့်တော့ဟုတ်ပြီအဲ့တော့ကျွန်မတို့က battery operated management သွားမယ်ကျွန်မခုနပြောထားတဲ့အတိုင်းပဲနံပါတ်1 previous လူကဘာ treatment ယူထားရလဲ OAD လား insulin လားခုန insulin infusion တွေဟိုအရေကိုခဏထားလိုက်တော့နော်အဲ့ကြနေအမကနန်းစတော်တွေပြောလို့အကြီးရောလူနာဟိုအောက်က audience တွေလည်းအားနာပါတယ်နောက်တစ်ခုကကြတော့ကျမတို့ကလူနာဘယ်ချိန်ခွဲမှာလဲဟုတ်ပြီနော် app ကကျမပါဝင်ပါလေးကိုဆက်ကြည့်အဲ့တော့ OAD ထဲမှာတဲ့အဲ days prior to surgery မှာတဲ့ဟုတ်ပြီနော်အဲ့ဒီ SGLT2 inhibitor အခုနောက်ပိုင်းကျမတို့ပေါ်လာတဲ့စီးတွေပေါ့နော် SGLT2 inhibitor တွေကကျမ OH ကြားရင်တော့ဟိုထည့်ပြောဖို့စူးစမ်းထားပါတယ်ဒါပေမဲ့ကျမတို့အရင်မသုံးတာတစ်လုံးရင်3000လေးတောင်ရှိတယ်တစ်လုံးပြောတာနော်အဲ့တော့ကျမတို့အရန်စီးကြီးတယ်အဲ့တော့ SGLT2 ကဘာဖြစ်လို့အရန်ကောင်းနေရလဲနော်ကန်နာဖလောက်ဆစင်လို့နော်အဲ့ဒီဘာဖလောက်ဆစင်လေးအဲ့ဒီအုပ်စုတွေပေါ့နော်နောက်ပိုင်းကျရင်ပြောမယ်အဲ့တော့ဘာဖြစ်လို့သူ့ကိုသူကအရန်ကောင်းနေရလဲဆိုတော့ cardiovascular disease ရှိတဲ့သူတွေ heart failure တွေမှာဆိုလို့ cardiovascular risk ရှိတဲ့သူတွေရဲ့အဓိက cardiac ပေါ့ cardiac အမားတွေကိုသူကအရန်ကို survival benefit ရှိသေးတယ်ဟောနော်အရန်ကိုကောင်းနေတဲ့စီးဖြစ်နေရခင်ဗျာ SGLT2 ကစဉ်းစားကြည့်လေစီးကြုံနှလုံးကလည်းမောင်နှမတော်လည်းတယောက်ပြီးတယောက်ကလိုက်လာတာအောင်နော်လိုက်လာတော့ကျမတို့ကဘာလုပ်မှလဲဆို SGLT2 တွေနဲ့ကိုကောင်ရဲ့ပေါ့နော်အာကာဒီယက်နဲ့ကလည်းဟိုကတွဲနေတယ်တွဲတော့နောက်ခုနောက်ပိုင်းအတုံးများလာအတုံးများလာတော့ကျမတို့ကဒီမှာနည်းနည်းထည့်ပြောတာပြန်ပြောမယ်နော်စာချက်ပြီးလုပ်မယ်ဆိုရင် SGLT2 inhibitor ကိုပုံနစ်ပေးပါတဲ့နော်အာသာအိုအေရှင်ကဘာတော့ဆက်တာပါဟုတ်ပြီနော်အာကပြန်ပြောမယ်နော် previous treatment ဘာယူထားလဲဟိုအိုအေရှင်လားဤသူရနာဤသူရနာမှာလာမယ် OAD ဆိုလို့ရှိရင်ကျမတို့ကအဲဘဲ OAD လေအဲ့မှာတစ်ခုပဲဆရာတို့ SGLT2 ကိုရက်ပေးပါနော် SGLT2 ကနောက်ပိုင်းကျမ mechanism လေးနည်းနည်းပြောပေးမယ်နော်အခုအဝေးရှိအခန်းကြားလို့ရှိရင်သူက dehydration ရလို့မရအောင် dehydration ရလို့မရတော့ကျမတို့က pre op မှာဆိုရင်ဟိုဖြတ်ကြည့်ဖြတ်လူနာလေးကြောက်လို့မစားပါဘောနော်အခုလုံးမဲ့ operation ပေါ်မူတီယာရလည်းရှိသေးတယ်လေနော်အဲ့တော့ GI track လုပ်မယ်ဆိုရင်အစားအသောက်တွေဖြတ်ထားတာတွေပါလေနဲ့သူက dehydration နဲ့ why ကစိုက်တဲ့ဖက်ကများတယ်။ညာတော့ကျွန်တော် SGLT2 ဆိုရင် surgery လုပ်မယ်ဆိုရက်ဟုတ်ပြီတော့ပြီအဲ့လောက်နဲ့လည်းဖြတ်ထားမယ်။နောက်တစ်ခုကတော့ day soap surgery မှာလည်းမနေ့လုပ်မဲ့ AM surgery တွေဆိုလို့ရှိရင်တဲ့အဲမနေ့လုပ်မယ်မနေ့လုပ်မယ်ဆိုကျွန်တော်တို့ညတွေကအစာဖြတ်ရအောင်ဟုတ်တယ်နော်။ညတွေကအစာဖြတ်ထားတဲ့သူတွေဆိုလို့ရှိရင်တဲ့မနေ့တောက်မဲ့ oral hypoglycemic drug one vaccine first in sala နဲ့ပါစီမမတောက်နဲ့ကျမဆိုမြင်လာလို့ရေးထားမင်းနဲ့ခွဲပြီးဆိုလည်းရင်အစာဖြတ်ခင်ရပါစီမမတောက်ပါနဲ့အခါလေးရေးပြီးထားလိုက်တယ်နော်ဟုတ်ဘူးညနေမှလုပ်မယ်ညနေမှလုပ်မယ်ဆိုလို့ရှိရင်နဲ့ချိန်ပေးပါ saponine urea နဲ့ SGLT2 ပဲဖြတ် saponine urea ကတချို့လောင်အကျင်းနေဆိုရင်အစာဖြတ်လိုက်ပြီးမှသူက hypo ရမှာဆိုလို့ SGLT2 ကခုနပြောပြီးပြီနော်အဲ့ဒါကြောင့်မလို့တဲ့ကျမတို့ကလည်းအဲ exact formပုံမဲ့တာပုံကြချားဟာဆိုပုံမဲ့တော့လို့ရတယ်ဆာဖိုနိုင်းယူရီယာနဲ့ SGLT2 ပဲဖြတ်မယ်ဟုတ်ပြီနော်အဲ့ဒါညနေသမားတွေအတွက် okay ကျွန်တော်တို့ next slide တစ်ခုကြွားရအောင် okay အဲ့တော့ဒ
လူနာကအစတည်းအင်ဆူလင်ပေးထားတယ်။အင်ဆူလင်ပေးထားတယ်ဆိုလို့ရှိရင်လည်းကြည့်ပြပါ Day prior to surgery ပါတဲ့။အဲ basic insulin ကို 80% ပဲထိုးရမယ်။တမီးတို့ 100% တော့မထိုးတော့ဘူး 80% ပဲထိုးမယ်နော်။နောက်တစ်ခုကကြတော့ prandial insulin တွေကိုကြတော့တယ်လူနာစားနေရင်ထိုးလူနာမစားနေရင်တော့မထိုးနဲ့တော့ဟုတ်ပြီနော်အဲ့တော့ကျွန်မအစာပေးကျွေးဦးမှာလားအစာပေးကျွေးမယ်ဆိုလို့ရှိရင်မစားခင်ထိုးတဲ့ parenteral insulin တွေကတော့ပုံမှန်တိုင်းထိုးညာအိုက်ခံနေထိုးတဲ့ basal ကိုကြတော့ 80% ပဲထိုး preme insulin တွေက preme insulin ဆိုကျွန်မတို့မြန်မာနိုင်ငံမှာဆိုဗနက်6 6ထိုးတယ်သူမဟုတ်ကျွန်မနည်းနည်းဈေးလျှော့ပေးတယ်ဗနက်9 9ထိုးအဲ့ထက်တော့နောက်မကြနဲ့ညာအိုက်ခံနေတဲ့နေဝါမှာဆိုညာအိုက်ခံနေချက်မထိုးတော့ဘူးဆိုပေမဲ့ preme ကနှစ်ချိန်ထိုးတယ်ဦးနော်နှစ်ချိန်ထိုးတာများတယ်ပေါ့နော်အဲ့ဒါဆိုတော့ကျွန်မဗနက်9 9ထိုးလိုမျိုးလေးတွေပေးချပေးထားတယ်တော့ကညာ9မှာစားအောင်ပါလားစားအောင်မယ်ဆိုရင်ထိုးအကြံမှုသူက premix insulin ညာ as you share ဆိုစားအောင်မယ်ဆိုထိုးအဲ့လိုမျိုးပြောချင်တာပြန်ပြောမယ်နော် OHA ရဲ့မှာဟိုဟာသူကဘာလဲဆို SGLT2 inhibitor တွေရက်မယ်ဟုတ်ပြီနော်ညနေမှာခွဲမယ်ဆို sulfonylurea ရက်မယ်ဟုတ်ပြီနော်အဲ့တော့နောက်တစ်ခုကကြတော့ insulin ဆိုလို့ရှိရင် basal ဆိုရင် 80% တော့ basal ကိုထိုး prandial ဆိုရင်စားမယ်ဆိုထိုး fast insulin ဆိုမထိုးနဲ့တော့ premix insulin ဆိုလို့ရှိရင်လည်းအဲ့လိုပဲစားမယ်ဆိုထိုးပဲဟုတ်ပြီနော်အဲ့တော့ကျွန်တော်ကအင်ဆူလင်ကိစ္စပြီးပြီပြီးတော့ကျအဲ့တည်းဒီအော်ကနာ prior to surgery ပေါ့နော်အခုကတော့ဒီအော်တဲ့ surgery ဒီဆိုတဲ့ surgery မှာကျတော့မနေ့ပိုင်းခွဲမဲ့သူကြီးမနေ့ပိုင်းခွဲမဲ့လို့ဆို prior to insulin မနေ့ခွဲပါမယ်ဆိုမှ test ရုပ်ထားပြီလေအဲ့တော့ prior to insulin ကမထိုးဘူး basal insulin ထိုးမယ်ဒီနေ့အဲ့တိုင်းတော့ surgery မှာ basal insulin ကိုလည်းကျမတို့ကဗာလဲဆိုလို့ရှိရင် MPA ဆို 50% ပဲထိုး analog ဗလာချင်းဆိုရင် 80% ထိုးဟုတ်ပြီနော်ထိုးပြီးတော့ညနေကြာလို့ရှိရင်ကြာတော့ကျမတို့ကညနေ insulin ဆိုတော့ as usual ထိုးဆိုကျမတို့ကအဲ့ဒါတိတ်တဘောမကြည့်ပါအစာစားနိုင်မှသာ as usual ထိုးအစာမစားနိုင်တော့မထိုးနိုင်အောင်နော် preme insulin မနေ့ခွဲမဲ့ဆိုမနေ့ dose ကိုဦးမင်းလို့ညစာကိုအစာအလောင်းဖြစ်တယ်ဆိုရင် evening meals အလောင်းဖြစ်တယ်ဆိုညနေစာထိုးအဲ့ရန်လွယ်ပါတယ်နော်စားရင်ထိုးမစားရင်မထိုးပါအဲ့ဒါလေးပဲမှတ်ထားနောက်တစ်ခုသွားရအောင်ညနေမှာခွဲမဲ့ PN surgery မှာ prandial insulin ကထုံးစံအတိုင်းပဲအစာပေးစားမယ်ဆိုရင် prandial insulin ကိုထိုး fasting နဲ့ဆိုရင်ထိုးလीဒါပဲ basal insulin နဲ့ခုနအတိုင်းနဲ့ NPK ဆိုရင် 50% ကလာချင်းဆိုရင်ကိုတနေ့အတိုင်းကလာချင်းဆိုလုံးဝပြည့်စုံ smoke ကိုအရင်ထည့်တော့ 80% ကြီးထိုးလို့ရတယ်နော်ဟို once daily evening နေပါလေခဏလေးထားလိုက်တော့နောက်ဆုံးမှတ်တယ်ဆရာတို့ရဲ့စားရင်ထိုးမစားရင်မထိုးညာ preme insulin ကကြတော့ညနေမှာ operation လုပ်ပါmorning dose ကို 50% ထိုးခဲ့အောင်နဲ့ကျွန်မ premix insulin ရောက်ပြီနော် morning dose ကို 50% ထိုးခဲ့အောင်နဲ့ပုံမှန်စနစ်ထိုး6လောက်ထိုးခဲ့ပေါ့နော် evening dose ကကြတော့သူက surgery မှာ fasting လုပ်မယ်ဖြစ်တဲ့အတွက် evening dose ကိုတော့မထိုးဟုတ်ပြီနော်အဲ့တော့ကျွန်မတို့ကမြေပြောပါတယ်စာမေးရပြန်ထွက်လိုက်ပါ C ဆိုရင် SCLD တခုပဲရက်မယ်အဲ now acting ဖြစ်တဲ့အစာဖလန်းယူရီယာအုပ်စုတွေရက်မယ် genesis တွေပေးထားလို့ရတယ် fasting လုပ်ပြီဆိုတော့ oral အခုရက်ဟုတ်ပြီနော်နောက်တစ်ခုကကျတော့ insulin insulin ဆိုလို့ရှိရင် prandial insulin တွေဆိုရင် fasting လုပ်ရင်ဖြတ်ပြီးစားရင်ပြန်ထိုးဟုတ်ပြီနော် basal insulin က NPA ဆိုရင် 50% glycogen ဆိုရင် 80% ထိုးခွင့်ရှိတယ်ဟုတ်ပြီနော် preme insulin ဆိုတနည်းနဲ့ချိန်ထိုးတဲ့ preme ညာလောက်နဲ့ချိန်ထိုးတဲ့ဟာတွေဆိုရင်အလုံးပါလဲစားရင်ထိုးမစားရင်ထိုးဒါပေမဲ့ကိုယ့်ရဲ့ operation ညနေမှာလုပ်မယ်ဆိုရင် minute dose ကို 50% ထိုးခဲ့အောင်ဆိုတော့သူကအရင်ရှုပ်ကတက်မှာတအားကြောက်ဒီကိုင်းလိုင်းတွေကအင်္ဂလန်နဲ့ပုံမူတည်ပြီးတော့အဲ့ဒီဟာတွေကအဲ့အဲ့ပုံမှာမူတည်ပြီးတော့ထိုးတဲ့ဟာโอเค sorry sorry ပါဒီမှာအနှောက်အယှက်တွေညားတယ်โอเคအဲ့တော့ now slide တစ်ခုသွားရအောင်โอเคအဲ့တော့လေအခုနကperform surgery နောက်ပြီးတော့ at the day of the surgery အခု during the surgery during the surgery မှာလည်းဒီလိုပဲအဲ JOM မှာ VRI နဲ့ပြင်တယ်အဲတချို့ surgery GKI ပေးခိုင်းတယ်ပေါ့နော် GKI ကဆက်ပြောပါမယ်endocrine နေမှာလေ GKI ဆိုတော့သုံးမဟုတ်ဘူးတဲ့
တယ်နီနော်ဒီကန်ဆိုမသုံးတော့ဘူးတဲ့အဲ BRI ကတဲ့အရန်ကိုစုဖြစ်ပြီးအရန်ကိုအောက်ကန်းနေတာကောင်းနေတာဖြစ်တဲ့အတွက်တဲ့ BRI နဲ့သုံးနေတဲ့ဒါက endocrinologist စီအော်နေတာပေါ့နော်အဲ베디타တွေအရာ베 research တွေအရာအဲ့လိုပြောတာတကယ်ချင်းစဉ်းစားကြည့် BRI သုံးနေအားဝါလိ monitor ဖောက်ရတယ်အဲ sugar တွေကလည်း insulin serum fat နဲ့လည်းချိန်ရတယ်ဆိုတော့အမှန်တမ်းပြောလို့ရှိရင်စာချင်းတွေပူပူပါတွေကတိတ်မလုပ်ချင်ဘူးပေါ့နော်ကျွန်မနောက်ဆုံးပါလေGTI ဟာလေးကိုနည်းနည်းလေးရေးပြထားပါတယ်ဒါပေမဲ့ကျွန်မ GTI ကိုအရင်မတုံခိုင်းဘူးเนาะသူက BRI နဲ့တုံခိုင်းနေလို့ကြည့်ဒါစာချက်ပြီးเนาะတော့ကျန်နေစာချက်ပြီးမှာလေဘယ်လိုလူတွေမှာ BRI တုံပါလေတဲ့ indication for insulin infusion ဆိုဒီမှာစာချက်ပြီးမှာ long starvation period အဲ့မှာ more than 1 minutes နေကျွန်တော်ပြောပါတယ်ညကလည်းအစာဖြတ်တယ်ဖွဲပြီးလည်းပေးမစားဘူးဥမာ CA ကိုလုံးရင်းခွဲတယ်လို့အဲအဲ့လိုမျိုးတွေဆိုလို့ရှိရင်တော့ကျွန်တော်က more than 1 minutes ဖြစ်ရင် BRI ပေးမယ်ဖောက်လိုက်လို့ insulin capillary blood glucose က180ကျော်တယ်ဆိုလို့ရှိရင်ပေးမယ် major surgery ဆိုလို့ရှိရင်တော့ BRI ပေးမယ်နော်အဲ့တော့ဆရာနောက်ဆက်လာအဲ့တော့ surgery patient တွေမှာ BRI ဘယ်တော့ပေးမှလဲဘယ်တော့ပေးမှလဲဆိုလို့ရှိရင် step BRI 1 hour before operation အဲ့ blue operation ဆိုတာ major operation ပေါ့ဟုတ်ပြီနော်အဲ့တော့နောက်တစ်ခုကကြတော့ဒါပေမဲ့လည်းမစသေးဘူးလေ RDS ဖောက်လိုက်တယ်180ကျော်နေရင်ပေးအကျမနှစ်ခုပဲတစ်နာရီကျော်တယ်180ကျော်တယ်ဆိုလို့ရှိရင်အပေးမယ်ပေါ့နော်ပေးပြီးွားလို့ရှိရင်လည်းအမှ2 to 4 hour monitor လုပ်မယ်တော့ပါပြီတာကက်ကလည်းဒါပဲ140/80နော်ဒါကျမခုနကပြောတယ်ဟို ICU မှာတာကက်လည်း140/80ICU patient တွေရဲ့ target လဲ140/80အဲနောက်တစ်ခုကတော့hospitalized patient တွေရဲ့ target လဲ140/80 BRI ရဲ့ target လဲ140/80เนาะဒီကနေတစ်ခုလဲပါပဲအဲအဲ့ဒါဆိုရမယ်လို့ထင်တယ်အဲ့ဒါပြီးဆရာတို့ဟွာပေါ့နော်ဒီစိန်ကစကားအရာပြန်ပြောမယ်ဆိုရင် VRI ရနေ SC ကြောင့် SC ကြောင့်ပြီးွားလို့ရှိရင် HbA1c percentage less than 7ဆိုဘယ်လို7 to 9ဆိုဘယ်လို9အထက်ဆိုဘယ်လိုဒါရမယ်လို့ယူဆမယ်။ပြောပြီးတော့ဒါ surgery patient ဟုတ်ပြီအဲ့တော့ကျွန်မနောက်တစ်ခုပါမယ်နော်3:15ရှိနေပြီကျွန်မ OA ရှင်မရောက်သေးဘူးအဲ့တော့pregnancy မှာလေကျမတို့ကအခုဟာကကျမ insulin therapy ရဲ့ pregnancy မဟုတ်ဘဲနဲ့ diabetes ရဲ့ pregnancy ကိုယူထားပါတယ်နော်အဲကျမအငြင်းဆုံးကြီးနဲ့ပကံလုံးစီးပါမယ်အဲ့တော့ diabetes နဲ့ pregnancy လို့ဆိုလို့ရှိရင်လေကျမတို့က3ခုခွဲတယ်တဲ့ pre existing လားတဲ့အဲ့တော့အစားလေးကစီးချိုရှိနေရလားသူမဟုတ် overt type 2 diabetes ရှိနေလည်းမသိတာပေါ့နော်နောက်တစ်ခုကကြတော့ gestational diabetes အခုကိုဝင်ဆောင်မှစီးချိုဖြစ်တာ gestational diabetes ကပလန်ဆန်တာဟော်မုန်းတွေကြောင့်ဖြစ်တာနော်ပလန်ဆန်တာဟော်မုန်းတွေကြောင့်ကျမတို့ကဖြစ်တာဖြစ်တဲ့အတွက်ဒီ clinical thing ပြန်ကောင်းပါမယ် gestational diabetes ရဲ့ 50% ကတစ်ချိန်မှာကတော့စီးချိုဖြစ်သွားနိုင်ခြင်းဒါပေမဲ့ဒါပေမဲ့ကျမတို့က gestation နဲ့ diabetes တွေပူပေါင်းစီချိုမဟုတ်သေးဘူးเนาะဟုတ်ပြီเนาะအဲ့တော့ကျမတို့ကဘယ်တော့ချိန်မှလဲတဲ့အောက်မှာဆက်ရေးထားတယ်အဲဆိုရင် serotonin မှာ pregnancy နဲ့ diabetes က၃ခုရှိရဲ့ pre-existing လား overt ဖြစ်နေရလား overt ဆိုရင် serotonin ရှာထုတ်ပြရလားရှာပွေထုတ်ပေါ်ထုတ်ပြရမယ်နောက်တစ်ခုက gestation နဲ့ diabetes လားပေါ့เนาะအဲ့ဒါပြီးသွားလို့ရှိရင် diabetes နဲ့ pregnancy မှာ insulin က best ပဲတဲ့ဟုတ်ပြီเนาะအဲ့တော့ immediate treatment with insulin နဲ့ without without metformin ပေးခြင်းနေတဲ့ဒါပေမဲ့အမှကြည့်ပါ as well as changes in diet.ရတဲ့ exercise အဆိုစားတဲ့ပြောမယ်နံပါတ်1 diet exercise ဒီတိနံပါတ်2ကမက်ဖော်မင်ပေးချင်အောင်နံပါတ်3ကတော့ insulin အားသား OA ရှင်လုံးဝမရဟုတ်ပြီနော်တခြား oral hypoglycemic agent pregnancy မှာလုံးဝမရပါတောက်နေတာချက်ချင်းဖြတ်ပေးပါ teratogenicity ဆိုးတယ်လို့ပြောတယ်ဟုတ်ပြီနော်အဲ့တော့အမှကြည့်အောင်ဘယ်တော့ဟိုပါပေါ့နော် gestation နဲ့ diabetes တွေကိုစိတ်ဟိုစိတ်ကူးပါလေ first in ဖောက်ကြည့်လိုက်တဲ့1 2 6ကျော်နေတယ်တဲ့ first in 108နဲ့1 2 4နဲ့ဈာထဲမှာဆိုလို့ရှိရင်လည်းခလေးမှာကြည့်လိုက်တယ်တဲ့ခလေးမှာ macrosomia ဆို polyhydramnio ဆိုရှိနေတယ်ဆိုလို့ရှိရင်တဲ့ရှိနေရဆိုလို့ရှိရင်ねကျမတို့ကဟိုအလုပ်ယူစားမယ်gestation နဲ့ diabetes လို့ယူစားမယ်အဲ့တော့ကျမတို့ကအဲ့ဒါတွေရှုပ်တယ်မေးလိုက်တော့မလုပ်တော့ဆိုရင် risk factor ရှိရဆိုရင်24ဘက်နဲ့28ဘက်မှာဆရာတို့ OGG တွေလောက်ပါမယ်เนาะအဲ့ဒါကအခု CWH မှာဆိုရင်24ဘက်ကနေ28ဘက်ကကိုဝင်ဆောင်တွေအကုန်လုံးကို OGG တွေလောက်ချပြီးအောင်ဆက်တယ်ဘာလို့ဆို macrosomia တွေ polyhydramnia တွေအရင်များလို့ပါเนาะအဲ့တော့ထားလိုက်တော့အဲ့ဒါဟိုက OGG ဘိုင်းရလောက်လိမ့်မယ်ကျမတို့ဘာရကြတော့ဘာလို့မှာဆိုအောက်မှာဆက်ကြည့်မယ် multiple daily injection ကတော့ vax insulin regimen ပဲတနေ့၄ချိန်ထူတယ်အဲ့ဒါအကောင်းဆုံးပဲတဲ့နော်အဲ့မှာလည်း twice daily insulin regimen ကလည်းပေးတော့ပေးနိုင်ပါလေတဲ့ဒါကတော့ထားပါတော့ပြန် short ပေးတာပေါ့ဟင်နော် now slide တခုဆက် now slide တခု
Okay. အဲ့တော့ကျမတို့ကဒီမှာတိုက်ဆိုအင်ဆိုလင်းနဲ့ကန်ဒီယူစင်ပရက်ဂနန်စီဒါလေးလည်းမှတ်ထားစေချင်ပါတယ်ဒီမှာကျတော့ကျမတို့အန်တီအေကလောက်ထားတဲ့ဟာပေါ့သုံးလို့ရတဲ့အင်ဆိုလင်းလို့ပြောတာပါကျမတို့ဒီမှာကန်ဒီယူကန်ဒီယူဆိုတော့နောက်မှာကျန်နိုးပြင်းနေတဲ့ဂျင်တာပေါ့အဲ့တော့ကျမတို့ပရက်ဂနန်စီဆိုရင်သိပါတယ်ဆရာတို့ပြောမိကြနှစ်သက်ပေါ့နော်အမေတသက်ကလေးတသက်ဆိုနှစ်သက်ရှိတာဖြစ
ရှိသေးဘူးလေ။ကဲအဲ့တော့ကျွန်မဒီမှာသုံးလို့ရတဲ့ data လေးသိစီချင်လို့။အဲ့တော့ regular insulin established protein မှာ NBH အထည်သုံးလို့ရတယ်။အဲ့တော့ကျွန်မဘာလို့ကြံတော့ဒါဆရာတို့သုံးလို့ရတဲ့ insulin ဆိုတော့သိစီချင်လို့ကြားထားတာ။ဟုတ်ပြီနော်။အဲ့ဒါကတော့ကျွန်မဟိုတနေ့ကတင်တဲ့အဟမ်း conventional နဲ့ analog နဲ့ပြန်တိုက်လိုက်။ဟုတ်ပြီနော်။အဲ့တော့ဒါ pregnancy မှာသုံးလို့ရတဲ့ insulin ဆိုတဲ့ဟာလေးကိုကျွန်မရှာပေးထားတာပါ။အဲ့တော့အဲ့ဒီ insulin ကိုမဆရာတို့ multiple daily နဲ့ doing two twice daily နဲ့ထူးချင်းထူး။ဟုတ်ပြီနော်။ဆရာနောက် slide တက်။ Okay.အဲ့တော့ဒီမှာကြာအင်ဆူလင်တို့ကျမဘေးကဝင်ခက်ပေးထားပါတယ်နော် pre existing diabetes ပါနော်အစတည်းက diabetes ရှိနေတဲ့သူမှဟုတ်ပြီနော်သုံးရမယ့်အင်ဆူလင် dose ပါဒါလေးမှတ်စီချင်ပါတယ်ဆရာတို့မှအရင်တော့ကတောက်နေတဲ့အဝေးရှိတဲ့အကုန်ဖြတ်နော် metformin ဒီလည်း1500ထပ်ပူပေးလို့မရဘူးအဲ့ဒါလည်းဖြတ်ကျွန်တော်တို့တကယ် metformin dose ဆို2500ပေးလို့ရတယ်နော်လူမှာပေါ့လူမှာဆို non pregnant တွေမှာဆို2500 if creatinine allow creatinine normal ပဲကောင်းလည်းဆိုရင်ကျွန်တော်တို့2500ပေးလို့ရစာရိုက်ပြောရင်2250လို့ပြောမယ်ချုပ်ပါရင်2500ပတ်ထားလိုက်တယ်နော်2500ပေးလို့ရတယ်ဒါပေမဲ့ pregnancy မှာ1500ပဲပေးလို့ရတယ်အဲ1500ကျော် reproducibility ရှိတယ်ဟုတ်တူ data တွေထွက်လာလို့နော်အဲ့ဒါလည်းကျွန်မ GPCR ကိုအမြဲပြောပါတယ်နော် GPR နေ metformin တနည်းကို900 mg ၄လုံးတောက်နေရဘူးဘာလို့လဲတွေရှိလို့နော်ကျွန်မဒါ information ပေးရပါဟုတ်ပြီဒီဘောက်ဆေးရဒီ slide ရဘာကိုပြောတာလဲပေါ့နော်အဲ့တော့ဒီ slide လေးကိုပြောချင်ရင်ဆရာတို့ပြုပြကြည့်ပါနော် pre existing ဒါပီရှိတဲ့သူတွေမှာအစတည်းကဒါပီရှိတဲ့သူတွေကိုဝင်ဆောင်ပြီးဆိုရင်အဲ့အတိုင်းသွားရပါတယ်အားမနာနဲ့တော့ sugar ကိုအဲ့အတိုင်းတင် 0.7 unit per kg 0.8 unit per kg 0.9 unit per kg 1 unit per kg ဘာဖြစ်လို့လဲဆိုရင်အစတည်းကသူကဒါပီရှိရယ် pregnancy မှာ placenta ကလည်းပို့ပြီး hormone ညားလေလေ insulin resistance ညားလေလေဆိုကျွန်တော်တို့ insulin ကိုအနောက်တင်ရပါတယ်ဟုတ်ပြီနော်အမရေတင်လိုက်တာတကယ်ကိုကျင်ရပါတယ်နော်အဲ့အတိုင်းမကျင်ရင်ခလေးမရှင်းပါဘူးနော်အဲ့တော့ကျမတို့အဲ့ဟိုဟာနော်လူကောင်းမှဆိုရင် normal လူမှဆိုရင်ကျမတို့ဟိုဟာ0.3လို့ 0.5 တော့ပဲသွားထားတာလေနော်ဒီမှာတော့ပေါ့ကြီးကိုကျင်ရဆိုတဲ့ဟာမျိုးကြာကျင်လို့ပါ for pre existing diabetes ပါ okay နောက် slide တစ်ခုသွားရအောင်အဲ့တော့ sugar ကို monitor လုပ်မယ်။ဒီမှာစာရင်းမဖတ်ကြရပါဘူးနော်။ sugar ကို monitor လုပ်လို့ရှိရင်အာတချို့လူကောင်းတွေမှာလောက်တာနဲ့အာ pregnancy မှာလောက်တာနဲ့မတူတော့ဘူး။အဲ့ဒါလေးခေါင်းထဲမှာမှတ်တယ်။ pregnancy မှာ fasting ကိုမနဲ့တဲ့ချိန်နဲ့ဖောက်ပြီးတော့ 1HPP 2HPP ကိုဖောက်ချင်ပါတယ်။ကြည့်ရမယ်နော် set monitor မှာ multiple daily injection ထိုးနေလဲတဲ့ fasting pre me 1 hour post me bed time level daily ဖောက်မယ်ဒါတွေကိုခဏခါခါကျွန်မတို့နောက် slide တစ်ခုသွားပေးဆရာတို့နောက် slide တစ်ခုသွား okay အဲ့ဒီနောက် slide တစ်ခုနဲ့ကျွန်မဟိုခုနားထောင်နေရဆရာတွေအကုန်လုံးကို information ပေးချင်ပါတယ်မနက်ဖောက်တဲ့ fasting ပေါ့နော် ovary prayer မလို့ကျွန်မ fasting 95 hourကျမတို့လူကောင်းတွေမှာ fasting ကို130အောက်လို့ပြောထားတယ်လေလူကောင်းတွေလည်းလေ sorry non pregnant တွေမှာ130အောက်လို့ပြောထားတယ်ဟုတ်ပြီနော် 1 hour post prandial 140အောက် 2 hour post prandial 120အောက်မတက်နိုင်လို့ဆရာတို့ချက်ကြပါနော် 1 hour post prandial ကျမတို့ဟိုလူကောင်းတွေမှာ 2 hour post prandial 180လောက်ထားတယ်အဲ့ဒါဘာဖြစ်လို့လဲ pregnancy သမားတွေရောက်ွက်ထဲမှာလက်ထိတ်သွားဖောက်တယ်စက်မဝင်နိုင်ဘူးလက်ထိတ်ကစိတ်ဆိုင်မှာဖောက်တယ်ဖောက်တော့အဖြေရတယ်မနေ့အစောကြီးဖောက်တော့သူက120ရတယ်နော်ကျန်တဲ့ရတော့အဲ့ဒီလူက interpret လုပ်ပေးလိုက်တယ်ဖောက်ပေးတဲ့သူကကောင်းပါတယ်အောက်ကဘိုက်ကိုမမြင်တာလားဘိုက်ရဲ့ခဏကိုမကြည့်တာလားတော့ကျွန်မမပြောတတ်ဘူးဟိုဘိုက်ရဲ့ကို120ကောင်းပါတယ်ဆိုပြီးနေလို့လုံးဝမရဘိုက်မှာကျွန်မတို့တက်ရအောင်ခွင့်မပြုဘူးတက်ရလေရင်းလာလေ polyhydramnia ဆိုးလေလေနောက်တစ်ခါကျတော့ပြည့်ရဲ့ကားလေးရဲ့ avax ဆိုးတယ်နော်အဲ့တော့ဒါထားပါတော့နောက်တစ်ခါကျတော့စားပြီးနှစ်နာရီဖောက်တယ်အဲရက်ကအမီရောက180အာ160ချိန်နဲ့နေနေရကျွန်မတို့လုံးဝခွင့်ပြုမှုမရပါဘူးနော်အဲ့တော့ဘိုက်ကဘိုက်ကနေတက်ရှိရေလို့ဖတ်ပေးပါမစားခင်95စားပြီး7နာရီ140စားပြီး2နာရီ120အဲ့ခဏကတော့မရှားဘူးနော်ဘိုက်တိုင်းကိုလည်းနားဝင်အောင်ပြောမယ်သမီးတို့လည်းဒီကနေကိုရအောင်သွားရမယ်မရရင်ပိုလီဟိုက်ဒရိုမီယာအရင်ဆုံးပါ
ဟုတ်ပြီနော်ကျွန်မပေးချင်တဲ့ information ရအဲ့ဒါ okay နောက် slide တစ်ခုတွေ့ရအောင်အဲ့တော့လည်းကျွန်မတို့ကလည်း lab glucose ကို monitor လုပ်မယ်တဲ့အမှ metformin ပေးမယ်တဲ့ metformin ပေးလို့မှဘာလုပ်လဲဆိုအရေးကြီးဆုံးက nutritional therapy လုပ်ပေါ့နော် nutritional therapy ဆိုတော့ကျွန်မမြင်မြင်ပြောမယ်အာဘာသာပေါ်တင်လို့ခြုံရမယ်တဲ့လောကမစားဘူး carbohydrate တွေဆန်ချုံကြောင်းအာလူးကိုအတင်းအကျင်နဲ့စားမယ်ကိုဝင်ဆောင်နေအရွက်အသားကအတင်းနဲ့ပဲကိုမြင်များစားမယ် no တနည်းတစ်ဖက်ရမယ်ဒါကြားတွေမနိုင်ရင်မထည့်ဘူးဟိုစစ်မလက်မှဘာမှမဟုတ်ဘူးရိုးရိုးနှုတ်ကိုသေချာကြိုချက်ပြီးတော့လေရတယ်မရှိရင်ပေါ့နော်ကျုပ်ပြုတ်တော့တတိတလုံးရမယ်အကြီးကလမ်းလျှောက်တယ်လမ်းလျှောက်လေလေ insulin sensitivity ကိုကောင်းလေလို့မလို့နော်လမ်းလျှောက်တယ် okay အဲ့မှာကြည့်ပါ maximum dose for metformin ကျွန်မတိကျရေးပေးထားပါတယ် 1.5 gram not easy ပါကိုရင်ပါဖြစ်လေအမှ ADA220 ဒီမှာကျွန်မစာကုန်းချထားပါတယ်အပြည့်လေဆိုရင်တဲ့sorry metformin ကိုတဲ့အရင် pregnancy မရခင်တုန်းက polycystic ovarian syndrome လို့ induced ovulation လို့အတွက် metformin သုံးခဲ့တယ်ကိုဝင်စာရှိဒီဆိုရတယ်မဖော်မျိုး first trimester မှာရက်ပြီးပါနဲ့ဆရာတို့သိပါတယ် first trimester ကဒီ organogenesis ကာလဖြစ်တဲ့အတွက်တောင်းတယ်ဘယ်စီမှမပြီးခြင်းပေါ့နော်အဲ့တော့ first trimester ထဲမှာမှာလိုရယ်ဆိုရင်တော့ကျမတို့ကဘာလို့လေးပြုထားရှိလဲဆိုလို့ရှိရင်insulin နဲ့နော်အဲ့တော့ကျွန်မဒီ slide မှာပေးချင်တဲ့ဟာဒီအာ diet and exercise ကတော့ walking ပေါ့ hygiene မှာတော့ဘာမှမလုပ်လို့မရတာနော်အာ maximum dose of metformin ငဲတဲ့ပြူပြူပြည့်ပြည့်မဲ့ပါပထမတော့ကျွန်မက metformin ကြီးအများကြီးနဲ့စေခန်းရောက်လာတဲ့ဒီတပုံကြီးရှိပါတယ်နော်လောက်ပါနဲ့နော် okay ဆက်သွားမယ်အဲ့တော့ကျွန်တော်တို့နောက် slide တစ်ခုရောက်ပါပြီဆရာokay အဲ့ဒါအဲ့တော့ကျတော့ GDM ပဲပေးတယ် medical nutrition therapy ပေးတယ် physical activity လုပ်တယ် weight management လုပ်တယ်မရရင်တော့အားလုံးကမှလည်း insulin ပေးမယ်ပေါ့နော်အဲ့တော့ metformin နဲ့အဲ glucagon အဲ့ဒီဟာကလည်း should not be used in fast sign agent အနေနဲ့မသုံးဘူးလေနော် fast sign အနေနဲ့မသုံးဘူးဘယ်သူက fast sign လဲဆိုရင် weight ကဟုတ် sorry weight management နဲ့ physical activity က fast sign insulin ကလည်းဒီမှာ fast sign အနေနဲ့သုံးတယ်ပေါ့နော် okay ဆက်သွားမယ်ဟုတ်ကဲ့ over diabetes เนาะ over diabetes ဆရာကျွန်မကတော့ပြောရလေ pre existing ရယ် GDN ရယ် over ရယ် over ကတော့ကိုယ်ဝင်မဆောင်နေကြရရှိပြာဒါပဲဆရာတို့ကကိုယ်ဝင်ဆောင်မသိတာเนาะအဲ့တော့ over diabetes ကိုလည်း diagnostic လုပ်ကြည့်ရ A1C ထောက်တယ်เนาะ A1C 6.5 ကျော်တယ် fasting အလောက်ကျော်တယ် random 200ကျော်နေရယ်ဆိုပြီးကျွန်မတို့က over diabetes ဆိုပြောမယ်ပြန်ပြောမယ်เนาะ GDN မှာ A1C ထောက်လို့ညာ GDN မှာ A1C ထောက်လည်းထွက်နိုင်တယ်เนาะအဲ့ဒါ GDN ကို diagnosis လုပ်ဖို့က UGGT ပါနော်အဲ့ဒါဆိုရင်ကိုဝင်ဆောင်မှာ A1C ဘာလို့လာဖောက်တာလဲဆိုရင်ကိုဗတ်ဒါဗီဒီကိုရှာနေတာပါနော်ဟုတ်ပြီနော်အဲ့ဒါအဲ့ဆိုရင်ရမယ်လို့ထင်တယ်ဒါတော့ pre pregnancy management အဲနည်းနည်းလေးချိန်ထားတာပါအားလုံးကလည်း folic acid ပေးထားမယ်ကျွန်မအဲ့မှာအောက်ကဟာအဓိကပြောချင်တာအောက်ကဟာအဓိကကျွန်တော်ဒီ slide ကတော့ညရာကုချတော့ folic acid ကပါသွားတာ pregnancy မှာကြောက်ကိုကောင်းတာ renal screening နော်နောက်တစ်ပါးကြတော့အောက်ကိုဆင်းပြပါ retinal screening เนาะ retinal screening ကအရင်အရေးကြီးပါအဲကျွန်တော်တို့ဆိုမိုက်ကြီးတယ်လို့ရိုက်လိုက်ရတဲ့ retinal ဆိုတာเนาะအဲ့ဒါအရင်အရေးကြီးပါလေနောက်တစ်ပါးကြတော့ pregnant sorry diabetes နဲ့ pregnancy က PE risk အရင်များတာเนาะ PE risk အရင်များတော့ဆရာတို့ low dose aspirin ပေးလို့ရတယ်ပေါ့เนาะ first trimester ပြီးမှပေးပါเนาะဒါတော့ကြပါပြီနောက် site တစ်ခုတွားရအောင်ဟုတ်ပြီနော်အဲ့တော့နောက်တစ်ခုကကြတော့ဒါက pre concept နော် pre conception care ပေါ့ counseling ပေါ့နော်အဲ့ဒီမှာကြည့်လေးပါ glycemic target ကတဲ့နော်အဲ့မှာ 6.5 လိုချင်နေတဲ့ဒါပေမဲ့ severe hypoglycemia ရမှာ ው လေကြောက်တယ်တဲ့နော် A1C တက်ဆယ်ကျော်နေပြတ်ကိုယ်ဝင်မဆောင်တဲ့ဘာအဲ့ဒါတော့ခါအဲ့ဒီအကြောင်းကြီးပြောချင်လို့ပါ A1C တက်ဆယ်ကျော်နေတဲ့သူတွေကိုယ်ဝင်မဆောင်တဲ့ဆောင်ရင်ဘယ်လိုမှကိုအဆင်မပြေရပါနော်အမေလည်းအဆင်မပြေဘူးခလေးလည်းအဆင်မပြေဘူးဒီ slide မှာအဲ့ဒီ information ကြီးပေးချင်လို့ပါဟုတ်ပြီနော်အဲ့တော့ဗာပြတော့ risk of male formation ကြီးအရင်များပါတယ်နော်အဲ့ဒါကြောင့်လို့ effective contraception လုပ်ပါနော်အဲ့ဒါလေးကအရေးကြီးတာပါဆရာကြီးနောက် slide တစ်ခုတွားရအောင်okay အဲ့တော့ကျမတို့ဘယ်ရောက်သွားပြီလဲဆို OH ရောက်သွားပြီเนาะ OH ရောက်သွားတော့ကျမတို့ကဒီမှာနောက် slide တစ်ခုသွားမယ် okay အဲ့တော့ကျမတို့ allergy တက်တီးလို့ခေါ်တယ်เนาะ allergy တက်တီးကဘာလဲဆိုလို့ရှိရင်ကျမတို့ကစီးချိုဖြစ်စေသော73ချက်ရှိတယ်ဟုတ်ပြီနော်ကျမအခုပြောမဲ့ဆေးတွေဒီ73ချက်ပေါ်မူတည်ပြီးပြောမှာဟုတ်ပြီနော်73ချက်ပေါ်မူ allergy တက်တီးရအောက်တက်တယ်ကိုကြည့်လိုက်အဲ့ entire pancreas ပေါ့ဆရာတို့လည်းမြင်ပါပါเนาะ allergy တက်တီးလို့မြင်တာ pancreas က insulin မထုတ်တော့ရင်ကျွန်မအခု OH ရှင်လို့ပြောတော့ insulin ကိုခဏဖယ်လိုက်တော့မယ်เนาะအဲ့တော့ဘာပေးမှလဲဆိုလို့ရှိရင်စာကွန်တိုင်းယူရီယာအုပ်စုပေးမယ်
ဟုတ်တယ်နော်ကျွန်တော်ပြန်ပြောမယ်နော်ကျွန်မပြက်တာကပန်ခရီးယပ်စ်ကအင်ဆူလင်မထုတ်နိုင်တော့ဘူးအဲ့တော့ဆရာတို့ပေးရမှာကဆာဖော်နိုင်းယူရီယာအုပ်စုပေးမယ်နောက်တစ်ခါကျတော့ဂလင်းနိုက်အုပ်စုပေးဂလင်းနိုက်ဆိုတာကကျတော့ကျွန်မဆရာတို့ပြောတယ်ဟိုပါလေဝမ်မီဝမ်တို့စနိုမီနိုတို့စီးလေးပေါ့နော်အဲ့တော့ပရီအော့ကလည်းပရီနေတို့ပါတို့အဲ့လိုမျိုးစီးလေးလေအဲ့တော့သူရဲ့ mechanism of action ကဘာလုပ်လိုက်တာလဲ။ဆာဖိုနိုင်းယူရီယာရဲ့ mechanism of action ကဘာလုပ်လိုက်တာလဲဆိုတော့ကျွန်မ SA ပတ်ခိုင်းတာလေ။နော်။ to stimulate the pancreas to secrete the insulin. pancreas ကို stimulate သွားလုပ်လိုက်တဲ့ insulin ထွက်အောင်လုပ်လိုက်တယ်။အဲ့တော့ဆာဖိုနိုင်းယူရီယာရဲ့ action က pancreas တောင်းမှာအလုပ်လုပ်လို့ရတယ်။ type 1 diabetes လို pancreas လုံးဝပြတ်နေတဲ့သူမှာဆာဖိုနိုင်းယူရီယာပေးလို့မရဘူး။အကောင်ရတာလည်းမထားပဲအဲ့တော့ဆာဖိုနိုင်းယူရီယာပေးဖို့ဆိုရင်လည်းပန်ခရီးယပ်စ်အကောင် normal အကောင် 30% ကျန်ရမယ်30%အနည်းဆုံးကျန်မှဆာဖိုနိုင်းယူရီယာအလုံးလုံးမရမယ်အဲ့ဒါဆိုဆရာတို့ကကလက်တိုက်တစ်ဆိုဘာလို့မှဆာဖိုနိုင်းယူရီယာအိတ်ဆက်ပြီဟုတ်ပြီနော်သူ့ရဲ့အောက်ကိုဆက်သွားမယ်သူ့ရဲ့အောက်ကိုဆက်သွားတော့ insulin resistant ဟုတ်ပြီကျမတို့ကျမစီချိုဖြစ်ရတဲ့အကြောင်းရင် insulin resistant ရတယ်အဲ့ဒါဆို insulin sensitivity ကိုကျင့်တဲ့ metformin တို့ဟုတ်ပြီနော်တာယာဆိုလည်းချင်းချင်အောင်လို့ကုစုပေးမယ်နောက်တစ်ခုအောက်မှာအတဲပုံကိုဆွဲပြထားတယ်အဲ့အတဲပုံကဘာလဲဆိုလို့ရှိရင်သူကလေတဲ့ hepatic glucose production ညာနေလို့လေအဲ့တော့ဘာလဲဆိုတော့ hepatic glucose ကို generate ညာနေလို့အဲ့ဒါကိုပြန်ပြီးနည်းစရာလဲ metformin တို့တာယာဆိုလည်းတိကျတည်းကတာယာဆိုလည်းချင်းချင်အောင်ဆရာတို့ပြောရင် bioglycated ဆုံးအုပ်စုလေးပေါ့ဟုတ်ပြီနော်နောက်တစ်ခုကတော့အောက်ကိုဆက်သွားinsulin နဲ့ဆန့်ကျင်တဲ့ action က glucagon လေဟုတ်တယ်နော်အဲ glucagon secretion ကတော့များနေလို့လေ insulin နေပြီးတော့ glucagon များနေတာပေါ့နော် glucagon များနေလို့လေအဲဆိုရင် glucagon receptor antagonist ကြီးပေါ်လာတယ်ကျမတို့အရင်မပေါ်သေးဘူးနော်အရင်မတုံသေးဘူးနောက်တစ်ခါကျတော့အမှ renin renin ကကျတော့ဘာလုပ်တာလဲဆိုရင် renin group ကို reabsorption များနေလို့စီချိုဖြစ်တာလေအဲ့ဒါဆိုရင် SGLT2 inhibitor တွေက renin အဲ glucose excretion ကိုများစေနိုင်စီပေါ့နောက်တစ်ခုဒီဘက်ကိုဆက်သွားတယ် adipose tissue adipose tissue metabolize ညာနေလို့အဲ့ TZD ရပဲ adipose ကို metabolize ဖို့ကိုလုပ်ပေးတဲ့ exchange ဖြစ်တာနော်နောက်တစ်ခုက central appetite dysregulation appetite ကြီးအရင်များနေလို့အရင်စားလို့အရင်ချက်တာပေါ့အဲ့တော့ appetite တွေကိုအပြန်ချိန်တယ်ဆိုတော့ကျွန်တော်တို့ကဘာဖြစ်တော့ဆိုရင် appetite ချိန်တဲ့ GLP-1 receptor antagonist ကြီးနောက်ပါ imagine ကြီးနော်အခုနောက်ပိုင်းပိန်စည်းနေတယ်အတူတူသုံးလာပါတယ်နော် appetite center ကိုချိန်နေဟာလေးပေါ့နော်နောက်တစ်ခုကတော့ဆက်သွားမယ်နော်အပေါ်ကိုပြန်တက်နေရောအာ decrease ပြဟပါလဲဆိုရင် increasing effect increasing effect နေနေလို့စီချိုဖြစ်တာအဲ့ဒီ increasing effect ကိုပြန်တင်ပေးမှာ increasing effect ကိုပြန်တင်ပေးမဲ့ဟာကြတော့ဆရာတို့ပြောနေတဲ့ GDP4 inhibitor တွေနောက်တစ်ခါကြတော့ GLP1 receptor agonist တွေဟုတ်ပြီနော်နောက်တစ်ခုကတော့ဒိုပါမင်းလေဗယ်နည်းနေလို့လေဒိုပါမင်းလေဗယ်နည်းနေလို့ကျွန်တော်တို့ပြန်ပြီးမှဒိုပါမင်းအီကောနစ်စီဟုတ်ပြီနော်အဲ့တော့နောက်တစ်ခုအပေါ်ဆက်သွားမယ် GI ကနေ glucose ကို absorb လုပ်နေလို့ဥပုံနေတဲ့အဲ့ဆိုရင် GI absorption နည်းစီတာဆရာတို့သိရဲ့ alpha glucosidase inhibitor တို့နော်နောက်တစ်ခုကျ SGLT2 က renin မှာရောဒီအဲ့ဒါဒီမှာတော့သွားသွားတိတ်တယ်နောက်တစ်ခုအပေါ်ကတုံးကအပေါ်ကတုံးကတက်စတိုစီရုံးလေပဲရင် ACE ရရင်ဗီတာမင်ဂျီရတော့အရင် effect တော့မရှိသေးဘူးသူတို့ကတော့ causation မဟုတ်ဘူး association လို့ပဲပြောလို့ရတယ်တက်စတိုစီရုံးလေပဲနင်းနေလို့လေဒါအပိတိဖြစ်တယ်ဟုတ်တယ်အဲ့ဒါကျွန်တော်တို့ကဘာဖြစ်အောင်ဆိုရင်အပိတိသမားတွေမှာတက်စတိုစီရုံးလေပဲနင်းတယ်အဲ့ဒါဆိုတက်စတိုစီရုံးလေပဲပြန်ဖြည့်ပေးလိုက်လို့ရှိရင် insulin sensitivity တက်လာတယ်အဲ့လိုပဲပြောလို့ရတယ်တက်စတိုစီရုံးပြန်ဖြည့်လိုက်လို့ဒါအပိတိကောင်းသွားတယ်လို့မဆိုဘူးနော်ဟုတ်ပြီနော်အဲ့လိုပဲဗီတာမင်ဂျီdeficiency ဖြစ်နေလို့ဗီတာမင်ဂျီပြန်ပေးလိုက်လို့ဒါပိတိကောင်းမှမယ်မဟုတ်ဘူး insulin sensitivity တက်လာတယ်တောင်းရတဲ့ဆီးတွေပုံချော့သွားမယ်အဲအဲ့လိုမျိုးပဲပြောချင်တာပါဟုတ်ပြီနော်အဲ့တော့တကယ် main နေရာကတော့ခုနကပြောခဲ့တဲ့ဟာလေကျွန်မဒီမှာ intro လုပ်ချင်တာက LFT 30ရှိရဲ့အဲ့နေရာမျိုးပြန်ပိတ်တဲ့ဟာတွေကဆီးတွေပေါ်လာတယ်ပေါ့နော်ဟုတ်ပါပြီနည်းနည်းတော့မှုံနေတယ်ဒါပေမဲ့ဒီဟာလေးပဲကျွန်မမနေ့ကလိုက်ရှာတော့အဆင်ပြေလို့ပါနော်နောက် slide တစ်ခုโอเคအဲ့တော့ဒီဟာလေးနဲ့အရင်အရေးကြီးပါတယ်ဆရာတို့ခုနအင်ဆူလင်ကိုတစ်ခါမေးလိုက်တော့နော်အင်ဆူလင်ကိုမေးလိုက်တော့အဲမေးလိုက်တော့မဟုတ်ပါဘူးဖိုတာတစ်ခုထားလိုက်တော့ပေါ့နော်အခု OA ရှိသွားပြီဆရာတို့ဆေးကန်းကိုလာပြီဆရာတို့ဆေးကန်းကိုလာတော့ဘယ်လိုဆေးပေးမှာလဲပေါ့နော်ဘယ်လိုဆေးပေးမှာလဲဆိုရင်ကြည့်ပေးပါဟီမိုဂလိုဘင် A1C 9 out ဆိုလို့ရှိရင်လည်းကျမတို့ကလည်းအမှားနဲ့မိုနိုသရပီနဲ့စနေတယ်နော်တချို့စာအုပ်က8 out လို့ပြောတယ်နော်ဒါပေမဲ့ကျမတို့ကလည်းဒါ AD 2000ပေါ့2020ပေါ့နော်အခု21နေအောင်ဖြတ်နေပါတယ်နော်ဒါနဲ့ကျမလည်းပါမပိုက်အောင်အလောတကြီးပြင်ရလို့9ကျော်ရင်းနဲ့
အကျူလေအတွက်နဲ့ဆာမယ်တန်းထက်ကြော်တဲ့ osmotic system နဲ့အရင်များတယ်ဆိုလို့ရှိရင်ကျွန်တော်တို့ insulin ဖြစ်ချင်းဖြစ်မှာပေါ့နော် combination က injector ပဲနဲ့ပေါင်းရင်ပေါင်းမှာပေါ့အဲ့တော့ဆရာက insulin A1C ကြတော့ဆိုင်မှာသွားဖောက်မှာတိတ်မှာပေါ့နော်ဆရာတို့ဖောက်လို့ရမှာကကျွန်မအောက်ကခင်းနေနေ message ပါတယ်အာ fast skin 150အောင်ဖက်အာ injector ဖောက်လိုက်လို့150အောင်ဆိုလို့ဆိုတော့ပြင်းချင်းဆာပါဟုတ်ပြီနော်မိုနိုသီရပီလည်းပြီးရင်ကျွန်မဗာတော့ရမယ်ပြောမယ်နော်နောက်တစ်ခါကျတော့အာ fasting 200လောက်ဆိုရင် jure therapy နဲ့စပါကျွန်မတော့350ဖတ်ထားတယ် RPS ဖောက်လိုက်လို့350ဆိုရင် jure therapy နဲ့စတယ်ဟုတ်ပြီနော်ပိုဘက်ကတော့ကျွန်မအနေနဲ့ပြောလေးပြောထားရှိပါတယ် osmotic system အရင်ဆိုလို့ရှိရင်တော့ injector ကအနည်းဆုံး basic လေးပါမှာတော့ရမယ်လို့ပြောလေးပြောထားရှိတယ်အာ okay အဲ့တော့အနည်းဆုံးလို့ပြောတာနော်နောက်တစ်ခုဆက်သွားရအောင် next slide တစ်ခုဟုတ်ပြီကျမ OH OH ကြီးပဲဖြစ်နေလို့ဆရာတို့ဒါလေးကသူများလေးကပူချထားတာပါအားလုံးကလည်းစီးကျိုးသမားတွေ exercise လုပ်ပါ diet control အရင်အရေးကြီးပါတယ်နောက်ပြီးတော့ stop smoking မှာ target BP 138မရရအောင်ချမယ်နော်မရရင်ဘာတွေနဲ့ချမလဲ hypertension သမားတင်နေတယ် cholesterol level အမြဲတမ်း LDL နဲ့ကြည့်ပါတယ် target က less than 70နော်မီလီမိုးလေးဆိုလို့ရှိရင် less than 2ဟုတ်ပြီနော်နောက်တစ်ခုကကြတော့ကျမတို့ diabetes တွေအတွက်ဒီဟာတွေအများအားဖြောက်မယ် eye examination food examination regular လုပ်ပါနော်နောက်တစ်ခုကကြတော့ aspirin နဲ့ statin နဲ့ ECG နဲ့မမေ့ပါနဲ့ကျမဟို diabetes ကိုလူလာလို့မြင်စေချင်ပါတယ် OH တစ်ခုတည်းလို့မမြင်အောင်လို့ကျမဒါလေးကိုထည့်ထားပေးတာပါ okay ဆရာတို့နောက် slide တစ်ခုစီးရင်းနဲ့စီးရင်းနဲ့ဆိုတဲ့ပုံဒီမှာလဲ efficacy cause potential side effect ဆရာတို့ side effect တွေအများစဉ်းစားပါ number effect on weight diabetes တမားမှာ weight ကအရင်အရေးကြီးတယ်လေဆရာတို့ပြလိုက်ကြ weight ပေါ်မှာ effect ဖြစ်သွားမှာဆိုရယ် comorbidity ခုနလေးနေပြောတယ် cardiovascular မှာဆို SCLD တွေနဲ့အရင်ကောင်းနေ comorbidity ဥမာ renal အတွက်နောက်ဆို hypo အရင်ရတတ်တဲ့သူတွေ patient preference နော်အဲ့ဒီပေါ်မှာမြင်ရယ်ဟုတ်ပြီနော်အဲ့တော့နောက် slide တစ်ခုသွားရအောင်okay အဲ့ဒါလည်းခုနအတိုင်းပါပဲကျွန်မပြန်ပြောချင်တာဒီကြာမမဲ့ဒီစာမှာကြည့်ပေးပါ metformin is preferred initiation drugs နော်ဘာလာလာ metformin နဲ့စဟုတ်ပြီနော်ဘာလာလာ metformin နဲ့စဆိုတော့အဲ့မှာဒီမှာ early combination therapy ပေးမယ်နော်နောက်တစ်ခါကျတော့ early introduction တော့ insulin in case of the ongoing မှာခုနပြောတဲ့ osmotic system အရင်ဆုံးနေ insulin စဖို့မမေ့ပါနဲ့နောက်တစ်ခု patient center approach ပါကျွန်မအမဆက်မကျွန်မရဲ့အမပါနော်တဝင်းနဲ့ခွဲပါအဲ့အမဒါပီတီစဖြစ်တယ်ဟိုဟာပေါ့နော် fasting ဆိုရင်150ဖြစ်တယ်အဲ့အမစတည်တော့နော် A1C က8ပေါ့နော်ဒါထားပါတော့အဲ့တော့အဲ့အမကိုကျွန်မထုံးစံနိုင်မို့လူကလည်းနည်းနည်းဟိုမှာ metformin နဲ့သွားစားတာပေါ့နော်ဝင်းနေသွားတာဟေးတိလာဆိုလိုတာကဘာလဲဆိုရင် side effect သူမြဲမှာ metformin အဆင်မပြေညာနော်အဲ့တော့ patient center approach ဝင်းသွားနေတာကိုစူးစမ်းပြီးတောက်ကြဒါတော့အမ low dose နဲ့ပဲစတာ high dose နဲ့စအောင်နော်အဲ့တော့ low dose နဲ့စတာကိုသူမခံနိုင်ဘူးဆိုလိုတာ patientတဲ့ approach ဘယ်တော့ပဲကောင်းတယ် metformin ဒီအဲ weight ပေါ်မှာလည်းကောင်းစီတယ်အဲ vessel တွေပေါ်မှာလည်းကောင်းစီတယ် cholesterol ပေါ်မှာနောက်မှာလာလိမ့်မယ်နော်အဲ့လိုကောင်းစီတဲ့ဟာကိုပဲသူမှမခံနိုင်တာဆိုလိုတာ patient center approach ဆိုတာအဲ့ဒါကိုပြောတာမပြောသေးရှာမှာ ASCVD atherosclerosis risk တွေရှိနေလားဟုတ်ကဲ့နော် CKD risk တွေရှိနေလား heart failure risk တွေရှိနေလားအဲ့ဒါပေါ်ကိုချက်ပြီးစဉ်းစားစီခြင်းနဲ့ okay နောက် slide တစ်ခုတော့ရအောင်ဟုတ်ပြီဒီ slide ကကျွန်မပေးလိုက်မှာပါเนาะကျွန်မပေးလိုက်မှာဆိုကျွန်မမပြောတော့ဘူးဘာလုံးချင်တာလဲဆိုကိုပေးနေစီက A1C ကိုဘယ်လောက်ချနိုင်တာလဲပေါ့ A1C ချနိုင်ဆုံး insulin နဲ့ဒုတိယလိုက်တာက saponin urea နဲ့ metformin နဲ့ချက်တဲ့ဟာတွေကအဲ့လိုမရှိဟုတ်ပြီเนาะဒါလေးကကျွန်တော်မဖတ်ကြပါဘူးပေးမှာပါအဲ့တော့နောက်တစ်ခုကကြတော့ hypoglycemic risk အရှိဆုံးကိုပြောပါဆိုလို့ရှိရင်ကျွန်မကတော့ insulin နဲ့ saponin urea ပဲဂလီးနဲ့အုပ်စုဆိုတာက saponin urea နဲ့ mechanism action တူတာပါနော်ဝေဂင်ရစီတာလေအင်ဇူမီထွက်ရင်ဝေဂင်ရမှာပဲဟုတ်ပြီနော်အဲ့တော့ဒီ slide ဒီကျမကဘာလဲဆိုတော့ A1C အရင်ချဖို့လိုနေရင်ကိုယ်ဒီဒီစေးသုံးမယ်ဆိုတဲ့ဟာလေးကိုပြထားတာပါနောက်တစ် slide တစ်ခုတွားရအောင် okay အဲ့တော့ဒါတကယ်အလုံးလုံးမဲ့ဆရာတွေအတွက်တကယ်အလုံးလုံးမဲ့ဆရာတွေအတွက်ဆိုတော့ GP ထိုင်တဲ့ဆရာတွေပေါ့နော် okay အဲ့တော့ OH ကိုပြီးရောပြီးတော့ဘာဖြစ်လို့ဆိုရင် weight ကိုကြည့်ပါကျမဒီမှာပေးချင်တဲ့ဟာဒီကိုယ့်ရဲ့လူနာ weight က normal weight လား obese လားသူမဟုတ်ဘူးပဲကြည့်လား increased risk of hypoglycemia ရှိနေတယ်သူလားဆိုတော့အရင်လည်းမစားနိုင်ဘူးနော်အဲ့အဲ့လိုမျိုးလူနာဆိုရင်တော့အငြင်းတဲ့ metformin နဲ့ပဲစားတယ် metformin နဲ့စားတယ် normal weight ဆိုရင် saponin urea အပ်တယ်နည်းနည်း obese ဖြစ်တယ်ဆို GPP4 inhibitor အပ်လို့ရတယ်နော်အဲ့တော့မှာနောက်တစ်ခုကကြတော့ဒီဘက်မှာ hypo risk ရှိနေလို့ရှိရင်လည်းအဲ့လိုပဲခုနကအာ metformin နဲ့စားတယ်ဆိုလိုတာ saponin urea မပါသေးဘူးပေါ့ကွာဟုတ်ပြီနော်အဲ့တော့ next slide တစ်ခုကြွားရအောင်
ဆရာတို့ CVD risk အရင်များနေတာလာတယ်နေ SCLD 2ပါမယ် CKD ဆိုးနေတာเนาะ CKD ဆိုးနေတာဒီအာနောက်တစ်ခါကျတော့ QHPP များနေတာဂါထာဆရာတို့တကယ်အလုံးလုံးကိုတုံးဖို့ပါဟုတ်ပြီနော်အဲ့တော့ကိုကဘယ်နေရာရောက်နေလဲဘယ်နေရာမှာဘာလေးအပ်လိုက်ရင်ကောင်းမလဲဒါကတော့ fine tuning ကိုခေါ်ပါတယ် individualize ပါတယ်နော်ဟုတ်ပြီနော်နောက်တစ်ခုနောက် slide တစ်ခုသွားရအောင်ဆရာတို့ပြောတဲ့ metformin ဟုတ်ပြီနော် metformin ကကောင်းလို့နော်ဟုတ်ပြီနော် metformin ကကောင်းလို့နော်ဘာဖြစ်လို့ကောင်းတာလဲ efficacy က A1C ကိုအဲ့လောက်တောင်ချနိုင်တယ်ဆရာကပြောထားတယ် metformin ရဲ့ negative ညံဘာလောက်လိုက်တာလဲဆိုတော့ insulin sensitizer လို့ပြောတယ်နော် insulin resistant ဖြစ်နေအောင် insulin sensitive ဖြစ်အောင်ပြန်လုပ်တယ်နောက်တစ်ခါကျ hepatic gluconeogenesis ကို gluconeogenesis ကိုသူက inhibit လုပ်နိုင်တယ်အဲ့တော့ပြောချင်တာဒီ hypo မရအောင်ဘာဖြစ်လို့ hypo မရတာလဲ insulin ထွက်အောင်လုပ်တာမဟုတ်တဲ့အတွက် hypo မရအောင် weight မှာ natural လို့ဒီမှာပြောတချို့ဆို weight ကျတယ်လို့တော့ပြောတယ် cardiovascular safe ဖြစ်တယ်ဈေးပေါ်တယ်ဆရာတို့သိပါအဲ့တော့နောက် diet test address အတူစမ်းထားတဲ့ဟာတွေအများကြီးပဲ long term evidence နဲ့အများကြီးရှိ easily a widely this legend လိုချင်တဲ့နေရာဝယ်လို့ရတယ်။နောက်ကျွန်မပြောပြပါပြီ insulin resistant ကိုကောင်းစေရဲ့နောက်တစ်ခုကကျ lipid ပုံမှာကောင်းစေရဲ့အရင်ကနော်စချို့ဆိုဝိုင်းနေအောင် insulin oh sorry ဝိုင်းရလို့ပြန် metformin ပေးနေရ side effect ကတိပါတယ် GI side effect အားဆိုတယ်နော်နောက်တစ်ခုကကျတော့ creatinine တက်နေရ organ failure တွေမှာသုံးမှုမရအောင် creatinine တက်နေရဆိုတော့ကျွန်မ renal failure cardiac failure liver failureအမှန်လည်းမရအောင်ဘာဖြစ်လို့လဲဆိုတော့ lactic acidosis များတယ်လို့ကျွန်မဒီလောက်နဲ့ပဲဖြတ်ထားမယ် individual ဟိုတစ်ခုချင်းစီအဆင့်တရားမတင်နိုင်တော့လို့ဟုတ်ပြီနော် metformin ကအရင်ကောင်းတယ် okay နောက်ဆရာတို့သုံးခုသုံးရမယ်စာခွန်တိုင်းယူပြရပေါ့ဘာဖြစ်လို့လဲကျွန်မတို့လည်းတကယ်စေတန်းထိုင်နေဘာဖြစ်တော့လဲတကယ်ချပေးနိုင်တာစာခွန်တိုင်းယူရတယ်ပဲချပေးနိုင်350လောက်ကို metformin ပေးလို့ရှိရင် metformin တကယ်အလုံးလုံးဖို့ကကျွန်မဟိုဟာ48 hour ကြာတယ်တကယ်အလုံးလုံးဖူးပါ။အဲ့တော့သူ့ရဲ့အဖက်ကိုမိန်တိန်ကောင်းကောင်းမြင်တာတစ်ဖက်လောက်မှာပေါ့။ကျမမက်ဖော်အရင်လည်းမစိုးတဲ့သူကိုမက်ဖော်မင်းပေးရင်ဒါတော့ကျမ experience ။ကောင်းရလောက်နေမှာစစ်တော်လို့ပြောလိုက်တယ်။ဒီနေ့မက်ဖော်မင်းတောက်ပြီးနောက်နေ့စပိုတောင်တက်နေသေးရသူပုံဆိုင်ပုံတက်မှာပဲလေ။နော်နောက်တစ်ခါ stress ဖြစ်ပါပြီလေ။ဟာငါမှစီးချိုဖြစ်နေရင်ဆိုအဲ့လိုဆိုပုံတက်တယ်ကျမတို့အဆင်မပြေဘူး။ဒါကျမတကယ်အလုံးလုံးတဲ့သူကိုပြောတာပါ။မက်ဖော်မင်းတောက်နေရင်ကျမကလည်းနောက်ရက်၃ရက်မှတနေစစ်လို့ပဲပြောလိုက်တယ်။ခုနကမြေပြင်ကလူတွေကိုလည်းကျမခုနစကားတွေဖတ်စီချင်ပါလေ။ဥက250လောက်ဆိုရင်မက်ဖော်မင်းလည်းစားအောင်ဟုတ်ပြီနော်အဲ350လောက်ဖြစ်နေတော့လာပြီစာခွန်တိုင်းယူရမှာချပေးလို့ရတာနော်စာခွန်တိုင်းကမှတာတကယ်ဟိုမြင်မြန်ကြပေးစီရဲပေါ့နော်အဲ့တော့မလောက်တာလဲဆိုကြည့်ပေးပါသူရဲ့ pros and cons ကိုရေးပေးထားတယ် pros ကကြတော့ strong efficacy A1C ကိုတော်တော်ချပေးနိုင်တယ် insulin ပြီးရင်အကြဆုံးကသူပဲနောက်တစ်ခါကျ A1C ကိုချပေးတယ်နောက်တစ်ခါကျ effective symptom control ကိုရစေတယ် cardiovascular လည်း safe သူလည်းဈေးသက်သာပါတယ်နော် organ failure တွေမှာလည်းdose ကိုချိန်ပြီးသုံးလို့ရပါတယ်ဒါပေမဲ့ hypoglycemia ရစေတယ် weight gain ရစေတယ်နော်နောက်တစ်ခါ beta cell fatty ထုတ် insulin ထုတ်လို့သွားပြီးတော့နောက်ကနေပြီးတော့တိုက်တွန်းနေတာဖြစ်တဲ့အတွက်ကြာလာတော့ beta cell fatty ရပြီ beta cell failure ရသွားတတ်တယ်ဒါလေးကိုခေါင်းထဲမှာထည့်ထားစေချင်တယ် okay ပါနောက် slide တစ်ခုဟုတ်ပြီဒီ slide ကအမှနှစ်ခုစိုက်တိုင်လာလိမ့်မယ်ကျမအဲ့ဒါပေးလိုက်ပါပါနော်ကျမအဲ့ဒါအဓိကအရန်ပေးချင်တာအရန်ပေးချင်တယ်ဆိုတာအကြောင်းရှိတယ်အဲ့ဒါ maximum dose အပုံနဲ့ကျမတင်ပြောမယ်နော် metformin ကိုခုနကျမပြောတယ်2000ထက်မပုံဘူးလို့ပြောထားတယ်တချို့စာထက်မှာ2500ထက်မပုံဘူးနော်နောက် glucagon ဆရာတို့သုံးနေတဲ့ glucagon 80 mg လာရင်160 bd 320ထက်မပုံဘူးဟုတ်ပြီနော်တချို့တွေအများကြီးပေးလို့ပါနော် glycosidic M နာမည်က diabetic M တို့ diabetic M တို့ဆရာတို့နားလေ30နဲ့စမယ်ဟုတ်ပြီနော်နောက်တစ်ခါပြည့်ပြည့်ချင်းတိုးရတယ်120ဒေဆုံးပြီဆရာတို့ဟုတ်ပြီနော်အဲ့တော့ကျမဒါဘာဒီကိုပြည့်ချင်တာလဲဆိုတော့ maximum dose ကိုသိချင်တာအမှ glipizide mini diet ရဲ့နာမည်နဲ့လာတယ် glimepiride ကတော့ glimepiride နာမည်နဲ့လာတယ်နော်အမှကြီးစစ်တာ glycine ဆရာတို့အရန်သုံးတဲ့စစ်တာ glycine အဲ့လောက်နဲ့စတပြည့်ပြည့်ချင်းတိုးပါအမှကြီး maximum တရားပဲတရားချက်ပို့လို့မရအောင်နော် 50 BD ရတယ်နော်တရား BD ကြီးလောက်ထားတဲ့သူတွေကျမပြောနေရမှာ linagliptide ပဲဟုတ်ပြီနော်အဲ့ကျွန်မဒီမှာထပ်ပြောဦးမယ်ခြေတန်းသွားလို့ဆင်းနေယူသွားခြင်းနဲ့သူတွေဒါပိတိဆေးယူသွားခြင်းမက်ဖော်မင်ယူပေးပါဂလီကလဆယိုယိုယူပေးပါအဲ့မှာမပါအောင်နော်ဂလီကလဆယိုယိုယူပေးပါလီနာဂလီယူပေးပါလေနာကလေးက renal failure မှာလည်းသုံးလို့ရတယ်အခု covid မှာလည်းသုံးတယ် covid မှာ GPT4 တွေကဟိုဟာ
ရုပ်ခန္ဓာကိုစာမရုပ်ခန္ဓာကို protective effect ရှိတော့ခုနကလေးတင်အုပ်စုကစစ်တာကလေးတင်ဖက်တာကလေးတင်လင်းတာကလေးတင်ကတုံ့ပြန်ရတယ်အဲ့တော့ခြေတန်းသွားမဲ့သူတွေခြေတန်းဆိုတာမြေပြင်ပေါ့နော်သူများကခြေတန်းလည်းမပြောပါမြေပြင်သွားမဲ့သူတွေဘာစီးလေးယူပါမလဲဆိုရင်ရိုးရိုးမဲ့ပုံမျိုးယူပါရိုးရိုးကလေးကလဆိုင်းယူပါလင်းတာကလေးယူပါဈေးကြီးတာလင်းတာကလေးဈေးကြီးရအပေါ်နှကောင်ကဈေးတက်တာလေဒီမှာ maximum dose ဆိုအဲ့ဒါဖုန်းထဲမှာထည့်ထားပြီးတော့ GB မှာအဲ့ဒါတွေလုံးပေးပါနော် dose တွေ maximum ကျော်နေတာတွေကမဥရအားလို့ပါဟုတ်ပြီအေကာပို့စ်နော်အေကာပို့စ်ကဒီမှာအာနောက်တစ်ခုကကျတော့ဒီပါကိန်းနာအဲ့မှာဒိုင်ဘောအာဒိုင်ဘောအာဆိုတာမဟုတ်တော့ဒုဂါမီကြီးခေါ်နေစိနာဒုဂါမီဟာနောက်ကအောက်ကဟာ၃ခုဒါပါကိန်း processing ဒါပါရုကန်နာရုအန်ပါရုကမာရုခေါ်ရဟာလေနော်ဒါပါ delivery processing နောက်ကဒါကန်နာအန်ပါအဲ့ဒါကအခုနောက်ဆုံးပေါ်တော့အရန်ကောင်းတော့ HGLT2 inhibitor တွေပါဒီလောက်နဲ့စမယ် maximum dose အလောက်ပါဟုတ်ပြီနော်အမအဲ့မှာတရားရေးပေးထားပါတယ်နော်ဒီဇယားနှစ်ခုကလက်ဆောင်ပေးတာပါအမတို့မနေဖို့ရှာထားပါစိတ်တခုချင်းစီလိုက်ဖက်มาရပါလိမ့်မယ်နော်အဲ့ဒါလေးကတော်တော်လေးသဘောကျလို့နော်အဲ့ဒါလေးတွေကတော့ဆရာတို့အလုံးလုံးတွေနေမမိပါနဲ့ဟုတ်ပြီဒါလေးကျွန်မဟောပါပေါ့နော်ဟိုမရှင်းပါဘူးမရှင်းဘူးဆိုတာဘာလို့မလဲဆိုဆရာတို့ဓာဘီဒီနက်ဖရိုပက်တီဆိုတာကြားဘူးမှာလေစီးချိုကြရင်ကြောက်ကက်ပြတ်တယ်ဆိုတာလေဆရာတို့သိပါတယ်နော်ဆရာအဲ့တော့စီးချိုကြတော့ကြောက်ကက်ပြတ်ရင်ဆရာတို့ကဘာဆို EGF ပါအလောက်တည်းဆိုလို့ရှင်ခရတနီးယရဲ့ EGF ပါတွက်လို့ရတယ်ဖုန်းလေးမှာကွန်ပျူတာလေးပေါ်လို့တော့ဟုတ်တယ်နော်အဲ့တော့ EGF ပါအလောက်မှာ dose adjustment လုပ်ရမယ်စီးကျွန်မတစ်ခါတည်းရေးပေးထားပါတယ်ဟုတ်ပြီနော် ADA 2000 AD ရကျွန်မနည်းနည်းကြီးရောပူချလို့ကောင်းဘူးနော်2021ကိုကျွန်မမဖက်ရသေးလို့ပါကျွန်မစင်စီယားလေးဝင်ခံတာပါဒါပေမဲ့ဒါလေးကလည်းမပြောင်းလဲဘူးဆိုတော့ကျွန်မဒါလေးထည့်ပြီးထားတယ်ဒါလေးကိုအာတကယ်အလုံးလုံးကိုတုံးလို့ပါဟုတ်ပြီနော်ဒါကတော့ OAD ကိုတစ်ထောင်နဲ့ပြီးပါပြီ။ဘာဖြစ်လို့လဲဆိုတော့စိတ်တစ်ခုချင်းစီကိုတင်ရမယ်ခလေးတွေမဟုတ်ဘူး။အဲ့ဒါဖာမကိုတန်းမှာပြန်နာထောင်ချင်ဖာမကိုတန်းမှာလိုက်တယ်။နော်။အဲ့တော့စိတ်တစ်ခုချင်းစီကို EDG တင်ရမယ်အကံမဟုတ်တော့ဘူး။ကျမဒီစိတ်တို့ဘယ် approach နဲ့သွားချင်လဲဆိုလို့ရှိရင် pathology diabetes ဖြစ်စေတဲ့ pathology 73ချက်ရှိတယ်။73ချက်မှာမအရင်အရေးကြီးတဲ့နေရာတွေမှာစိတ်ပိတ်ထားတယ်။ဥပမာ vitamin D ပေးလို့ diabetes ပြန်မကောင်းတော့ testosterone ပြန်ချေလို့ vitamin diabetes ပြန်မကောင်းတော့အဲ့ဒါဒီက association လို့ခေါ်တယ် causation မဟုတ်ဟုတ်ကဲ့ဒါကတော့ PSN စကားနဲ့ပြောတာเนาะအဲ့တော့ causation နဲ့ association နဲ့ရှိရလေအဲ့တော့ကျမတို့က causation ကိုလိုက်ပုမယ် causation ကိုပုမယ်ဆိုတော့ main track အဲ့တော့ကျမဘာကိုမှတ်စေချင်လဲဆိုလို့ရှိရင်ခုရှိလာတဲ့fasting of RBS ဘလောက်မှာစေးဘလောက်နဲ့စမှာလဲဆိုရဟာနဲ့လို့ရှင်တယ်ဥပမာပေါ့နော် fasting 150လောက်ကိုခုနစာဖွန်တိုင်းယူပြီးအောင်စုလို့တွားပေးရင်ဆရာတို့အရန်ကြသွားတယ်เนาะလူနာ high ကိုရတယ်เนาะ high ကိုဆရာတို့စဉ်းစားကြည့်အဲ့တော့ metformin နဲ့စไฮโบซินซาติเนาะช่วยเหลือเนี่ยตรงกระดงกระเยဖြစ်ပြီးတနေ့လုံးနေလို့မကောင်းဘူးသူတို့ပြောတယ်เนาะအဲ့လေခံစားကြည့်တော့ခံရခက်မယ်လို့ချင်တယ်အဲ့တော့ جماعه အဲ့ဒီဟာလေးမှတ်စေချင်တယ်နောက်တစ်ခုကကြတော့စီးရီကိုဘာနဲ့စမှာလဲဟုတ်ပြီเนาะ maximum dose ဘယ်လောက်သွားမှာလဲဟုတ်ပြီเนาะ maximum dose အတွက် جماعه ဇယားနှစ်ခုအာတက်တက်လုံးတော့လက်ဆောင်ပါတက်တက်လုံးကနောက်ပြောင်းရင်တော့လေ جماعه လည်းမသိဘူးเนาะအဲ့ဒါကတော့တော်တော်လေးကိုအကျိုးရှိမယ်လို့ချင်တယ်အဲ့ဒါလေးကိုအရန်တုံးစေချင်တယ်โอเคနောက် slide တစ်ခုနောက်ဆုံးတစ်ခုပဲကြာတော့လေ جماعه thank you ပါပေါ့ပေါ့လေအဲ့ဒါကျွန်မတို့ GDI နေမိကြတယ်နော်ဟုတ်ပြီနော်ပြန်ပြောမယ်နော်ကျွန်မဟိုအန်ဒိုကိုင်းတယောက်အနေနဲ့ GDI ပြောရင်အစဲခံရလိမ့်မယ်နော်သူတို့ VRI နဲ့ VRI မှ VRI ဒါပေမဲ့တကယ်လုံးလုံးရင် GDI မျိုးကိုကျွန်မလက်ဆောင်ပေးထားတာပါ GDI အတွက်ဘာလဲဆိုရင်ね fasting 130ကျော်နေတယ်ကျွန်တော်တို့စားချက်တွေလုပ်နေပြီးပိုင်မှာဆိုရင် GDI ကျင်လို့ရတယ်ပေါ့နော်အဲ့တော့ GDI ကိုဘယ်လောက်လဲဘာလောက်ထားတာဒီဘက်ကဖြော်တဲ့ဟာလေးလို့ကျွန်တော်က 10% GW တဲ့ကိုတန်းယူနေတော့ insulin ထည့်တယ်နော်ထည့်ပြီးတော့ကျွန်တော်အများကြီးပြောပါတယ်အင်ဆူလင်ချဲ့ရင်ပိုတက်ဆီယမ်ချဲ့ပါ less than 4 hours ဆို20 millimole လောက်ချဲ့တယ်ဘယ်လောက်ပေးမှာလဲ100 ml per hour နော်30 drop per minute နဲ့ပေးရပေါ့နော်ပေးပြီးွားလို့ရှိရင်အဲ့တော့စာထဲမှာမပါတော့ဒါကကျွန်မဖြော့တဲ့ဟာလေးကိုပြီးချတာပါဆိုတော့ target ကထုံးစံအတိုင်းနဲ့အဲ့ဒီမှာ maintain 70ရနေ130အတွင်းမှာထားမယ်တဲ့ဒါထားလိုက်တော့ hour insulin infusion ပေးရင် hour လေးဖောက်မယ်ဟုတ်ပြီနော်တကယ်တော့ဈေးကျော်လို့ရှိရင်ねဒီမှာတော့နည်းနည်းများတယ်เนาะအမှန်တော့ကျမတို့အငြင်းတက်ကတော့140 180လေးရပါတယ်เนาะအဲအဲ့ဒါဆိုလို့ရှိရင်ဒိုးစ်ကိုတင်တင်သွားမယ်ပေါ့နော်ဟုတ်ပြီနော်အဒါကတော့ GDI ကိုအကြံဉာဏ်လေးပြောတာပါဖြောပုံဖြောလေးလေးနဲ့အကြံဉာဏ်လေးပြောတာအဲ့ဒါကြောင့်တက်မီနာကနောက်ဆုံးမှထည့်ထားတာเนาะဒါကဟိုတကယ်စဆန်ဆန်ပေါ့နော်စဆန်ဆန်ပြောမယ်ဆိုရင် GDI ကိုတုံးလို့ပြောထားတယ်ဒါပေမဲ့ကျမဖြောပုံဖြောလေးလေးနဲ့အကြံဉာဏ်လေးပဲပြောထားတာပါ Okay ပါ Thank you ပါပြီးပါပြီကျမလည်းတော်တော်နန်းဆက်တော့ပြောလိုက်ပါလေ။မေးပါ
မှန်ပါကျေးဇူးတင်ပါတယ်နော်မပါလေးဟုတ်မိခိုးနေကိုအမရဲ့ချက်ပေါက်ဆဲကိုချပေးခိုင်းမယ်နော်မအဲ့ချက်ပေါက်ကိုချပေးပါလားမင်းရရရှိရကျွန်တော်ဖတ်ပေးလိုက်မယ်မဟွာကတချို့ဟာတွေကကျွန်တော်တင်ပို့ပေးတချို့ဟာတွေကแกมาเลยอารมณ์เจซุจิมาเลยเดี๋ยวมาหอกว่ามาซุมีบ่มาหอก Black glucose target in pregnancy so pregnant with that or DM ล่ะ NAM DM pregnant มาไอ้ target ไปล่ะဆိုပြီးတော့မိထားပါမှာဟုတ်แน NAM DM pregnant มาไอ้ target ไปล่ะปอนเนาะมา pregnant ไหนอะล่ะเว้ยpregnant ဆိုရင်ကိုဘာဖြစ်ဖြစ်အဲ့ဒါပဲဟုတ်ပါမှာเนาะ operating system ဖြစ်ဖြစ်ဟုတ်ဟုတ်เนาะ pregnant တိုင်းဝင်လာပဲဟုတ်ဟုတ်ပါမှာဟုတ် show of pregnant woman do HbA1c ဆိုပြောမိထားပါတယ်ဟုတ်အဲ့ကျွန်မမြေပြောပါတော့ဟိုဟာမှာ pre existing မှာနဲ့ over မှာပဲလိုပါတယ် GDM မှာ A1c မလိုပါဘူး GDM ကိုဒါเนาะစစ်လုံးမှာကအိုကြီးကြီးကြီးပါဟုတ်မှာနောက်တစ်ခုကကြတော့ဟိုဒီဒီ topic နဲ့ related မဖြစ်ဘူးပေါ့နော် May I know about the sanitation zone dose and frequency per day in covid patients and how many days can it be given ဆိုပြမိထားပါတယ်မှာ Okay 6 mg OD ပါ6 mg OD ပါ7 to 10 days တချို့ဟိုဟာနောက်ဆုံး data က7ရက်နဲ့ဖြတ်ထားပါတယ်7ရက်ချက်ပူသိရင် benefit မရှိဘူးလို့ပြောပါတယ်6 mg OD ပါဒီမှာဘက်ကမကြိုင်တော့ရဲ့ကျွန်တော်ဘက်ကမေးလိုက်မယ်အမဟိုလေး Cleveland Clamite ကတဲ့ It's not safe in pregnant woman လားတဲ့ဟိုဟာလေးဒီလားရင်းစာမှာတော့သုံးလို့ရတယ်လို့ပြောတယ်နောက်ပိုင်းကကျတော့မြန်မာနိုင်ငံမှာလည်းဝယ်လို့မရတော့လေအဲအမတို့လည်းမသုံးဘူးမသိဘူးဟိုစာမှာတော့သုံးလို့ရတယ်လို့ပြောတယ်အဲ့ဒါပဲပြောထားတယ်အမတို့လည်းမသိနောက်တစ်ခုကအမဟိုဟာလေး BBI ကထုတ်တဲ့ metformin တွေကလည်းဈေးတော်တော်လေးပေါ်ပါရဲ့တဲ့တချို့ patient တွေကဈေးတော်တဲ့အတွက်အဲ့ဒါပဲတောက်ချင်ပါတယ်တဲ့ပေးလို့ရပါလားမလားရတယ်ရတယ် metformin ဖြစ်ရင်ဘာဖြစ်ဖြစ်ရတယ်လို့ဒါဟိုဟာမှမဟုတ်ဘူးလို့နော် BBI metformin လည်း effective ဖြစ်တယ်လို့သုံးတယ်လို့အမတို့ကိုယ်တိုင်လည်းသုံးတယ်လို့နော်ဆေးရုံကလည်းသုံးတယ်လို့ဟုတ်ပါဟုတ်Now to go on my DM patient who is treating with basal or mixed patient name I need to check blood potassium level regularly so we meet up by Emma.အော်မလို့ပါဘူးလို့နော်ချက်ချင်တော့ချက်ပါ regularly မလို့ဘူးလို့ဘာဖြစ်လို့လဲဆိုတော့ကျမတို့ကအစားအသောက်ထဲမှာလည်းပါနေတာသူတို့ကလည်းစားနေတာဟုတ်နော်မလို့ regularly မလို့ဘူး insulin infusion ပေးမှသာလို့ပါပါလို့ဟမ်ဟောအဲ့ဒါဆိုရမယ်နဲ့တူတယ်ဟုတ်ပြပါရမအောင်ဟုတ်နေကြအောင်မလားနောက်တစ်ခုကမှာ2 minute to 2 hemogram every time we do HbA1c ဆိုပြီးနေထားပါရမဟုတ်ပါဘောတော့အဲ့ဒါကကြတော့လေ A1 HbA1c အကြောင်းယူ indicate ရောက်သွားလိမ့်မယ်သူကကြတော့လေဟိုတချို့ဆက်တရားလေအရင်အဆင်ပြေနေတဲ့သူဆိုလို့အဆက်အဆက်ပြေလို့ရှိရင် A1c တောင်းနေတဲ့ဟို hemoglobin ကပုံမှန်မဟုတ်ဘူးဆိုတာကိုဖတ်ပြီးရဲ့အဲ့လိုမျိုးကြမှာဒါအမားတို့ပြန်လိုက်တယ်ပေါ့နော်ဒါပေမဲ့လူလာကိုကြည့်လိုက်ပေါ့နော်အနီးမီးကအရင်ဖြစ်နေတယ်ဘာညာဆိုလို့ရှိရင်တော့ A1c မဖောက်ဘူးပေါ့နော် A1c ဖောက်တိုင်းအဲ Hb percent check ကတော့ cytokinetically ကြည့်လိုက်ရင်လိုအပ်တဲ့ချိန်ချက်လိုအပ်တဲ့အချိန်ကမချက်ပါဘူးဟုတ်ဟုတ် question นี้ရှိသေးလားမသိရှင့်အမဟောလေအကယ်၍တဲ့ GP မှာ RBS က high ပြနေလို့ရှိရင် metformin တိုက်တာ effective မဖြစ်ဘူးပေါ့နော်တဲ့အဲ့ဒါဆိုရင် soluble insulin ထိုးမှရမှာပါတဲ့မှာဟုတ်အဲ့ဒါက
လဲဆက်ကျွန်တော်တို့အများအားကြုံနေတဲ့ကိစ္စတွေပဲပေါ့နော်အဲ့တော့ GB မှာ RBS က high ဖြစ်နေလို့ရှိရင်အဲကျွန်တော်တို့ကလေ RBS က400ကျော်ရင်နှစ်ခါဖောက်ပေးပါနော်ဒါကသူ့ရဲ့ဟိုဟာပေါ့ဟို tax ကိုချက်ပြန်လုပ်တဲ့ဟာပေါ့နော်အဲ့တော့ကျွန်တော်ဒီမှာပေးချင်တဲ့ information ဒီ400ကျော်နေနှစ်ခါဖောက်မယ်ပေါ့နော်အာ high မှာမဟုတ်ဘူးနော်400ကျော်တိုင်းနှစ်ခါဖောက်မယ်ဖောက်လိုက်ပြီးွားလို့ရှိရင်လူနာကိုကြည့်လိုက်ပါ osmotic system အရင်ဆိုတာအဲသူက400ကျော်ရအတချို့တွေကဘာမှအရင်မဆိုးဘူးပေါ့နော်ဟိုနေနေကြပဲအဲအဲ့လိုမျိုးလူဆိုလို့ရှိရင်ကြတော့ကျမတို့ကိုရင်းရှင်နဲ့သွားလို့ရတယ်။အဲပြီးတော့မှဗာလဲဗာလုံနဲ့သွားမလဲဆိုရင်သူ့ကိုတော့ငငယ်ကြကျင်တယ်ကြကျင်တော့ဆာဖော်နိုင်းယူရီးယားတို့အုပ်စုပေါ့နော်ဆာဖော်နိုင်းယူရီးယားနဲ့မက်ဖော်မင်တော့ပေးလိုက်စီကျင်တယ်။အဲမဟုတ်ဘူး400ကျော်နေရဲ့ခုလာပြရလဲဒါဗီတီဖူးနေဆိုလို့ရှိရင်တော့အဲအင်ဆူလင်တော့စတင်နေပေါ့နော်။နောက်တစ်ခုကကြတော့ကြည့်လိုက်တယ်400ကျော်နေလဲအဆီတိုတစ်ဘရီသင်းလဲရှိနေတယ်လေဝါဒီဟိုက်ဒရေးရှင်းလဲရှိနေတယ်ဆိုလို့ရှိရင်တော့ဘူတူဟော့စပီတယ်ပဲနော်။အဲဆို GBD hospital နဲ့ manage လုပ်နိုင်တာချင်းလုံးဝမတူဘူးကို risk ယူပြီးမကုပါနဲ့ refer လုပ်ပါเนาะအဲ့တော့ကွာအဲ့လိုပြောလို့ခဏလေးအဲ့လိုပြောလို့ဆရာတို့အင်ဆူလင်မစခိုင်းတာမဟုတ်ဘူးเนาะဟိုဟာ diabetes emergency ရှိနေ refer လုပ်ဖို့ပြောတာဟုတ်ပြောပါနောက်မှဟိုလေ metformin 850 tds ကို maximum dose နဲ့ပေါ့เนาะအဲ့ဒါကမှ glycemic control မကောင်းသေးဘူးဆိုရင် metformin sr 500 mg or 1000 mg ထပ်အပ်လုပ်ရမှာပဲကျားတို့ maximum dose 650 TDS ဆိုတာ maximum dose ရောက်နေပြီလေအဲ့ဒါကိုထပ်အပ်လို့မရတော့ဘူးဆရာအဲ့ဒါကြောင့်ကျွန်မကကအိတ်စင်ရပြတာလေအဲ max metformin 650 TDS ကဟိုဟာ maximum dose ရောက်နေပြီအဲ့တော့ကျွန်မတို့ကမရဘူးဆိုရင်သူဥစားတွေကတော့ diet control နဲ့ exercise ကတော့ပြီးအောင်ပါပေါ့နော်မရဘူးဆိုလူကိုပြန်ကြည့်မရဘယ်တော့ကိုမရတာလေအဲမရဘူးဆိုလို့ရှိရင်တော့ကျွန်တော်တို့နောက်တစ်ခုအက်ပါတော့ metformin ကိုဟို SR ပြောင်းလိုက်ဟိုဟာပြောင်းလိုက်အဲ့လိုကြီးအရင်မလုပ်ချင်ဘူး SR ရဲ့အဓိကအခြေအနေ side effect နေတာနော်အိုဆိုက် GI side effect နေတာဖြစ်တဲ့အတွက်ကျမတို့က650 TDS တာမှပဲ control မရဘူးဆိုရင်သူ metformin နဲ့ acid metformin acid မပြရမဟုတ်ဘူးကော် metformin နဲ့မလုံလောက်တော့ဘူးတခြားဟာအက်တဲ့နေပေါ့နော်ဟုတ်ကဲ့နောက်တစ်ခါကပြုတ်ခမ်းနော်ပြောပြဆရာပြော sorryမှ GDM နဲ့ over GDM ကို over diabetic ကိုဘယ်လိုခွဲတယ်လဲတဲ့ဒါ OGDD ရ target ကြောင့်နေလို့ရှိရင် GDM လို့ယူဆပြီးတော့ over ဆိုလို့ရှိရင်တော့အရင် history ရပဲ osmotic symptom တွေလိုက်မရမှာလားအဲ့လိုမျိုးနေထားပါတယ်မှာဟုတ်အဲ့တော့ over နဲ့ဘယ်လိုခွဲမှာလဲဆိုတော့ကျမခုနကပြောလေအဲ့တော့ဟိုဟာအဲ့တော့စမယ်ဆိုလို့ရှိရင် pregnant woman time ကိုအခုနောက်ပိုင်း OGDD လုပ်တယ်အဲ့တော့အမားတို့ကကျတော့ OGDD indication အကျတော့ဟိုမှာဘာလဲဆိုရင် previous history of diabetes ရှိရယ် previous history of big baby ရှိရယ်အဖေအမေမှာဒီကိုဘာလို့မှအရင်မှာ fast degree related မှာ diabetes ရှိရယ်ဆို OGDD လုပ်တယ် OGDD လုပ်တော့ကျတော့အဲ့မှာအရန်တက်နေရယ်အရန်တက်နေရယ်ဆိုလို့ရှိရင်ခုနကကျမဒါပြောပါတယ်နော်ဟိုမှာ100ဖောက်လိုက်လို့180ကျော်နေရယ်လို့ဘာလို့ fasting ကို120ကျော်နေရယ်ဆိုကျမတို့အဲ့မှာဘာလို့သူ့ကိုဘာလို့ယူဆလိုက်လဲဆို over လာမသိဘူးဆိုပြီးပြောမယ်အဲ့အချိန်ရှိကျမ over လာမသိဘူးပဲရှိသေးရယ်နော်တိကျချင်း A1C ဖောက်မယ် A1C 6.5 ကျော်နေရယ်နော်အဲ့ဒါကို over ချင်းယူမယ်ပေါ့နော်အမဟုတ်ဘူးဆိုလို့ရှိရင်တော့ GDN နဲ့ပဲယူမယ်ဒါပေမဲ့ line of management ကတော့အတူတူပါပဲအတူတူပဲဆိုတော့အပထမဆုံး diet မှမရလို့ရှိရင်မှာပုံမင်းမှာပုံမမရရင်နောက်တစ်ခုကမှာပါလေ Do we need to change single therapy if hemoglobin A1C less than 8 in patient taking metformin and sitagliptin? အဲ့ဒါလေးလည်းတကယ်ဘယ်လိုပြောမလဲ guideline နဲ့အဲ့မျိုးလေးလည်းဟုတ်ပါတယ်အလုံးလုံးနေတဲ့နေရာမှာလေဟိုပေါ့ကွာတယ်အဲ့လိုပြောချင်တယ်ဆိုတော့guideline ကတော့ control ရလာပြီ A1C က8အောက်ရောက်လာပြီအတောက်နေရာကဂျူလင်ပေါ့နော်ဂျူလင်ဆိုလို့ရှိရင်အဲချက်ချင်းဖြတ်မလားဆိုတော့ကျမကဒါ personal speaking နော်ဒါ personal speaking ကဘယ်လိုလဲဆိုရင်အမလည်းစိတ်ကမှအဲ့လိုမျိုးတွေကြုံမှုတဲ့ကြုံမှုတော့ဆရာတို့ဆေးကိုလုံးဝရင်မဖြတ်ချပလိုက်ပါနဲ့ဟာဆေးနဲ့အောက်ရောက်လို့ monotherapy သွားမယ်အဲ့အဲ့လိုမဟုတ်ပါဘူးသူ့ဆေးတောက်ထားလို့ကြာနေရလေအဲ့ဒါကြောင့်မလို့ကျမတို့ကဒီဆေးတော့တောက်အောင်မယ်ဆရာတို့ short ချင်းဖြည်းဖြည်း short ပေးပါဖြည်းဖြည်းပဲ short မယ်ဖြည်းဖြည်း short ရင်လည်း short ရင်းနဲ့လည်း control ကကောင်းနေဆိုမှဒါကျမတို့ဖြည်းဖြည်း short ပြီးတော့ဆရာတို့လိုချင်တဲ့ monotherapy ကိုသွားမယ်ဒီတစ်ခါ hemoglobin က9နောက်တစ်ခါ hemoglobin ရဲ့ hemoglobin နဲ့လေ A1C က9နောက်တစ်ခါ hemoglobin A1C ဆက်လိုက်တော့7ဖြစ်သွားတယ်ဘုံဆိုပြီး single therapy ကိုချက်ချင်းမရွှေ့ပါနဲ့နော်အဲ့ဒါရွှေ့ရင်ပြန်တက်မှာနော်အဲ့ဒါဆရာတို့ကြာတာဒီဆရာတို့ပေးထားတဲ့ treatment ကြောင့်ကြာတာပါအဲ့အတိုင်းလေး continue လုပ်ပါတစ်ဖက်က guideline ကိုပြန်ပြီးလိုက်နာမယ်ကျမတို့ဆေးကိုဖြည်းဖြည်းချင်းသွား short မယ်နော်Now, the Google test a patient with fasting blood sugar 220 milligram percent need to be added another OAD.
အဲ့အခုနကခိုင်လိုက်တဲ့အတိုင်းပဲတော်မယ်လေးဆရာတို့အာနှစ်ရက်20ကျော်နေပြီဆိုတော့ဆရာတို့စင်ကယ်နဲ့မဆနဲ့တော့ပေါ့နောက်ခုနဲ့စကျင်စပေါ့တကယ်လို့ဟိုအဆင်မပြေဘူးဆိုလို့ရှိရင်ကျတော့စရတဲ့ဒါဗီဒီရှိနေလေစတင်ကျူးတက်လीဆိုအေ1စီတာသွားလိုက်ပါတော့ဆရာတို့အေ1စီနဲ့တဲ့ကျတော့ပြန်ဖြတ်မယ်လीနော်စတင်ကိုဒီလိုစတင်နဲ့ခုနကပြောထားတဲ့ဟာဒီစစချင်းမှာစတင်ကိုပြောတာအစရတဲ့န
မိဘနေကြနေလားအဲ့ဒါပါမိရေနော်ဘူးလောလောဆယ်ကြည့်တော့မှမိခွန်နေတော့မရှိတော့မှဟုတ်နောက်တစ်ခုကလေဟို audience အားလုံးကိုလေဟိုအားလောက်လို့ရတယ်ဗျဟိုကျွန်တော်တို့ YouTube channel ပေါ်မှာသွားပြန်ပြီးကြည့်လို့ရပါတယ်ဒီမှာ PowerPoint တွေလည်းပေးထားပါတယ်အမှန်ကမိခွန်တစ်ခုမ A1 if hemoglobin A1c is below 6.5 ဆိုလို့ရှိရင်ね fasting ကbad fasting ကalways above 140ဖြစ်တယ်ဆိုရင် what kind of management should be given ဟုတ်ပြီအဲ့ဒါကလေဒီကဟို fasting 140အဖန်တိုင်းပြောများတယ်เนาะကျွန်မတို့တကယ်ဒါပြီးဆုံး fasting 112နဲ့ဖြတ်ထားတာ၄ရှိတယ်အဲ့တော့ဟိုတချို့ guideline တွေမှာပြောတာเนาะ fasting 140နဲ့ A1C ကလည်း 6.5 ဖြစ်နေပြီးရင်နှစ်ခုလည်းတစ်ခုပြန်ဖောက်ပေးပါအဲ့တော့ fasting 140တေးကြတယ်ဆိုရင် A1C ကိုတော့ recheck ပြန်လုပ်တဲ့လေထင်တယ်ပေါ့နော်အဲနောက်တစ်ခုကကြတော့နောက်တစ်ခုပြန်တော်လို့ရတယ်ရေသူကအခုတလောနှစ်တလားနှစ်လအတွင်းနဲ့ fasting တက်လာတာနော်ဟို A1C မတက်သေးဘူးဆိုတော့ glucose memory က3လမပြည့်သေးလို့လည်းဖြစ်နိုင်တယ်အဲအဲ့လိုမျိုးလူဆိုလို့ရှိရင်တော့ကျမတို့ကဘာလေးလောက်တာလဲဆိုတော့ diet control နဲ့ lifestyle ကိုအရင်ပြောကြည့်ပြီးနောက်တစ်လားလောက်နေမှာပြန်တွေ့တယ်ပေါ့အဲ့ဒါမှမှ persistent နေတက်နေရယ်ဆိုရင်တော့ကျမတို့ကလူကိုကြည့်ပြီး performance နောက်တော့စရတယ်ဆရာဒါတော့ဟိုတကယ်အလုံးလောက်တဲ့နေရာမှာပေါ့နော်ကျမလည်းတွေ့ပါတယ်အဲ့လိုမျိုးသူတွေ A1C ဖောက်လိုက်တော့ကောင်းနေတယ်အဲ့ဒါတော့3လမပြည့်သေးရလည်းဖြစ်နိုင်တယ်ပေါ့နော်ဟုတ်နေပါလုံးမှာဟုတ်ပါရှင်ဒီထက်တာကဘာမှစိတ်ကမာတာဖောက်လို့ဟုတ်စိတ်ကမာတာဖောက်လို့စားပြီး glucose 3.6 ဆိုရင်ဘယ်လိုပြောရမလဲဆရာမလေးဟုတ်အမလီကျမတို့ကလေစားပြီးလေ180တက်မများရအောင်เนาะအဲ့ဒါမြန်မာလူမျိုးတွေရဲ့အကျင့်ကိုလည်းပြောမယ်ဟိုဗာလဲကျမအမေလို့ဆိုလို့ရှင်လဲတက်တယ်ဆိုတော့အမလီအခုမှကော်ဖီတောက်လိုက်လို့ပေါ့เนาะအဲ့ဒါကကျမတို့လုံးဝလက်မခံပါဘူးဟိုပြီးခဲ့တဲ့တစ်ပတ်မှာကျမစတင်ကလေးကပြောလိုက်ပါကျမတို့ normal physiology မှာရှာပေါ်ကိုအစတင်လိုက်ပြီဆိုရင်အနောက်ကအင်ဆူလင်ကတန့်ထွက်တယ် prandial insulin ကတန့်ထွက်တန့်ထွက်တာဖြစ်တဲ့အတွက်အဲ့လိုတက်ခွင့်ကိုမပေးဘူးအဲ့လိုတက်ခွင့်ကိုမပေးတာဖြစ်တဲ့အတွက်အဲ့လို380ကျော်နေပြီဆိုရင်တော့ maybe တိကျတယ်နံပါတ်1စီးချိုပဲအဲ့တော့နံပါတ်2စိတ်တောက်ထားတယ်ဆိုလဲ power control ပဲအဲ့ဒါကတော့တိကျတယ်စီးချိုရှိနေတယ်အဲ့လို200လောက်ဆိုရင်ဒါကျမတို့ကစားပြီးပြီးချင်းဆိုရင်200လောက်ဆိုရင်ဒါ border line လောက်လို့ပြောပါလိမ့်အခုလည်းဆိုကြောရတော့ဒါကတော့စီချိုပဲအဲစားလို့တက်တယ်ဆိုတာလည်းမဖြစ်နိုင်ဘူး limit လွန်နေတယ်အဲတော့စီချိုပဲအဲတိတ်စားခြင်းတော့ A1C ဆက်သွားအဲအဲ့ဒီအချိန်မှာမှ treatment ပေးမယ်ဆိုရင်တော့ metformin ရင်းနဲ့တော့လည်းနည်းနည်းပြန်စားပါတော့နောက်တစ်ခုတော့မေးဘက်နဲ့လည်းပြည့်ရုံးမယ် metformin ကိုဒီမေးဖို့နဲ့တော့မစားဘူးနော် metformin ကို hydroxy နဲ့မစားပါနဲ့တောက်ကြည့်ပါမခံနိုင်ဘူးနော်အဲ့တော့ဘယ်လိုလုပ်မှာဆိုရင် metformin ကြောင့်ပြုတ်တဲ့အန်လေဆိုတော့အဆာပြောင် metformin အများကြီးမလိုဘူးဆိုတော့လည်းအဆာပြောင်အဲ့တော့နောက်တစ်ခါကျဘာလဲဆိုရင်အရင်ပြုတ်တဲ့အန်တက်တဲ့သူဆို metformin low dose နဲ့ပဲစားပါ metformin ကို intake တင်သူက titrate လို့ပြောပါတယ် dose ကို titrate လုပ်ပြီးသွားတယ်တချို့တွေဆိုဘယ်တော့ဆိုလဲဆိုတော့ half BD လောက်နဲ့အောင်စားခိုင်းတယ် half BD နဲ့ကျတော့တကယ်ကျတော့လည်းအမှန်တိုင်းတော့ညီမလူမျိုးရအလုံးမဖြစ်ဘူးညီမလူမျိုးကဒီနေ့300ဆိုနောက်နေ့100လို့ကျန်တာလေ metformin half BD လောက်နဲ့တော့အလုံးမဖြစ်ဘူး 1 BD လောက်တော့အနည်းဆုံးလုပ်တာဟိုးဟိုးတစ်ထောင်နေနဲ့ initial မစားကျမအောင်မဖော်မင်းတစ်ထောင်နေလာတယ်လေ initial စရင်ဂျွန်းပြန်အောင်တော့ပြုတ်တယ်အန်နဲ့ဝင်သွားတယ်နော်အဲ့ဒါမြန်မာလူမျိုးရဲ့မဖော်မင်း sensitivity ပါဟုတ်ဒါအစမမီးပါအောင်ပြုတ်ပြတာဟုတ်နောက်တစ်ခုကလေမှ diabetic ရှိတယ်လို့ဘယ်လို confirm မီးစေးစားပြရမလဲတဲ့မှအေးနောက်တယ်နော်အဲ့ဒါအဲ့ဒါကတော့ဟို ADA မှာအဲ ADA ရဟာတာပြန်ကြည့်လိုက်တော့လေအဲ့တော့ fasting ဆိုရင် 126 ကျော်တယ်နော်အဲ့ဒါပြောလို့ရှိရင် A1C 6.5 ကျော်တယ်ဒါကတော့စစ်ကြည့်တာအဲ့တော့ဘယ်လိုအချိန်သွားစစ်မှာလဲ osmotic symptom တွေပေါ်ရင်စစ်မယ် family history ရရှိလို့ရှိရင် monitor လုပ်တင်တယ်အဲ့ဒါပုံမှန် risk factor တွေရှိရင် monitor လုပ်တင်တယ်လေအဲ့ဒါကတော့ဟိုဒါပြီးအစပြန်ဖြစ်သွားတယ်လေ
နော်အဲ့တော့ diabetes ကတော့ကိုယ်ဘယ်တော့လို့ဟိုထင်လဲဆိုလို့ရှိရင် osmotic symptom တွေရေအရန်တော့တယ်စီးရေအရန်သွားတယ်အဲ recent weight gain sorry recent weight loss ရသွားတယ် osmotic symptom တွေအရန်ဆိုရဲကိုယ်မှာ family history လည်းရှိတယ်တချို့ဆိုပါပြတော့အနာမကျဘူးလို့မိန်းမတွေဆိုအဖြူစင်းနေတော့အဲ့ဒါကတော့ suspect ပေါ့နော်အဲ့ဒါကျန်တာတော့စစ်ကြည့်မှသိမှာပေါ့စစ်ကြည့်ရကဏ္ဍကြီးကတော့အခုနပြောတဲ့ဟာလေးပေါ့နော်ဟုတ်ကဲ့ပါမိပါဟုတ်တော့ဆရာမရှိတော့ပါဘူးမဟုတ်ဟုတ်ပါပြီအဆုံးထိကိုမှနားထောင်ပြီးတဲ့အတွက်လည်းအမကလည်းကျေးဇူးတင်ပါတယ်လို့မင်းကျင်တာလေးကိုလည်းမိပါလို့နော်တက်နိုင်သလားပြောပြဖို့လည်းစူးစမ်းနေပါတယ်လို့အမြဲတော့ over shoot ဖြစ်သွားနော်၄နာရီ၃မိနစ်တော့ရှိသွားပြီ။ဆေးစုအများကြီးတင်ပါတယ်မအခုလိုဆေးစုအများကြီးတင်ပါတယ်မ။ဟုတ်ရပါတယ်မျိုးကြံရင်ပြီးပါတယ်။အဲ့ဆိုရင်မိကုန်းလေးမရှိရလို့ရှိရင်ဒီနေ့ဟာလေးအဲ့လောက်လိုက်မယ်တော့မဟုတ်ဟုတ်ကဲ့ရှိတဲ့ရှိအများကြီးထွက်ကြတာမှာကျေးဇူးအများကြီးတင်ပါတယ်မဟုတ်ရှင်တပတ်ကအမိုင်းအင်ဆူလင်နဲ့ခြောက်ဖက်နားထောင်နေလို့ရှိရင်ကျွန်တော် chat box မှာ YouTube link လေးပြန်ပြီးရောက်ချပေးထားပါရဲ့ရှင်ဟုတ်ပါပြီ